အခန်းသစ်ချမ်းသာတဲ့ဖေဖေနဲ့နွမ်းရှာတဲ့ဖေဖေရောဘတ်ကီယိုဆာကီပြန်လည်ပြောပြချက်ကျွန်တော်မှာအဖေနှစ်ယောက်ရှိသည်တယောက်ကချမ်းသာသူနောက်တယောက်ကနွမ်းပါသူတယောက်ကတော်တော်ကြီးပညာတတ်ပြီးဉာဏ်ရည်ထက်မြတ်သူဖြစ်၏သူက PhD ဘွဲ့ရထားသူလင်းနေကြတရားမီဘွဲ့ချိုတင်းနှင်းများကိုနနစ်မပြေပဲအပြက်ဖြက်ခဲ့သူထို့နောက်စတန်ဖို့တက္ကသိုလ်ချီကာဂိုတက္ကသိုလ်အနောက်မြောက်ပိုင်းတက္ကသိုလ်များသို့သွားပြီးအစစ်မြင့်ပညာတွေဆက်လက်စီးပူးသည်၎င်းတက္ကသိုလ်အားလုံးသို့တက်နိုင်အောင်ပညာသင်စရိတ်ထောက်ပံ့ကြရသည်တခြားအဖေတယောက်ကရှင်းတန်းမင်မအောင်ခင်အဖေနှစ်ဦးစလုံးပင်တို့ဘဝတလျှောက်အလုပ်ကြိုးစားသည်ဝမ်းချောင်းလုပ်ငန်းတွေမှာအောင်မြင်ကြသည်ဝင်ငွေတွေလည်းလောက်လောက်လာလာရကြ၏တို့တိုင်တယောက်ကတသက်လုံးငွေရည်ကြီးအရာလုံးလေလိုက်နေ၏အခြားတယောက်ကတော့ဟာဝိုင်ယီမှာအချမ်းသာဆုံးစည်ရင်းဝင်သွားသည်တူတူကွယ်လွန်ချိန်တွင်တူကသူ့မိသားစုအတွက်တန်ပေါင်းဆယ်ချီသောဒေါ်လာတွေအမွေထားခဲ့၏လူငွေရေးဆိုင်ရာနှင့်ဘာသာရေးဆိုင်ရာအလူငွေတွေထားရိုက်ခဲ့၏နောက်တူကတော့ကြိုက်ရတူတွေပေးဆပ်ဖို့အကျွေးတွေထားရိုက်ခဲ့၏ဖေးကြီးနှစ်ဦးစလုံးပင်စိတ်သက်ကြံခိုင်သည်အရှိန်အဝါကြည့်သည်ဩဇာလွမ်းနိုင်စွမ်းရှိသည်နှစ်ဦးစလုံးကကျွန်တော်အားတွန်တင်ကြသည်ဆုံးမကြသည်သို့သောသူတို့၏တွန်တင်ဆုံးမချက်တွေကတူနှင့်တူမတူသူတို့နှုတ်ဦးစလုံးကပညာတတ်ဖို့ကိုခိုင်ခိုင်မာမာယုံကြည်လက်ခံသည်ဒါပေမဲ့သူတို့အကြံပေးထောက်ခံသည့်ပညာရဲ့ခြင်းတော်မတူညီကျွန်တော်မှာအဖေတဦးတည်းရှိလျင်သူ့တွင်တင်ချက်ကိုလက်ခံခြင်းလက်ခံသူမဟုတ်ပြစ်ပယ်ယုံပဲရှိသည်ယခုအကြံပေးလက်ညွန်နေသည့်အဖေကနှုတ်ဦးဖြစ်နေတော့ကျွန်တော်မှာအတွေ့အမြင်တွေရှူးထောင့်တွေကိုနှိုင်းရှင်ချိန်ထိုးရွေးချယ်ခွင့်ရနေသည်လူချမ်းသာကြီးယူဆများနဲ့လူနွမ်းပါးကြီးအယူအဆများတမန်ဆိုရင်တော့တူဦးအစုံမများကိုလက်တင်ခံပြီးကျန်တူဦးအစုံမများကိုပြစ်ပယ်လိုက်ယုံပင်သို့သောထို့သို့ပြုလုပ်မည်အစားကျွန်တော်ကတူတူအယူအဆများကိုနှိုင်းရှင်ကြည့်မိ၏ချိန်ထိုးကြည့်မိ၏ပို၍ပို၍စဉ်စားဆင်ခြင်မိ၏ပြီးတော့ခုဘာသာကိုရွေးချယ်နေမိ၏ပြဒနာမှာချမ်းသာတဲ့ဖေဖေကမချမ်းသာသေးခြင်းနဲ့နှွမ်းရှာတဲ့ဖေဖေကမနှွမ်းပါသေးခြင်းပင်တူတူနှစ်ဦးစလုံးဒီဝမ်းကြောင်းလုပ်ငန်းများအစပြုစားပဲရှိသေးသည်နှစ်ဦးစလုံးပင်ငွေကြေးမိသားစုအရေးနှင့်လုံးချလဲနေသည်ဒါပေမဲ့ငွေကြေးနှင့်ပတ်သက်သောတူတူ၏အမြင်များကတော့တွင်တွင်ခြားနားသည်ပမာဆိုရလျင်ငွေမတ်တာဟာမကောင်းမှုအလုံးရဲ့အစပဲဟုတူဦးကပြောပြီးကြံတူဦးကငွေမရှိတာဟာမကောင်းမှုအလုံးရဲ့အစပဲဟုတခြားတူဦးကပြောခြင်းမျိုးစိတ်ဓာတ်ကြံခံပြီးဩဇာကြီးတော်ဖခင်နှစ်ဦးရှိနေခြင်းနှင့်လူငယ်တယောက်အတွက်တော်တော်လေးခက်ပါသည်ကျွန်တော်ကမိဘစကားနာခံသည့်တားလိမ်မှဖြစ်ခြင်းတူဒါပေမဲ့သူတို့ပြောတာတွေကဘယ်တော့မှမတူအထူးသဖြင့်ငွေကြေးနှင့်ပတ်သက်သည့်သူတို့အမြင်တွေကတောင်းနှင်းမြောက်လို့ကွာခြားနေတော့ကျွန်တော်နားလည်ရခက်လာသည်တည်ခြင်းစိတ်ပြင်းပြလာသည်ထို့ဖြင့်သူတို့တဦးချင်းအယူအဆများကိုကျွန်တော်စတင်စဉ်းစားချင့်ချိန်လာသည်တူကြီးဆိုလိုရင်းကိုအထိပ်ပဲပေါအောင်အချိန်တွေအကြာကြီးယူပြီးစဉ်းစားအပြေရှာရသည်ကျွန်တော်အားလားချိန်တော်တော်များများမှာပြန်သွေးချိန်များဖြစ်နေသည်အဲ့ဒီစကားကိုတူပါဖြစ်လို့ပြောတာလဲဆိုတော့မေးခွန်းမျိုးတွေကိုကိုကိုပြန်မေး၏ထို့နောက်အချားဖေတူကြီးစကားကိုလည်းဒီမေးခွန်းအတိုင်းမေးကြည့်၏ဟုတ်တာပေါ့သူပြောတာမှန်တာပေါ့သူပြောတာငါလက်ခံတယ်ဟုတမန်ကရှန်ကလက်ခံလိုက်ရင်တော့လွယ်ပါသည်သူမဟုတ်ဒီဖိုးကြီးသူ့ဟာသူဘာပြောနေမှန်းသိတာမဟုတ်ပါဘူးဆိုပြီးပြစ်ပယ်လျင်လဲရ၏ဒါပေမဲ့ကျွန်တော်မကအဖေနှစ်ယောက်ရှိနေသည်နှစ်ယောက်စလုံးကိုကျွန်တော်ချစ်သည်ဒီတော့ကျွန်တော်မစင်စားလို့မဖြစ်မချင်ချင်လို့မဖြစ်ကျွန်တော်အတွက်စင်စားချင်ချင်ရတော့၏ကျွန်တော်အတွက်တခုခုရွေးချယ်ဖို့စင်စားချင်ချင်ဒီအချင်းဒီရေရှည်တွင်တမန်ကရှန်ကလက်ခံခြင်းသို့မဟုတ်ပြစ်ပယ်ခြင်းထဲပို့ပြီးအကျိုးရှိပါသည်ချမ်းသာသူတွေပို၍ချမ်းသာလာသည်ဆင်းရဲသူတွေပို၍ဆင်းရဲသွားသည်လူလက်တန်းစားတွေအကျွေးတန်ရာလဲနေသည်ထို့သူဖြစ်ရခြင်းအကြောင်းရင်းတွေကအကြောင်းရင်းတစ်ခုမှငွေကြေးအကြောင်းကိုကြောင်းမှမသိမဲအိမ်မှာသာသင်နေကြတော့ကြောင်းဖြစ်၏ကျွန်တော်တို့အများစုသည်ငွေကြေးအကြောင်းကိုကျွန်တော်တို့မိဘများထံမှသင်ယူနေကြရသည်ဒီတော့ဆင်းရဲသည့်မိဘတွေကသူတို့သားသမီးတွေအားငွေအကြောင်းပတ်စံအကြောင်းဘာတွေပြောပြမည်လဲကျောင်းတဲ့စာကြိုးစားသူတို့ဒါလောက်ပဲပြောကြသည်ကလေးကဂုံထူးတွေတတိချင်းနေပွဲရကောင်ရလာမည်သို့သောနွမ်းပါသူတို့ဦးငွေချေးအစီအစဉ်နဲ့နွမ်းပါသူတို့ဦးစိတ်တက်ရည်ရနဲ့ပွဲရတူဦးဖြစ်လာပြီမည်ဒီအနေထားတွေကို
ကလေးဖြစ်သူကငယ်ဘဝကလေးကတင်ယူသိမှတ်ခဲ့လေသည်စာတင်ကျောင်းတွေမှာငွေကြေးအကြောင်းတင်ကြားခြင်းမပြုစာတင်ကျောင်းတွေကကျောင်းစာနဲ့ဝမ်းကျောင်းလုပ်ငန်းဆိုင်ရာအတတ်ပညာတွေကိုပဲစောင့်ချတင်ကြသည်သို့သောငွေကြေးဆိုင်ရာအတတ်ပညာတွေကိုတော့မသင်ကျောင်းမှာစာတော်ပြီးဂုဏ်ထူးတွေတတိကြီးရလာသည့်ဘဏ်မန်နေဂျာတွေဆရာဝန်တွေစည်ရင်းဂိုင်တွေသူတို့တက်တန်းတလျှောက်လုံးငွေကြေးဝဲဩဃထဲမှာမြုပ်ချီပေါ်ကြီးဖြစ်နေခြင်းကိုအထက်ပါအချက်ကရှင်းပြနေ၏ကျွန်တော်တို့အမေရိကနိုင်ငံတော်ကြီးတွင်အံ့ဖွယ်တည်းရဲ့ထူးကဲများပြလာတော့ကြွေမီများတင်နေ၏ထို့တို့ဖြစ်ရခြင်းမှာငွေကြေးဆိုင်ရာဆုံးဖြတ်ချက်များချမှတ်နေသည့်နိုင်ငံရေးသမားတွေအစိုးရအရာရှိကြီးတွေပညာတွေအလွန်တက်ကြတော့လေငွေကြေးပညာရဲ့အကြောင်းမသိသူတွေသို့မဟုတ်မဖြစ်စလောက်သာနားလေသူတွေဖြစ်နေကြတော့ကြောင်းဖြစ်၏ရာစုတိခေကိုကျွန်တော်မကြဆိုသလိုမျှော်ချီမိ၏ငွေကြေးနှင့်ဆေးပညာဆိုင်ရာအထောက်ပံ့တွေလိုအပ်လာမည်တန်ပေါင်းများစွာသောပြည်သူတွေဘဝကိုတွေးပူမိ၏ဒီလိုဒီငွေကြေးအထောက်ပံ့အတွက်မိသားစုတွေသို့မဟုတ်အစိုးရအပေါ်မိခိုးသူတွေဖြစ်လာတော့မည်ငွေကြောင်ကလေးတွေအားတင်ကြားပို့ချဖို့မိဘတွေကိုတော့လွှဲထားတော့နိုင်ငံတနိုင်ငံကနေဘလို့လုပ်ပြီးရေရှည်ရှင်တန်ရည်တည်နိုင်မှာမည်လေလွေအပ်တောင်းဝပေးအပ်ခံထားရသည့်မိဘအများစုကလည်းဆင်းရဲတော်မူသူများတို့မဟုတ်ဆင်းရဲနေသူများဖြစ်နေတော့နိုင်ငံအနာဂတ်မှာတွေးဝင့်စရာမရှိတော့ပါကျွန်တော်မှာဩစာကြီးမှသောဖအေးနှစ်ယောက်ရှိနေသည့်အတွက်ကျွန်တော်ကဒီတို့နှစ်ယောက်စလုံးထံမှလေ့လာစိပုရ၏ဖအေးတဦးချင်းအကြံပေးလက်ညွန်ချက်ကိုစဉ်းစားဆင်ခြင်ရသည်ဒီလိုပြုတ်ငူရင်းဖြစ်ပြီးလူတယောက်ဤအတွေးခေါ်ကသူ့ဘဝကိုဘလို့အကျိုးတက်ရောက်စေသည်ဆိုတော့အဖိုးထိုက်အဖိုးတန်အသိအမြင်ကိုရခဲ့၏ပမာဆိုရသောဖအေးတဦးကငါမတက်နိုင်ဘူးဟုပြောခြင်းရှိ၏နောက်တဦးကဈေးစကလုံးတွေမသုံးဖို့တားမြစ်သည်ချူချူပြောမည်အစားငါတက်နိုင်အောင်ဘလို့လုပ်မလဲဟုပြောဖို့တိုက်တွန်းသည်တခုကကြေညာချက်နောက်တခုကမိကုန်တခုကသင်အားကိုလို့ယုံခွင့်ပေးသည်နောက်တစ်ခုကတင်အားအတင်အချက်စဉ်းစားကြံစားစေသည်မကြံမီချမ်းသာလာတော်မူအဖေကဒီအကြောင်းကိုရှင်းပြသည်ငါမတက်နိုင်ဘူးဆိုတဲ့စကားကိုပါဇက်ကအလွယ်တကူပြောလိုက်ခြင်းအပြင်တင်အောင်နောက်တီအလုတ်လုတ်တာရက်တွားသည်ဆို၏ငါတက်နိုင်အောင်ဘလို့လုံမလဲဟုမေးလျင်တော့တင်အောင်နောက်ကိုအလုတ်လုတ်ဖို့တောင်းဝန်ပေးလိုက်ပြီဟုပြော၏ထို့သူပြောရ၌သူကတင်ဝဲခြင်းတည်း၍ပစ္စည်းတိုင်းကိုအကုန်လိုက်ဝယ်နေဖို့မဆူလို့သူကကဘာပေါ်မှာအစွမ်းအထက်ဆုံးကွန်ပျူတာဖြစ်သည့်တင်စိတ်ကိုလေ့ကျင့်ပြောထောင်ဖို့အစွဲကြီးသူဖြစ်၏။ငါအုံနောက်ဟာနေ့စဉ်နဲ့အမျှကြံ့ခိုင်တန်ဆွမ်းလာတယ်။ဘာဖြစ်လို့လဲဆိုတော့ငါကလေ့ကျင့်ပေးလို့အုံနောက်အားကောင်းလေးလေးငွေရှာရလွယ်ကူလေးပဲကွာဟုပြောသည်။ငါမတက်နိုင်ဘူးဟုပါဇက်ကအလိုအလျောက်ပြောခြင်းသည်စိတ်အပြင်းထူခြင်းဖြစ်သည်ဟုသူကယုံကြည်လေသည်။ကျွန်တော်ဖခင်နှစ်ဦးစလုံးအလုပ်ကြိုးစားကြ၏။သို့သောငွေကြေးနဲ့ပတ်သက်လာရင်တူကအုံနောက်ကိုအိတ်ခိုင်းထားပြီးကြံတူကသူ့အုံနောက်ကိုလေ့ကျင့်ပေးသည့်အချင်းရှိကြောင်းတွေ့ရသည်ရေရှည်တွင်ဖြစ်ပေါ်လာသည့်ရလမှာဖခင်တူကငွေကြေးတောင့်တင်းလာပြီးနောက်ဖခင်တူကငွေကြေးချွတ်တယ်လာခြင်းဖြစ်ပါသည်ဒီလိုဖြစ်ရသည်အားကစားလေ့ကျင့်ကန်တို့ပုံမှန်တွားကျင်သူနှင့်ညောင်စောင်းပေါ်အခန့်တားထိုင်ပြီးရုပ်မြင်တန်ကြာကြည့်နေသူနှင့်တူ၏ရုပ်ပိုင်းအရစနစ်တကျလေ့ကျင့်သူသည်ကျန်းမာရေးကောင်းလာဖို့အလားအလာများပြီးစိတ်ပိုင်းအရာစနစ်တကျလေ့ကျင့်သူသည်ဥစ္စာသနာတိုးပွားလာဖို့အလားအလာများ၏ပြည်ချင်းကကျန်းမာရေးကိုကဥစ္စာသနာကိုပါထိနှဲ့စေပါသည်ကျွန်တော်ဖခင်နှစ်ဦးတွင်ဆန့်ကျင်ဘက်အတွေးများရှိ၏တဦးကကံမကောင်းအကြောင်းမလှသူများကိုစောင့်ရှောက်ဖို့ချမ်းသာသူများသည်အခွန်အခများပို့ပေးတင်သည်ဆို၏နောက်တဦးကကုံထုတ်တူတွေကိုအခွန်အခောက်တွေကထန်ခတ်ပြီးကုံမထုတ်တူတွေကိုစုပေးတယ်ဟုပြောသည်ဖခင်တူကစာကြိုးစားဒါမှမင်းအလုပ်ဝင်ဖို့ကုမ္ပဏီကောင်းကောင်းတွေ့မှာဟုအကြံပေးပြီးနောက်တူကစာကြိုးစားဒါမှမင်းဝယ်ယူဖို့ကုမ္ပဏီကောင်းကောင်းတစ်ခုတွေ့မှာဟုတိုက်တွန်းသည်တူကငါမချမ်းသာတာမင်းတို့ကလေးတွေရှိနေလို့ပေါ့ဟုပြောချိန်တွင်အခြားတူကမူမင်းတို့ကလေးတွေရှိနေတဲ့အတွက်ငါကချမ်းသာမှဖြစ်မေဟုပြောသည်ငွေချင်းနှင့်စီးပွားရေးအကြောင်းကိုညစာစာချိန်တွင်ပြောချဖို့တူကတိုက်တွန်းတော်လဲအခြားတူကထိုအကြောင်းကိုထမင်းစားရင်မပြောရဟုတားမြစ်သည်ငွေချင်းနှင့်ပတ်သက်လာရင်စိတ်ချရတဲ့နည်းကိုသုံးအရေးမကူနဲ့ဟုတူကပြောသည်
ကျန်တူကခြေနိုင်လက်နိုင်အရေးကိုတက်အောင်ပညာရှာဟူ၏တူကငါတို့အိမ်ဟာအကြီးမားဆုံးငွေပင်ငွေရင်းဖြစ်ပြီးတန်ဖိုးအရှိဆုံးပုံဒီပိုင်ပစ္စည်းပဲဟုခံယူသည်နောက်တူကတော့ငါအိမ်ဟာပေးရန်ရှိတဲ့ကျွေးပဲမိအိမ်ဟာအကြီးမားဆုံးရင်းနှီးမြှုပ်နှံမှုဆိုရင်မင်းဒုက္ခရောက်ပြီသားမှန်ဟု၏ဖခင်နှစ်ဦးစလုံးပေးဆက်ရမည်ကျွေးများကိုအချိန်မီပေးဆက်ကြ၏တူတိုင်းတူကပေးရန်ရှိသည်များကိုအရင်ဆုံးပေးပြီးကျန်တူကနောက်ဆုံးမှပေးသည်သူကတင်းနေတဲ့လိုအပ်ချက်များကိုတာဝန်ယူဖို့ကုမ္ပဏီတစ်ခုတို့မဟုတ်အစိုးရကိုအားထားသည်သူကလကတူဖို့အငိမ့်စားယူတဲ့စီမံကိန်းများဈေးကူတမှုခန်းစားခွင့်များနာမကျန်းခွင့်များစသည်ဖြင့်အမျိုးမျိုးတွေးတော့ပူပန်သည်ငါဟာအစိုးရအတွက်ကြိုးစားပန်းစားအလုပ်လုပ်ပေးခဲ့တယ်ဒီတော့အဲ့ဒီခန်းစားခွင့်တွေကိုခန်းစားခွင့်ရှိတယ်ဟုသူကမကြမကြာပြောသည်အချားဖခင်တူကတော့ဝေးကြီးအရာအကျွေးမဲ့ကုအားကိုကိုချင်းကိုယုံကြည်အားထားသည်သူကခန်းစားခွင့်မျိုးကိုသည်စိတ်ဓာတ်ကိုမကြိုက်ဒီစိတ်ဓာတ်ကစိတ်ဓာတ်ပြော့ညံ့သူများငွေကြီးချို့တဲ့သူများကိုငွေထုတ်ပေးသည်ဟုသူကဆိုသည်သူကငွေကြီးကိစ္စများကိုကျွမ်းကျင်လိမ္မာစွာကင်တွဲတဲ့ရေကိုပြက်ပြက်သားသားထောက်ခံသည်ဖခင်တူကအလုတ်ကောင်းကောင်းတစ်ခုရအောင်အထင်ကြီးလေးစားလောက်သည့်အလုတ်လျှောက်လာတဲ့ဆောင်ဘလို့ရေးရမည်ဖြစ်ကြောင်းသင်ကြားပေးသည်အချားဖခင်တူကခိုင်မာတော်စီးပွားရေးနှင့်ငွေကြေးစီမံကိန်းများဘလို့ရေးရမည်ကိုသင်ကြားပေး၏သို့မှသာကိုကအလုတ်ကင်တွေဖော်ဆောင်ပေးနိုင်ညီဟုဆိုသည်စိတ်တကြံခိုင်တော့ဖခင်နှစ်ဦးဩဟာတာများအောက်တွင်ကြီးပြင်းလာတော့ကျွန်တော်တွေမတူချမ်းသာတော့တွေးခေါ်များကမတူချမ်းသာတော့ဘဝများကိုဖန်တီးပေးကြောင်းတိခွင်မြင်ခွင်ရလာသည်လူတွေဒီသူတို့ဤအတွေးခေါ်များဖြင့်သူတို့ဤဘဝများကိုပုံဖော်ကြကြောင်းတတိထားမိလာသည်ပမာဆိုရတော့ကျွန်တော်ဤနှွမ်းပါတော့ဖခင်ကငါဘယ်တော့မှချမ်းသာမှာမဟုတ်ဘူးဟုအမြဲတစေပြောတတ်သည်အဆိုပါဟောကင်းကတကယ်လက်တွေ့ဖြစ်လာသည်တဖက်ရှိချမ်းသာတော်ဖခင်ကတော့သူ့ကိုသူလူချမ်းသာဟုအမည်ပြော၏ငါကလူချမ်းသာกว่าလူချမ်းသာတွေကဒါမျိုးဘယ်တော့မှမလုပ်ဘူးဆိုတော့စကားမျိုးတွေသူကပြောတတ်သည်တချီတမောင်ငွေကြီးအရာအကြီးအကျယ်အရှုံးပေါ်သွားသည့်တိုင်သူကသူ့ကိုသူတထေးပဲဟုပြောသည်စင်းရဲတာနဲ့ဘိုင်းကြတာမတူဘူးกว่าစင်းရဲတာကအမြဲတမ်းဖြစ်ပြီးဘိုင်းကြတာကယာယီကြုံရတာဟုလဲသူကိုယ်သူဖေးဖေးမမပြောသည်နွမ်ပါတော်ဖေးဖေးကငွေကောင်ကစိတ်ဝင်စားဘူးသူမဟုတ်ငွေကြီးကအကြောင်းမဟုတ်ပါဘူးဟုလဲပြောတတ်သေးသည်ချမ်းသာတော်ဖေးဖေးကတော့ငွေဆိုတာစွမ်းအားပဲဟု၏ကျွန်တော်တို့အသွေးများဤစွမ်းပကားကိုတိုင်းတာမိခြင်းမှာတိုင်းတာမိမည်သူမဟုတ်အသိမှတ်ပြုတ်ဖြစ်ခြင်းမှာပြုတ်ဖြစ်မည်သူတော်လူငယ်တယောက်အနေဖြင့်ကိုအသွေးများကိုကိုယ်တိထားရကောင်းမှန်းသိလာသည်၎င်းအတွေ့များကိုဘလို့ဖော်ပြရမည်ဆိုတာတဘောပေါက်လာသည်နွမ်ပါတော့ဖေဖေဒီနွမ်ပါနေ၏တီတို့ဖေရဒီမှာဝင်ငွေနေတော့ကြောင်းမဟုတ်သူလဲဝင်ငွေကောင်းတင်တဲ့လောက်ကောင်းသည်သို့တော့သူအသွေးများနဲ့လှုပ်ဆောင်မှုများကြောင့်ခုလိုနွမ်ပါနေခြင်းဖြစ်၏ဖေးနှစ်ယောက်ရထားတော့လူငယ်တဦးအနေဖြင့်ဘလူအတွေးမျိုးကိုကုကိုပိုင်အတွေးဖြစ်လက်ခံရမည်ဆိုသည်ကိုချင့်ချိန်ကြံစတတ်လာသည်ဘသူစကားကိုနားထောင်ရမည်လဲဖေဖေချမ်းသာဤစကားကိုလားဖေဖေနွမ်းပါဤစကားကိုလားဖေးကြီးနှစ်ဦးစလုံးကပညာရေးနှင့်လေ့လာစီပူခြင်းကိုအကြီးအကျယ်အရေးထားလေးစားကြသည်သို့သောလေ့လာစီပူဖို့ဘယ်ဟာတွေကအရေးကြီးသည်ဘယ်ဟာတွေကအရေးမကြီးသည်ဆိုသည့်ကိစ္စကြတော့သူတို့နှစ်ယောက်အမြင်မတူတော့တူကစာကြိုးစားဘွဲတစ်ခုရအောင်လို့ငွေရှာဖို့အလုပ်တစ်ခုဝင်လုပ်စေခြင်းသည်သူကကျွန်တော်ကိုဝမ်းကြောက်မှုပညာရှင်တူဖြစ်စေခြင်းသည်ရှင်နေတို့မဟုတ်စည်ရင်းခိုင်တို့မဟုတ်စီးပွားရေးစီမံခန့်ခွဲမှုမဟာဝိဇ္ဇာဝယ်ရအောင်စီးပွားရေးတက်ကတူတက်စေခြင်းသည်ကျန်တူကကျွန်တော်အားကြီးပွားချမ်းသာအောင်သင်ယူလေ့လာဖို့အားပေးသည်ငွေကဘလို့လှုပ်လို့ကြောင်းကျွန်တော်အတွက်အလုပ်လုပ်ပြီးအောင်ငွေကိုဘလို့ခန့်ရမည်ဖြစ်ကြောင်းသဘောပေါက်နားလည်အောင်သင်ယူစည်းပို့ဖို့တိုက်တွန်းသည်ငါငွေရဖို့အလုပ်မလုပ်ဘူးငါအတွက်ငွေကလှုပ်လှုပ်ပြီးတဲ့ဆိုတော့စကားများကဖေဖေချမ်းတာအဖန်တလဲလဲပြောသည့်စကားများပဲဒီငွေချင်းနေပတ်တည်း၍ဖေဖေချမ်းတာ၏စကားများကိုနားထောင်ရမည်စီးပူရမည်ဟု
ကျွန်ုပ်ကိုနှစ်သားအရွယ်တွင်ဆုံးဖြတ်လိုက်၏တက္ကသိုလ်ဘွဲ့တွင်တတိကြီးရထားတော်လဲစီးရနေသည့်ဖေဖေနွမ်းပါ၏စကားတွေကိုနားမထောင်တော့ဟုစိတ်ပိုင်းဖြတ်လိုက်ပါသည်ရောဘတ်ဖရော့စ်ထမ်းမရတော့သင်ခန်းစာရောဘတ်ဖရော့စ်သည်ကျွန်ုပ်အကြိုက်ဆုံးကြပြဆရာဖြစ်သူကြပြတွေတော်တော်များများကိုကြိုက်ခဲ့ပေမယ့်ကျွန်ုပ်ကြိုက်ဆုံးကြပြကတော့လမ်းသစ်ဆိုတဲ့ကြပြပါအဲ့ဒီကြပြကပေးတဲ့သင်ခန်းစာကိုကျွန်တော်နေ့စဉ်လောက်နေပါအတုံးချခဲ့ပါတယ်လမ်းတစ်ညဝါရွှေမော်ယုံတော်ရင်လမ်းနှမွာဖြာဝင်တွားတယ်ခရီးတွေကကိုတယောက်ထဲရဲ့နှစ်တွဲလမ်းကိုပြန်တူမလမ်းနိုင်လို့ဝမ်းပရရတယ်ကွယ်ဘယ်တက်နိုင်ပါမတ်တရက်ပြီးမျက်စိတစုံလမ်းမျောကြည့်အဲ့ဒီလမ်းကလေးခြုံဖို့တွေ့အောင်ကိုယ်ကဝင်တွားတဲ့စီအထိနောက်တော့တာရူညီမြဖြစ်အောင်နောက်တလန်းကိုအကဲခတ်ကြည့်သူကတော့တာယာမှုအပြည့်နဲ့ညွန်းနူးစွာလက်ကန်းခြေလန်းတွေကိုငတ်မျောနေတဲ့မြတ်မြတ်စိမ့်တွေအပြည့်တခုတော့ရှိသဘောဇီလန်းကိုဖြတ်ရင်ဖြတ်သူလဲပန်းညက်လဲနွမ်းမာတေးချပြင်အဲ့ဒီမနဲ့ခင်မှာအဲ့ဒလန်းနမွာငိန်သက်လဲလျောင်းလို့အနည်းအချီမခံရသေးတဲ့ရွက်ကြွေတွေဖြန့်ခင်းလို့ငါပထမလမ်းကိုနောက်နေ့အတွက်ခြံထားလိုက်တယ်တလန်းရှောင်မိရင်နောက်တလန်းတွေစီခီးပေါ့မယ်ဆိုတာတိကထားငါပြန်လမ်းမှာရှိပါအောင်မလားတဏ္ဍရာတံဝင်မိသည်ဒီအကြောင်းကိုငါတက်ပြင်းကြီးချပြီးပြောပြရစီနှစ်သွေးအတင်ချေကြခဲ့တုန်းကထူးတနေရမှာလေညဝါရွှေတော့အုပ်ချာလမ်းနမွာဖြာဝင်သွားသူသူချေမချသေးတဲ့လမ်းငါရွေးလိုင်းခဲ့တယ်အဲ့ဒီရွေးချယ်မှုအရာရာတိုင်းကိုထူးခြားမှုတွေဖြစ်စေခဲ့တာပေါ့ကွယ်ရောဘတ်ဖရော့စ်1916ထိုတင်ကန်းစာကိုနေ့စဉ်အတုံးချခြင်းကအစစအရာရာကိုကွဲပြားခြားနားစေပါသည်နှစ်ပေါင်းများစွာအတွင်းမကြမ်းမကြာပြန်လည်စဉ်းစားသည်တွေးတောဆင်ခြင်သည်ဖေဖေနွမ်းပါ၏ငွေကြေးပေါ်ထားရှိသည့်သဘောထားနှင့်လမ်းညွှန်ချက်များကိုနားမထောင်တော့ဘူးဆုံးဖြတ်ရခြင်းသည်အလွန်စိတ်ဆင်းရဲစရာကောင်းသည့်ရွေးချယ်မှုတည်ရဖြစ်၏တို့သောဤဆုံးဖြတ်ချက်သည်နောင်တတက်လုံးကျွန်တော်ဘဝကိုပုံသွင်းပေးမည်ဆုံးဖြတ်ချက်ဖြစ်နေ၏ဘဒုစကားကိုနားထောင်မည်ဟုစိတ်ပိုင်းဖြတ်ပြီးသည်နှင့်ငွေကြေးနှင့်ပတ်သက်သည့်ကျွန်တော်ပညာရေးစတင်တော်၏ဖေဖေချမ်းသာကကျွန်တော်အသက်39နှစ်ရှိသည့်တိုင်နှစ်ပေါင်း30ကျော်တင်ကြားပို့ချပေးခဲ့၏ဒုံဝေးလာတော့ကျွန်တော်ခေါင်းထဲသို့သူသွတ်သွင်းပေးသည့်ပညာရပ်များကိုကျွန်တော်ပြည့်ပြည့်ဝဝနားလည်ကြည်ဟုယုံကြည်လက်ခံမှသာသူ၏တင်ကြားမှုကိုရက်လိုက်၏ငွေသည်စွမ်းအားတစ်မျိုးဖြစ်၏သို့သောပို၍စွမ်းအားကြီးသည်မှာငွေနှင့်ပတ်သက်သည့်ပညာဖြစ်၏ငွေတွေဝင်လာသည်ပြန်ထွက်သွားသည်သို့သောငွေတွေဘယ်လိုအလုပ်လုပ်ကြောင်းသိမြင်သက်ပွန်လာလျင်ငွေကိုခိုင်းစေနိုင်သည့်စွမ်းအားသင်မှာရလာ၏ထို့နောက်တော့သင်ဓနဥစ္စာကိုစတင်ထူထောင်နိုင်ပြီတကယ်တော့အပြုသဘောဆောင်သည့်စဉ်စားတွေးခေါ်ခြင်းတစ်မျိုးတည်းဖြင့်အလုံမဖြစ်ပါဘာကြောင့်အလုံမဖြစ်သလဲဆိုလူများစုသည်အကြောင်းနေကြသည်သို့သောငွေဘယ်လိုလှုပ်လှုပ်ကြည့်ဆိုတာကိုလေ့လာစီးပူးခဲ့ခြင်းမရှိသောကြောင့်ဖြစ်ရလာမှာငွေရရည်အတွက်တူတူတက်တလုံးအလုတ်လုတ်ကြရခြင်းပင်သည်ကျွန်တော်စတင်ပညာယူစဉ်ကအသက်6နှစ်သာရှိသေးသည်ဖြစ်ရာဖေဖေချမ်းသာတင်ပေသည့်သင်ခန်းစာများသည်ရိုးစင်းလာပါသည်သူသင်ခန်းစာတွင်အလုံးတင်ကြားပြီးပြီးလေ့ကျင့်ပြီးပြီးဆိုသည့်အချိန်တွင်နှစ်ပေါင်း30အတွင်းထပ်တလဲလဲပို့ချခဲ့သည့်အဓိကသင်ခန်းစာများမှာ6ခုသာရှိကြောင်းတွေ့ရ၏ဤစာအုပ်သည်အဆိုပါသင်ခန်းစာများအကြောင်းဖြစ်၏ဖေဖေချမ်းသာကကျွန်တော်အားတင် जा ပို့ချခဲ့သည့်ဤအတိုင်းတတ်နိုင်သည်များလွယ်ကူရှင်းလင်းအောင်တင်ပြထားပါသည်ဤသင်ခန်းစာများသည်အဖြေများမဟုတ်ပါလမ်းညွှန်ချက်များသာဖြစ်၏ပြောင်းလဲမှုနှင့်မရေရာမှုတွေတိုးပွားများပြားလာသည့်ကမ္ဘာကြီးပေါ်တွင်မိတို့သောဖြစ်ရမျိုးတွေဖြစ်ပေါ်လာသည့်ဖြစ်စေသင်နှင့်သင်ကလေးတွေချမ်းသာကြွယ်ဝလာအောင်အထောက်အကူပြုမိလမ်းညွှန်ချက်များဖြစ်ပါသည်အခန်းနှင့်သင်ခန်းစာသည့်ချမ်းသာသူတွေကဝင်ငွေရဖို့အလုပ်လုပ်ခြင်းမဟုတ်ပပိချမ်းသာလာအောင်ဘယ်လိုလုပ်ရမလဲဆိုတာကျွန်တော်ကိုပြောပြနိုင်မလားယင်ပပိကညနေပိုင်းထုတ်တဲ့ရင်စာကိုအောက်သူ့ချလိုက်၏မ
မင်းကဘာဖြစ်လို့ချမ်းသာခြင်းရတာလဲတားရဲ့ဘာဖြစ်လို့လဲဆိုတော့ဒီနေ့ပဲဂျင်းမီမေမေကသူတို့ရဲ့ကဲတဲ့ကားတစ်ကြီးမောင်းလာတယ်သတင်းပတ်ကုံရက်တွေမှာသူတို့ရဲ့ငွေတောင်းရအိမ်ကိုတွားကြမလို့တဲ့ဂျင်းမီကသူ့တငယ်ချင်း၃ယောက်ကိုခေါ်သွားတယ်လေမိုင်းနဲ့ကျွန်တော်ကတော့မခေါ်ဘူးကျွန်တော်တို့ကမခေါ်တာကျွန်တော်တို့ကငမွဲတွေမှုလို့တယ်ဖဖေရဲ့ဟေးသူတို့ဒီလိုပဲပြောသလားဖေဖေမယုံကြည်နိုင်စွာမေးဟုတ်တယ်သူတို့အဲ့ဒီအတိုင်းပြောတာကျွန်တော်နာနာကြီးကြီးလေတန်းဖြင့်ပြော၏ဖေဖေကနှုတ်ဆက်စွာဖြင့်ခေါင်းကိုရမ်းခါနေသည်နာယူဘော်ကမျက်မှန်ကိုပြန်ပင့်တင်ပြီးသတင်းစာပြန်ဖတ်နေသည်ကျွန်တော်ကတူနဘေးမှာမတ်တက်အဖေတခုရလို့ရညာစောင့်စားလျက်ထိုနေ့က1956ကျွန်တော်အသက်6နှစ်ကံအလဲကလေးတင့်ပြီးကျွန်တော်ဒီလူချမ်းသာသားသမီးတွေတက်တဲ့ပြည်ပိုင်းเจ้าမှာတက်ခွင့်ရသည်ကျွန်တော်တို့မျိုးကလေးဒီကြံစိုက်ခင်းတွေအဓိကထားသည့်စိုက်ပျိုးရေးမျိုးကလေးဖြစ်စိုက်ခင်းမန်နေဂျာများနဲ့ဆရာဝန်တွေစီးပွားရေးလုပ်ငန်းရှင်တွေဘဏ်မန်နေဂျာတွေကဲ့သို့သောတထေးတွေကသူတို့သားသမီးများကိုဒီเจ้าတို့ပဲပို့သည်တရမ်းမှာ6တန်းအထိ6တန်းအောင်တွားလျင်သူတို့ကလေးတွေကိုပုဂ္ဂလိကပိုင်းเจ้าတွေမှာထားတာများသည်ကျွန်တော်မိသားစုကကျောင်းရှိလန်းကျောင်းရှိသည့်ဘက်ချမ်းမှာနေထိုင်သည့်အတွက်ကျွန်တော်ဒီကျောင်းမှာပဲတက်ရသည်အကယ်၍လမ်းတစ်ဖက်ချမ်းမှာနေလျင်အခြားကျွန်တော်လူကလေးတွေတက်သည့်တခြားကျောင်းတစ်ကျောင်းမှာတက်ရပေမည်6တန်းအောင်ပြီးလျင်ကျွန်တော်တို့ပြည်သူပိုင်းအလဲတန်းကျောင်းများအထက်တန်းကျောင်းများသို့သွားရမည်ကျွန်တော်လူတခြားကလေးတွေအတွက်ကောကျွန်တော်အတွက်ပါပုဂ္ဂလိကပိုင်းကျောင်းဆိုတာမရှိနောက်ဆုံးတွင်ဖေဖေကသတင်းစာကိုအောက်သို့ချသည်သူစဉ်းစားနေကြောင်းကျွန်တော်သိနေသည်အင်းကွယ်သားရေသူဖြေးလေးစွာစကားဆသည်မင်းချမ်းသာခြင်းတပါဆိုရင်ငွေရှာဖို့လိလာစီးပူးပေါ့ကွယ်ကျွန်တော်ဘလို့ငွေရှာရမလဲဖြစ်ဖြစ်အဲခေါင်းသုံးပေါ့သားရေသူပြုံးပြီပြောသည်သူဆိုလိုရင်းကတော့အဲ့ဒါပဲငါပြောတတ်တယ်သူမဟုတ်အဖြေကိုငါမသိဘူးဒီတော့ငါ့ကိုစိတ်ရှုပ်အောင်လာမလုပ်နဲ့ဟုသည်အဆုဆက်လုပ်ငန်းတည်ထောင်လိုက်ပြီ။နောက်နေ့နဲ့နဲ့ကြတော့ဗပိအပြောကိုကျွန်တော်အချစ်ဆုံးတငယ်ချင်းမိုက်အားပြန်ပြောပြသည်။ကျွန်တော်တည်တလားကိုပြောရရင်ကျောင်းမှာငမွဲကလေးတွေဆိုလို့မိုက်နေကျွန်တော်ပဲရှိသည်။မိုက်ဒီလဲကျွန်တော်လိုပင်ကံအလဲကလေးတင့်ပြီးဒီကျောင်းတို့ရောက်လာခြင်းဖြစ်၏။ဒီကျောင်းနေတက်ဆိုင်နေနေမျိုးကိုတစုံတစ်ယောက်ကစီဝိုင်းဆွဲပစ်လိုက်၏။၎င်းစီဝိုင်းထဲမှာကျွန်တော်တို့နေထိုင်သည့်အတွက်တထေးတားသမီးများနဲ့အတူဒီကျောင်းလိုရောက်လာကြသည်တကယ်တမ်းကျတော့ကျွန်တော်တို့မစင်ရဲပါစင်ရဲသည်ဟုကျွန်တော်တို့ရင်ထဲခံစားနေရခြင်းဖြစ်ဘာကြောင့်ဆိုအခြားကလေးတွေကြည့်လိုက်ရင်ဘေ့စ်ဘောလက်အေးတစ်တွေဆက်ဘီးအစ်တစ်တွေအစစအရရအစ်တစ်တွေနဲ့ချီဖြစ်နေတော့ကြောင်းပင်မိဘတွေကကျွန်တော်တို့အားစားဝတ်နေရေးအခြေခံလိုအပ်ချက်များဖြည့်ဆည်းပေးသည်သို့တော့ဒီလောက်ပါပဲမင်းတစ်ခုခုလိုချင်အဲ့ဒါရအောင်အလုပ်လုပ်ဖို့ဟုဖေဖေကပြောလို့ရှိသည်ကျွန်တော်တို့လေ့ကျင်တာတွေကအများကြီးတို့တော့ကျွန်တော်တို့လို6နှစ်တာခြားတိတ်တွေအတွက်အလောက်ကိုင်းတိတ်များများဆဆမရှိဒီတော့ငွေရအောင်တို့ဘာလုပ်ကြမလဲဟုမိုက်ကမေးသည်ဖဲသည်မလဲဒါပေမဲ့မင်းငါနဲ့တွဲလို့ချင်လားသူသဘောတူသည်တို့ပြီးထိုးစနေနေ့နဲ့နဲ့တွင်မိုက်သည်ကျွန်တော်ဤပထမဆုံးအဆုဆက်လုပ်ငန်းရှင်ဖြစ်လာတော့ဤကျွန်တော်တို့တမနဲ့လုံးငွေရရေးအတွက်အမျိုးမျိုးအဖုံဖုံစိတ်ကူးကြ၏အကြံထုတ်ကြ၏ဂျင်မီတို့ဤငွေတောင်ရအိမ်မှာပျော်မြူးနေကြမည်အပြက်သားနာသည့်ငနေများအကြောင်းလည်းမကြမကြပြောမိကြ၏သူတို့အကြောင်းပြောရတာရင်းနေနည်းနည်းတော့နာတယ်ဒါပေမဲ့ဒီနာကြီးချက်ကလေးကကောင်းပါသည်ဘာကြောင့်ဆိုဒီနာကြီးမှုကလေးကကျွန်တော်တို့နေရာအားငွေရှာနီးများဆက်လက်စဉ်းစားဖြစ်အောင်လုံဆော်နေတော့ကြောင်းဖြစ်နောက်ဆိုထိုနေ့မွန်းလွဲပိုင်းတွင်ကျွန်တော်တို့ကောင်းထဲတို့အလင်းတန်းတစ်ခုရှက်ပြတ်သလိုဝင်းလက်လာသည်ထိုရာကစိတ်ကူးတစ်ခုမိုက်ဖတ်ထားသည့်တိတ်ပန်စာအုပ်တုတ်ထဲမှထွက်ပေါ်လာသည့်စိတ်ကူးကျွန်တော်တို့နေ့ရက်တက်ကြွမြူးပျော်စွာလက်ဆွဲနှုတ်ဆက်လိုက်ကြ၏ခုတော့ကျွန်တော်တို့အဖို့နှူးလုပ်ငန်းတစ်ခုထူထောင်လိုက်ကြပြီနောက်တရင်ပတ်ပေါင်းများစွာတွင်ကျွန်တော်တို့နေ့ရက်နီနာဝင်းချင်မှပြေးလွှားလှုပ်ရှားကြသည်အိမ်စီတကားခောက်ပြီးသူတို့ဤတွားလိုက်ဆေးတောင်အဟောင်းများကိုလွတ်မပြစ်ပဲကျွန်တော်တို့ကိုပေးဖို့မှာကြားကြသည်လူကြီးတွေကဝေခွဲရခက်တော့အကြည့်ဖြင့်ကြည့်ကြ၏
ပေးမည်ဖြစ်ကြောင်းအပြုံးသွက်ဖြင့်ကတိပေးကြ၏တချို့ကကျွန်တော်တို့ဘာလုပ်မလို့လဲဟုမေးကြသည်အဲ့ဒါတော့ပြောလို့မဖြစ်ဘူးဗျာဒါကစီးပွားရေးလုပ်ငန်းလေးဝက်ချက်ဖြစ်နေလို့ပါဟုကျွန်တော်တို့ပြန်ပြောခဲ့ကြသည်သတင်းပတ်တွေကြာလာတော့ကျွန်တော်မင်းမီစိတ်အညစ်ကြီးညစ်နေပြီကျွန်တော်တို့ကသူ၏အဝတ်လျှော်စက်နှစ်ပေးတွင်ကျွန်တော်၏ကုန်ကျန်းပစ္စည်းတွေစူဆောင်းတုံလောင်းထားကြတော့ကြောင်းပင်တစ်ချိန်ကရုပ်စီပလင်းများထည့်သည့်ကတ်ထူဘူးအညိုတဲတွင်ကျွန်တော်တို့၏တွားရိုက်စေးတောင်းအဟောင်းတွေတဖြည်းဖြည်းများလာပြီနောက်ဆုံးတွင်မေမေကအပြက်ကင်တော့၏အိမ်နှင်းချင်းများ၏တွန့်လိန်နေတော့တွားရိုက်စေးတောင်းအဟောင်းများကိုရှုပ်ရှုပ်ရှက်ရှက်မြင်ရဖန်များလာတော့သူစိတ်မရှိတော့မင်းတို့နှစ်ယောက်ဘာတွေလုပ်နေတာလဲဒါဟာစီးပွားရေးလုပ်ငန်းလေးဝက်ချက်ပါဆိုတဲ့စကားကိုငါထပ်မကြားချင်ဘူးဒီတော့ဒီမိုက်တွေကိုရှင်းပြရင်ရှင်းပြမဟုတ်ရင်ငါယူပြီးလွန့်ပြရလိမ့်မယ်မိုက်နဲ့ကျွန်တော်တူးရှူရသည်တောင်းပန်ရသည်မကြမီလုံလုံလောက်လောက်ရတော့မည်ဖြစ်ကြောင်းထုတ်လုပ်မှုစတင်တော့မှာဖြစ်ကြောင်းရှင်းပြရသည်အိမ်နေချင်းနှုတ်ဤတွားလိုက်စေးဘူးများအကုန်ကိုစောင့်နေကြောင်းပြောပြတော့မေမေကတည်င်းတစ်ပတ်ချက်တိုးပေးမည်ဖြစ်ကြောင်းပြောသည်ထုတ်လုပ်မှုစတင်ပြီးနေ့ရက်ကိုရှေ့တိုးရတော့မည်ဖိအားပေးခံနေရပြီကျွန်တော်ဤပထမဆုံးအစုဆက်လုပ်ငန်းကုန်လောင်ရုံကိုပြောင်းရွှေ့ပေးဖို့ကျွန်တော်မေမေကိုယ်တိုင်ကရာဇတန်ပေးနေပြီဒီတော့အိမ်နီးချင်းနဲ့အိမ်သူမိုက်ကပြေးရသည်တွားလိုက်ဆေးတွေမြင်မြန်ကုန်အောင်သုံးဖို့တွားစီယာဝန်ကတွားခဏခဏတိုက်ပေးဖို့မှာကြားကြောင်းပြောပြသည်ကျွန်တော်ကကုန်ထုတ်လုပ်မှုအစဉ်စဉ်အတွက်စတင်စီမံဆိုင်းပြင်ရပြီတနေ့တွင်ဖြစ်ဖြစ်သည်သူ့မိတ်ဆွေတဦးနှင့်အိမ်ပြန်လာရာကိုနှစ်တာအရွယ်ကလေးနှစ်ယောက်အိမ်အဝင်ကလန်းပေါ်မှာအင်တိုက်အားတိုက်ကုန်ထုတ်လုပ်နေသည်ကိုတွေ့ရ၏ဖြူဖြူအမုံတွေကနေရာအနှံ့ပြန့်ကျဲလျက်ဇပွဲရှည်ကြီးတစ်လုံးပေါ်တွင်အเจ้าကနှုတ်ပလင်းထည့်သည့်ဂတ်ထူဘူးတီတီကလေးတင်ထားသည်ကျွန်တော်တို့အိမ်မှာအတားကင်မိဖို့တဲတွင်အပြည့်ထည့်ထားသည့်မီးတွေးတွေကအပြင်းဆုံးအပူချိန်ကိုထုံလွတ်နေသည်ဖေဖေကအตาကလေးလျှောက်လာသည်ထုတ်လို့ရကိရိယာတွေပိတ်ဆို့နေသည့်အတွက်ကားဝင်လို့မရကားကိုအဝင်လမ်းထိမ်မှရပ်ထားခဲ့ရသည်ဖေဖေနှင့်တူးမိတ်ဆွေဇပွဲနာရောက်လာတော့မီးတွေးမိဖို့ပေါ်မှာတံမဏိအိုးတစ်လုံးတွေ့ရသည်အိုးရရှိတွားရိုက်ဆေးဘူးတွေကအရေးပြောကြနေပြီထိုခေတ်ကတွားရိုက်ဆေးဘူးများကိုပလတ်စတစ်ဖြင့်မလုပ်တည်ခဲဖြင့်လုပ်တည်ဘူးတွေခဲဘူးပေါ်ကဆေးတွေလောင်ကျွမ်းသွားသည်နှင့်ခဲတွေအရေးပြောကုန်တော့သည်ကျွန်တော်တို့ကမမေအိုထိန်ကရိယာများဖြင့်ထိန်ကင်ပြီးခဲရီတွေကိုနှုတ်ပလင်းဘူးပေါ်ရှိအပေါက်ကလေးထဲလောင်ထည့်ကြ၏နှုတ်ပလင်းကတ်ထူဘူးတွေထဲတွင်ပလတ်စတာမုန့်တွေရှိသည်ပလတ်စတာမုန့်တွေကိုရင်းနှီးမပြောမီနမောနမေကျွန်တော်ကြောင့်ပလတ်စတာမုန့်တွေမောက်ပြီးတနည်းအားလုံးဖြူဖွေးနေသည်နှုတ်ပလင်းကတ်ထူဘူးတွေကအပေါ်ရန်ကားတွေဖြစ်အထဲတွင်ပလတ်စတာပုံသွင်းခွက်တွေရှိသည်ပလတ်စတာပုံသွင်းခွက်တွေထဲသို့ခဲရီဘူးတွေလောင်းထည့်သည်ကိုဖေဖေနှင့်သူ့မိတ်ဆွေစောင့်ကြည့်ကြသည်တတိထားတော်ဟုဖေဖေကပြောသည်ကျွန်တော်မော့မကြည့်ပဲခေါင်းညိတ်ပြလိုက်၏လောင်းထည့်ခြင်းကိစ္စပြည့်ပြတ်သွားမှတမဏိအိုးကိုအောက်ချပြီးကျွန်တော်ဖေဖေကိုပြုံးပြလိုက်သည်မင်းတို့နှစ်ယောက်ဘာလုပ်နေကြတာလဲကွာဖေဖေကခတ်ထိန်ထိန်ပြုံးလျက်မေးသည်ဖေဖေကျွန်တော်ကိုလှောက်ခိုင်းတာလုပ်နေရလေကျွန်တော်တို့ချမ်းသာတော့မှာဖေဖေရဲ့ဟုတ်တယ်မိုက်ကပြုံးဖြဲဖြဲဖြင့်ခေါင်းကြီးပြသည်ကျွန်တော်တို့ကနှစ်ယောက်ဆက်တူလှုပ်တာလေအဲ့ဒီပလတ်စတာပုံစံခွက်တွေထဲမှာဘာရှိလဲဖေဖေကမေးကြည်ဒီတုတ်ကတော့ကောင်းမဲ့အတုတ်ဖြစ်မယ်သူတည်တည်ကလေးဖြင့်ပုံသွင်းခွက်ထိတ်ကိုရိုက်လိုက်တော့နှချမ်းကွဲသွားသည်အပေါ်ချမ်းကိုတတိကြီးစွာထားပြီးဆွဲခွာလိုက်တော့အခြေကခဲပြားစိတ်ကလေးထွက်ကြလာသည်အလိုဖခင်ရေမင်းတို့ခဲနဲ့အကျွေစိတ်တွေထုတ်နေတာကိုအဲ့ဒါအမှန်ပဲဦးကျွန်တော်တို့ကိုလှုပ်ခိုင်းတဲ့အတိုင်းလှုပ်နေတာလေကျွန်တော်တို့ငွေလှုပ်နေတာဦးရဲ့မိုက်ကယ်ကဝင်ပြောသည်ဖဖမိတ်ဆွေကတစ်ဖက်သို့လှည့်ပြီးဟဲဟဲပပရဲတော့ဤဖေဖေကပြုံးပြီးခေါင်းရမ်းနေသည်သူရှိမှမိဖို့နဲ့ဂတ်ထူဘူးအပြည့်တွားလိုက်ဆေးဘူးဟောင်းနေနဲ့ပေါန်တာမုန့်တွေဖြင့်ဖြူဖွေးနေသည့်ကောင်ကလေးနှစ်ယောက်နောက်ပြီးနှုတ်ခမ်းစွန်းတွေနရွက်တက်ချိတ်မသက်အာဘတရပြုံးရလျက်ဖေဖေကကျွန်တော်တို့လက်ထဲမှာပစ္စည်းတွေကိုချခိုင်းသည်ပြီးတော့အိမ်ရှိလေကထစ်တွေပေါ်မှာသူနဲ့အတူထိုင်ခိုင်းသည်ပြီးမှအတူပြုလုပ်ခြင်းဆိုသည့်စကားလုံးအတိတ်ပဲကိုညင်ညင်သက်သက်ရှင်းပြသည်ကျွန်တော်တို့ဤအိမ်မက်တွေကျွေးမွားပျက်စီးသွားလေပြီဒီလူလုတာဟာတရားမဝင်ဘူးလို့ဥပြောတာလားဟင်ဟုမိုက်ကတုံတုံရင်ရင်မေးသည်သူတို့ကိုလွတ်ပေးလိုက်ပါဗျာဟုဖေဖေမိတ်ဆွေဝင်ပြော၏
သူရဲ့ပင်ကိုဆွမ်းရည်ကလေးတွေဖွင့်ဖြိုးလာနေတာပေါ့ဖေဖေကသူ့မိတ်ဆွေအားစိမ့်စိမ့်ကြည့်သည်ဟုတ်တယ်ဒီလိုလောက်တန်တရားမဝင်ဘူးဟုညင်သာစွာပြောသည်ဒါပေမဲ့မင်းတို့နှစ်ယောက်တီထွင်အားကောင်းပြီးပင်ကိုအတွေးရှိတာတော့သိတာရဲကွာဆက်ကြိုးစားကြကွာမင်းတို့အတွက်ငါကုန်ယူရဲကွာစိတ်ပြက်လက်ပြက်ဖြစ်သွားတော့မိုက်နေကျွန်တော်တို့ဤအရှုပ်ပုံတွေကိုမရှင်းနိုင်ပြီးထူနေရမှာပင်မိနစ်20လောက်ငြိမ်ကုတ်ပြီးထိုင်နေမိကြ၏ကျွန်တော်တို့ဤစီးပွားလုပ်ငန်းကြီးပထမဦးဆုံးနေမှာပင်အဆုံးတက်သွားလေပြီ။ပေါင်နာမုံတွေကိုလဲကြည့်ရင်ကျွန်တော်ကမိုက်ကိုလဲကြည့်ပြီးဂျီမီနဲ့သူ့ကောင်တွေပြောတာမှန်နေပြီထင်နေကွ။ငါတို့ကငမွဲတွေပဲဟုပြောလိုက်၏။ထိုစကားကိုကျွန်တော်ပြောချိန်တွင်ဖေဖေကကျွန်တော်တို့အနားမှာထွက်ခါစဖြစ်၏။ဒါရို့မင်းတို့လက်မြောက်အရှုံးပေးလိုက်ရင်သာမွဲမှာကွ။အရေးကြီးဆုံးကမင်းတို့တစ်စုံတစ်ခုလှုပ်လိုက်နိုင်တာပဲ။လူများစုဟာချမ်းသာဖို့စိတ်ကူးတွေရင်ပြီးပါဆက်ကပဲပြောနေကြတာမင်းတို့ကတစုံတစ်ခုလှုပ်လိုက်နိုင်ပြီသားတို့နေရာအတွက်ဖဖေအရန်ကုန်ယူတယ်ဖဖေထပ်ပြောလိုက်အောင်မယ်ဆက်ပြီးကြိုးစားအရှုံးမပေးလိုက်နဲ့မိုက်နဲ့ကျွန်တော်ထိုးနေရမှာပင်နှုတ်ဆိတ်စွာယက်နေကြ၏ဖဖေစကားတွေကနဝင်ချိုပါသည်တို့ဝင်မယ်ကျွန်တော်တို့ဘာလို့ရမည်မှမသိသည်ဒါဆိုဖေဖေကတော့ဘာဖြစ်လို့မချမ်းသာကြရလဲဖေဖေ။ဘာဖြစ်လို့လဲဆိုတော့ဖေဖေចောင်းစရာအလုပ်ကိုရွေးခဲ့လို့ပေါ့ကွာ။ចောင်းစရာတွေကတထေးဖြစ်ဖို့တိတ်မစင်စားကြဘူးကွာ။ဒုတို့တွေကစာတင်ဖို့ပဲအာတန်တာ။မင်းတို့ကိုဖေဖေကူညီချင်ပါတယ်ကွာ။ဒါပေမဲ့ငွေဖြစ်အောင်ဘယ်လိုလုပ်ရမလဲဆိုတာဖေဖေတကယ်ကိုမသိတာကွာ။မိုင်းနဲ့ကျွန်တော်တစ်ဖက်လှည့်ပြီးရှင်းလင်းရေးဆက်လုပ်နေသည်။ငါသိပြီကွာ။သားတို့နှစ်ယောက်ကြီးပွားချမ်းသာအောင်ဘလို့လုပ်ရမယ်ဆိုတာလိလစီးပူးချင်ရင်ငါ့ကိုမမေးကြနဲ့မင်းဖေဖေနဲ့သွားစကားပြောกว่าမိုင်ကျွန်တော်ဖေဖေဟုတ်လားမိုက်ကမျက်နှာကိုရှုံ့မဲ့ပြီးမေးသည်ဟုတ်တယ်မင်းဖေဖေလေဖေဖေကပြုံးပြီးထပ်ပြောသည်မင်းဖေဖေနဲ့ငါကဘဏ်မန်နေဂျာတယောက်တည်းနဲ့ဆက်ဆံနေတာအဲ့ဒီဘဏ်မန်နေဂျာကမင်းဖေဖေကိုအရန်ချီးကျူးတာကလားငွေဖြစ်အောင်လုပ်တဲ့နေရာမှာမင်းဖေဖေအရန်တော်တဲ့အကြောင်းငါ့ကိုတော်တော်များများပြောဖူးတကွကျွန်တော်ဖေဖေဟုတ်ရဲ့လားမိုက်ကမယုံမကြည်ထမေးသည်ဒါဆိုအကြောင်းကတထေးတားကလေးတွေလို့ကျွန်တော်တို့မှာအပြန်စားကားတစ်စီးနဲ့အပြန်စားအိမ်တစ်လုံးဘာလို့မရှိရတာလဲယင်ကားအကောင်စားတစ်စီးနဲ့အိမ်အကောင်စားတစ်လုံးရှိုံလောက်နဲ့မင်းချမ်းသာနေပြီဒါမှမဟုတ်မင်းငွေရှာတတ်နေပြီလို့ပြောလို့မရဘူးလေဂျင်မီအဖေကကြံဆိုင်ခင်းမှာအလုပ်လုပ်တယ်။သူ့နဲ့ငါနဲ့တိတ်မကွာလာပါဘူး။သူကကုမ္ပဏီတစ်ခုအတွက်အလုပ်လုပ်ပေးတယ်။ငါကအစိုးရအတွက်အလုပ်လုပ်ပေးတယ်။ကုမ္ပဏီကသူ့အတွက်ကားတစ်စီးဝယ်ပေးတယ်။တခြားကုမ္ပဏီဟာဗဏ္ဍာရေးပြဿနာပေါ်နေပြီ။မကြာခင်တွင်ဂျင်မီအဖေမှာဘာမှရှိတော့မှာမဟုတ်ဘူး။မင်းဖေဖေကြတော့တမျိုးကွ။သူကအင်ပါယာကြီးတစ်ခုထူထောင်နေပုံရတယ်ကွ။ငါထင်ပါတယ်နဲ့အနေငယ်တွင်သူဟာကြည်ကြည်တက်ချမ်းသာသူတယောက်ဖြစ်လာလိမ့်မယ်။ဒီစကားကြားရတော့မိုက်နဲ့ကျွန်တော်တက်တက်ကြွကြွဖြစ်လာပြန်သည်။အာတင်မန်တင်များဖြင့်အမိုက်တွေကိုဆက်ရှင်းနေကြသည်။ပြတ်တုံးသွားပြီဖြစ်တော့ကျွန်တော်တို့ဤပထမဦးဆုံးလုပ်ငန်းကြီးမှထွက်ပေါ်လာတော့အမိုက်များအမိုက်တွေလဲချင်းရင်မိုက်ဤဖဖေအားဘလို့ပြောမည်ဘယ်တော့ပြောမည်ဆိုတာတွေတိုင်ပင်ကြသည်။ပြဿနာကမိုက်ဖေဖေကအလုပ်တွေအရန်လုပ်ပြီးတော်တော်ကြီးနောက်ကျမှအိမ်ပြန်လာလေးရှိချင်းပင်သူ့ဖေဖေမှာကုန်လောင်ရည်တွေရှိသည်စောက်လို့ရည်ကုန်ပြီးတစ်ခုရှိသည်တန်ခွင်းဆက်စတိုးဆိုင်တွေရှိသည်နောက်ပြီးစားတောက်ဆိုင်၃ဆိုင်ရှိသည်သူအိမ်ပြန်နောက်ကျလေးရှိချင်းမှာ၎င်းစားတောက်ဆိုင်များကြောင့်ဖြစ်တန်ရှင်ရေလုပ်ငန်းပြီးသွားတော့မိုက်ကဘတ်ကားစီးပြီးအိမ်ပြန်သွားသည်ထို့ညာသူ့ဖေဖေအိမ်ပြန်ရောက်လျင်သူ့ဖေဖေနှင့်စကားပြောမည်ကြည့်ပွားချမ်းသာအောင်ဘလို့လုပ်ရမလဲဆိုတာကျွန်တော်တို့ကိုသင်ပေးမလားဟုမေးမိသူ့ဖေဖေနဲ့စကားပြောပြီးပြီးချင်းကျွန်တော်ထံတယ်လီဖုန်းဆက်မိဟုမိုက်ကတိပေးသည်ညနှက်ချင်တတ်ပါစေဆက်ပြောင်းဆက်မိပြောသည်ည8:30တွင်တယ်လီဖုန်းခေါ်တဲ့ညီလာသည်ကောင်းပြီနောက်စနေနေ့ဟုကျွန်တော်ပြောပြီးတယ်လီဖုန်းချလိုက်၏မိုက်နဲ့ကျွန်တော်ကိုတွေ့ဖို့မိုက်ဖေဖေကသဘောတူလိုက်ပြီတဲ့စနေနေ့မနက် 9:30 တွင်မြို့ဤစီရတာရက်ကွက်ဘက်သို့ကျွန်တော်ဘတ်စကားစီးလာခဲ့သည်။သင်ခန်းစာစပြီ။မင်းတို့တနားဤ10ဆင့်ပေးမယ်။တ
တနအီ30ဆင့်ဆိုဒီမှာ1956ခုနှစ်လောက်ခနှုန်းဖြင့်ကြည်လင်ပဲနေလွန်သည်ထိုးနေမနေ7နာရီတွင်ကျွန်တော်တို့နေရောက်မိုက်ဖေဖေနှင့်တွေ့ကြသည်ကျွန်တော်တို့နေတွေ့ချိန်တွင်မိုက်ရီဖေဖေအလုတ်ခွင်တို့ရောက်နေတာတနအီကြော်နေပြီနောက်ပြီးအလုတ်များနေပြီသူ၏ရိုးရိုးစင်စင်နှင့်တတ်တည့်ရဲ့အင်္ဂလိပ်စီတို့ကျွန်တော်ရှောက်တွားချိန်တွင်သူ၏ဆောက်လို့ရကြီးကြပ်ရင်းမူသည်နောက်ဖွင့် truck ကားတစ်စီးဖြင့်ထွက်ခွာသွားစာပဲရှိသေးသည်မိုက်ကကျွန်တော်အားတကားဝါမှစီကြိုသည်ဖေဖေတယ်လီဖုန်းပြောနေတယ်ကွာသူကပြောတယ်နောက်ပြီးဝရန်တာမှာစောင့်နေကြတယ်မိုက်တကားဖွင့်ရင်းပြောသည်လေအားခုံကိုကျွန်တော်ကြုံဝင်လိုက်တော့အိုမင်းတော်အိမ်ဤအိုမင်းတော်တစ်တန်းကြံခင်များတကြွကြွအောင်မြင်ကြသည်တကားပေါအကျော်ကလေးတွင်အပေါ်စားချန်ခင်းကောစောတထည်ခင်းထားသည်ချန်ခင်းကောစောခင်းထားခြင်းမှာနှစ်ပေါင်းများစွာအတွင်မရှိမတွက်နိုင်သောခြေလမ်းများကိုတောင့်ခံရင်းအိုမင်းမစွမ်းဖြစ်နေသည့်ချန်ပင်ကိုဖုံးဖိထားဖို့ဖြစ်ချန်ပင်ကတန့်ရှင်းနေတော့လဲပြုပြင်ဖို့လိုနေပြီဧကန်ချင်းချင်းကလေးတွေလမ်းဝင်ရင်ပိတ်လောင်မှုကြောင့်ကျွန်တော်ကြောက်စိတ်ဝင်သလိုဖြစ်လာသည်ယနေ့ခေတ်တွင်ပစ္စည်းဟောင်းဝယ်ယူစုဆောင်သူတွေလက်ထဲအယံမီအိမ်အောင်ပရိဘောကဟောင်းဟောင်းအိုအိုရိဧကန်နဲ့ပြည်နေသည်ညောင်ဆောင်ပေါ်တွင်ထိုင်နေသည့်မိမကြီးနှယောင်မမေ့ထက်အတက်နည်းနည်းကြီးမိမိမကြီးတွင်နှင့်မျက်နှချင်းဆိုင်မှာတော့အလုသမားဝတ်စုံဖြင့်လူကြီးတစ်ယောက်ထိုင်နေသည်ကာကီပေါင်းရင်နှင့်ကာကီရှက်အင်ကြီးကိုပြက်နေအောင်မီးဖို့တိုက်ထားတော့လဲကော်တင်ထားခြင်းမရှိအလုခွင်စီပုပ္ပနတ်တွေကိုပြောင်လဲနေအောင်တိုက်ချွတ်ထားသည်သူကဖိဖိထက်10နှစ်လောက်ကြီးမိ45နှစ်လောက်ဆိုပါတော့မိုက်နေကျွန်တော်သူတို့ရှိကဖြတ်သွားတော့သူတို့ပြုံးပြကြတယ်ကျွန်တော်တို့စပူဆောင်စီလို့သွားတယ်စပူဆောင်ကိုလွန်လင်းခြံနောက်ပိုင်းကိုစီးမြင်နေရသည့်ဝရန်တာတို့ရောက်ပြီသူတို့ကဘယ်သူတွေလဲကွာအော်သူတို့ကဖိဖိစီမှာအလုပ်လုပ်တဲ့လူတွေပါအသက်ကြီးကြီးလူကြီးကကုန်လောင်ယုံတွေကိုအုပ်ချုပ်တယ်မိမကြီးတွေကတော့စားတောင်ဆိုင်ကမန်နေဂျာတွေလေနောက်ပြီးမင်းတွေ့လိုက်တဲ့ဆောက်လုပ်ရေးကြီးကြပ်ရေးမှုကဒီကနေမိုင်50လောက်ဝေးတဲ့နေရာမှာလမ်းဖောက်နေတယ်။အိမ်တွေစောင့်နေတဲ့တခြားကြီးကြပ်ရေးမှုတယောက်ကတော့မင်းရောက်မလာခင်ကတည်းကထွက်သွားပြီလေ။အမြဲတမ်းဒီလိုပဲအလုပ်ရှုပ်နေတာပဲလား။အမြဲတမ်းတော့မဟုတ်ဘူး။ဒါပေမဲ့မကြခဏပဲကွ။မိုက်ကကျွန်တော်နဲ့ရှင်လေးရဲ့ထိုင်ဖို့ကလတ်ထိုင်တစ်လုံးဆွဲယူရင်းပြုံးနေသည်။ငါတို့ကငွေရှာနေတင်ပေးမလားလို့ငါသူ့ကိုမေးကြည့်တယ်ကွ။ဟုတ်လား။ဒီတော့တူကဘာပြောလဲကျွန်တော်တိကျင်စိတ်ကိုထိန်းပြီးမေးလိုက်ဤအဲပထမတော့သူ့မျက်နှာကပြောင်ဆက်ဆက်ပဲကွာနောက်တော့ငါတို့ကိုလုတ်ခပေးမယ်လို့ပြောတယ်ဟင်ကျွန်တော်ရေရွတ်လိုက်ဤကျွန်တော်ကလက်ထိုင်ကိုနိုင်ရနှစ်ထီအောင်နောက်လန်ချလိုက်ဤချင်းတစ်ချောင်းပေါ်မှာထောင်ရည်တိကလက်ထိုင်ပေါ်မှာထိုင်နေလိုက်ဤမိုက်လေကျွန်တော်နီးတူလိုက်လို့ဤဘယ်လောက်ပေးမယ်ဆိုတာမင်းသိလားကျွန်တော်မေးကြည့်ရုတ်တရက်ဆိုသလိုခဏခဏတန်စကားတက်တကားကိုတွန်းဖွင့်ပြီးဝရန်တာစီတို့မိုက်ဖေဖေဘွားကနေရောက်လာသည်မိုက်နဲ့ကျွန်တော်ဝန်းကနေမတ်တက်ရက်လိုက်ကြ၏လေးစားသမှုကြောင့်မဟုတ်အလန့်တကြားဖြစ်သွားတော့ကြောင့်သားတို့အစ်စ်နေမလားဟိကျွန်တော်တို့နေအတူထိုင်ရန်ကလထိုင်တစ်လုံးဆွဲယူရင်းမေးသည်ကျွန်တော်တို့နေအောင်ခေါင်းညိတ်ပြသည်သူ့ရှိမှထိုင်ဖို့ကျွန်တော်တို့ကလက်ထိုင်တွေကိုနိုင်ရနာမှရွှေယူသည်သူကလူထွားကြီး6ပေလောက်မြင့်ပြီးပေါင်100လောက်လေးမြင့်ကျွန်တော်ဖေဖေကတုထက်အရက်မြင့်သည်အလေးချိန်ကတော့အတူတူလောက်ပါပဲတုထက်9နှစ်လောက်အတက်ပိုကြီးမြင့်မိုက်ဖေဖေနဲ့ကျွန်တော်ဖေဖေကမျိုးနွယ်စားတိချင်းမတူတော့လဲတဦးနဲ့တဦးခက်ဆင်ဆင်တူတယ်လို့ရှိတူတူကြီးစွမ်းအားတွေကတော့တူကောင်းတူနေပြီမိုက်ကပြောတယ်မင်းဟာငွေရှာနီးတင်ကြံလို့တဲ့အဲ့ဒါဟုတ်ရလားရောဘတ်ကျွန်တော်ကမန်းကရန်ခေါင်းညိပြသည်သို့သောကြောက်စိတ်ကလေးနည်းနည်းကလေးဆွတ်လျက်သူ့ပြုံးနေသူ့စကလုံးများနောက်ွယ်တွင်အရှိန်ဝါရီများစွာရှိနေသည်ကောင်းပြီဟောဒီမှာငါကန်လန်းချက်မင်းတို့ငါတင်ပေးမယ်ဒါပေမဲ့စာတင်ကန်းတင်ပုံမျိုးနဲ့တော့တင်မပေးဘူးမင်းတို့ငါစီမှာအလုပ်ဝင်လို့ငါတင်ပေးမယ်အလုပ်ဝင်မလုပ်ရင်တင်မပေးဘူးမင်းတို့အလုပ်ဝင်လို့ရင်ပို့ပြီးမြ мян ဆန်ဆန်တက်အောင်တင်ပေးလို့ရတယ်မင်းတို့ကြောင်းမှလို့ငုတ်တုတ်ထိုင်ပြီးနားထောင်ခြင်းလို့ကတော့ငါအချိန်တွေဖြုံးတိရရောက်မှာပဲအဲ့ဒါငါကန်လန်းချက်ပဲကြိုက်ရင်လက်ခံမကြိုက်ရင်လက်မခံနဲ့အဲကျွန်တော်မေးခွန်းတစ်ခုလောက်အရင်မေးလို့ရမလားကျွန်တော်မေးလိုက်
ဟင်းအင်းကြိုက်ရင်လက်ခံမကြိုက်ရင်လက်မခံနဲ့ငါမှလုတ်စရာတွေအများကြီးငါချိန်ကုန်မခံနိုင်ဘူးမင်းတို့ပြက်ပြက်တားတားမှစိတ်မပိုင်းဖြတ်နိုင်ရင်ငွေရှာဖို့လည်းဘယ်တော့မှတတ်မှာမဟုတ်ဘူးအခွင့်အလမ်းတွေဆိုတာကိုယ်စီဝင်လာပြီးပြန်ထွက်တွားတတ်တာမျိုးဘလို့ခါမျိုးမှာမြ мян ထက်ထက်ဆုံးဖြတ်ချက်ချရမယ်ဆိုတာသိနေတာဟာအရေးကြီးတဲ့ကြွန့်ကျင်လိမ်မာမှုကိုမင်းတို့တောင်းဆိုတဲ့အခွင့်အလမ်းတစ်ခုရနေပြီတင်နန်းကစနေပြီဒါမှမဟုတ်ဆက်စက္ကန့်အတွင်းတင်နန်းပိတ်လိုက်ရုံပဲမိုက်ဖေဖေကမတိတတိအပြုံးဖြင့်ပြောသည်လက်ခံနေကျွန်တော်ပြောသည်လက်ခံနေမိုက်ပြောသည်ကောင်းပါလေမိုက်ဖေဖေကပြောသည်10မိနစ်လောက်နေမစ္စမာတင်ရောက်လာလိမ့်မယ်ငါသူနဲ့စကားပြောပြီးတဲ့အခါငါစတိုးဆိုင်ကိုသူနဲ့လိုက်တွားပြီးအလုဆလုံနိုင်ပြီမင်းတို့ကိုတနားရီ30ဆင့်ပေးမယ်မင်းတို့ကစနေနေ့တိုင်း3နာရီအလုလုပေးရမယ်ဒါပေမဲ့ဒီနေ့ကျွန်တော်ဘေ့စ်ဘောကစားဝဲရှိနေတယ်ကျွန်တော်ပြောလိုက်ဤမိုက်ဖေဖေအတန်ကိုမထမ်းလောက်နှိမ့်ချလိုက်ဤကြိုက်ရင်လက်ခံမကြိုက်ရင်လက်မခံနဲ့ကျွန်တော်လက်ခံပါတယ်ကျွန်တော်ပြန်ပြောလိုက်ဤဘေ့စ်ဘောကစားမြေအစားအလုလုပြီးပညာယူဖို့ရွေးချယ်လိုက်ဤနောက်တော့ဆင့်30တာယာလာပါတော့စနေနေ့နဲ့9နာရီတွင်မိုက်နဲ့ကျွန်တော်ဒီမစ္စမာတင်ထန်းတွင်အလုပ်ဝင်နေရပြီအဖွားကြီးကကျန်တာတက်တီစိတ်ရှိသည်မိုက်နေကျွန်တော်ကအရွယ်ရောက်ပြီးအိမ်မှာခွာသွားသည့်သူ့သားနှစ်ယောက်အားတတိယစီကြောင်အဖွားကြီးအမြဲပြောသည်ကျန်တာတက်တော်လည်းအလုပ်ကြိုးစားမှုကိုကြိုက်တော့မစ္စမာတင်ကကျွန်တော်တို့အားအလုပ်နဲ့လက်မပြတ်အောင်ခိုင်းသည်သူကမညာမတာခိုင်းတက်တီလုပ်ငန်းချက်ကြီးပေးသည်ကျွန်တော်တို့သုံးနိုင်လုံလုံစီတုပ်ဘူးများကိုစင်ပေါ်ကချရသည်ကြက်မွေးဖြင့်တဘူးချင်းကိုဖုံးတုပ်ရသည်ပြီးတော့ဘူးတွေကိုစင်တွေပေါ်ပြန်တင်ရသည်လဲတည်ခြင်းလောက်အောင်ပြင်းရင်ညှိငွေစရာကောင်းသည့်အလုံးကျွန်တော်ကဖိဖိချမ်းသာဟုခေါ်သည့်မိုက်ဖိဖိတွင်ထိုကဲ့သို့သောစတိုးဆိုင်တွေကိုးဆိုင်ရှိသည်ဆိုင်တွေရှိတွင်ကားရကွင်အကျယ်ကြီးတွေရှိသည်တွိုင်းရင်လာရင်လွလင့်တကူပစ္စည်းဝယ်လို့ရသည့်ဆိုင်အမျိုးအစားတွေနွားနို့ပေါင်မုံသောဘာ secret စသည်ဖြင့်ပြဿနာမှာထိုခေတ်ထိုအခါကဟာဝိုင်ရီတွင်လေအေးဆက်တွေမတက်ဆင်နိုင်လေ။ရာသီဥတုကပူလွန်တဲ့ဖြင့်ဆိုင်ပတင်းပေါက်တွေပိတ်ထားလို့မရ။ဒါတော့ကားတစီဖြတ်မောင်းထားတိုင်းသူမဟုတ်ကားရက်ကွင်းမှာကားတစီထိုးရက်လိုက်တိုင်းဆိုင်ထဲသို့ဖုန်နေလိမ့်ဝင်လာတော့၏။သူဖြစ်ရာလေအေးဆက်မတက်ဆင်နိုင်သေးရီကာလာပတ်လုံးကျွန်တော်တို့အတွက်အလုရှိနေပေသည်။မစ္စမာတင်ထန်တွင်တုံးမတ်တိတိစနေနေ့တိုင်းတွားပြီးတနေ့3နာရီအလုပ်လုပ်သည်မွန်းတဲ့ချိန်ဆိုလျင်ကျွန်တော်တို့အလုပ်ပြီးသွားပြီအဖွားကြီးမစ္စမာတင်ကကျွန်တော်တို့လက်ထဲသို့အကျွေးစေးကလေး3စီစီထည့်ပေးသည်အသက်9နှစ်အရွယ်1950ပြည့်လွန်နှစ်ကာလဖြစ်သည့်တိုင်ဆင့်30ဆိုသည့်အတပြားငွေစားသည်တိတ်ပြီးရင်ခုန်လိုက်မောစရာမကောင်းလားပါထူစဉ်ကရုပ်ပြစာအုပ်တအုပ်လျင်10ဆင့်ပေးရသည်ဒီတော့ကျွန်တော်လှုပ်အားကားကိုရုပ်ပြစောက်တွေဝယ်ပြီးအိမ်ပြန်သွားလိရှိသည်စရုထဘတ်ပုတ်ထူးနေအရောက်တွင်ကျွန်တော်အလုထွက်ဖို့အသင့်ဖြစ်နေပြီကျွန်တော်အလုလုပ်ဖို့တဘောတူခဲ့ဒီမှာငွေရှာနည်းကိုမိုက်ပေပေထံမှသင်ယူစီးပိုးခြင်းတော့ကြောင့်ဖြစ်ဤခုတော့ကျွန်တော်မှာတနာရီလောက်ခါ30ဆင့်ဖြင့်ကျွန်တပေါက်ဖြစ်နေပြီပိုဆူးဒီကအလုဆဆင်းသည့်ပထမစနေနေ့နောက်ပိုင်းခုချိန်ထိမိုက်ပေပေကိုမတွေ့ခဲ့ရခြင်းဖြစ်ဤငါလှုပ်ထွက်တော်မယ်မုံစာစင်းချိန်တွင်မိုက်အားအတိပေးလိုက်၏ကျောင်းမုံစာစင်းချိန်ကစိတ်ဆင်းရဲစရာကောင်းလာသည်ကြောင်းနေရတာညင်းငွေစရာကြီးပါကလားခုတော့စနေနေ့တွေကိုပင်လမ်းမျောတန်းတားလို့မရတော့ပြီတို့ပေမဲ့ဆင်30သာရသည့်ကိစ္စကိုတော့မကြေနပ်ဒီတချီတော့မိုက်ပြုံးနေသည်ဟိတ်ကောင်မင်းကဘာရေတာလဲကွာကျွန်တော်လိုဘမပြည့်ချင်းဒေါသထွက်ခြင်းဖြင့်ပြောလိုက်၏အဲ့ဒါလိုဖြစ်လာလိမ့်မယ်လို့ဖေဖေကပြောပြီးသားကွာမင်းအလုပ်ထွက်တော့မယ်ဆိုရင်သူနဲ့လာတွေ့ဖို့လည်းမှားထားတယ်။ဘာကွာကျွန်တော်မခံချိမခံတာမေးငါစိတ်ကုန်လာတာကို तू စောင့်နေတယ်ဆိုပါတော့။ဆိုပါတော့ဖေဖေကတမျိုးကွာ तू တင်ကြားပုံကမင်းဖေဖေတင်ကြားပုံနဲ့မတူဘူး။မင်းဖေဖေနဲ့မမေကဟောပြောပို့ချတာတွေအများကြီးလုပ်တာ။ဖေဖေကခက်အေးအေးရဲ့နောက်ပြီးစကားတိတ်မပြောဘူး။ဒီစနေနေ့ထိစောင့်လိုက်ပါမင်းထွက်တော်မယ်လို့ငါသူ့ပြောလိုက်ပါမယ်မင်းဆိုလိုတာကငါကိုဒီလိုဖြစ်အောင်အခွင့်ဆင်ထားတာလားအဲ့ဒီတိုင်းတော့လေမဟုတ်ဘူးဒါပေမဲ့အဲ့ဒီတဘောဖြစ်ချင်လဲဖြစ်မယ်စနေနေ့ကျတော့ဖဖေရှင်းပြပါလိမ့်မယ်စနေနေ့တွင်တန်းစီဆောင်ရခြင်းကျွန်တော်သူနေ့ရင်ဆိုင်ဖို့အသင့်ဖြစ်နေပြီ
အသင်ဖြစ်အောင်ပြင်ဆင်ထား၏ဒီလူကြီးကိုကျွန်တော်ဖအေးအရင်ကပင်စိတ်ဆိုးနေ၏ဖဖေနွမ်းပါဟုကျွန်တော်ကခေါ်တော့ကျွန်တော်ဖအေးအရင်ကဖဖေချမ်းသာသည်ကလေးတူငယ်အလုတ္တမဥပဒေကိုချိုးဖောင်နေကြောင်းဒီကိစ္စကိုစုံစမ်းစစ်ဆေးရမည်ဖြစ်ကြောင်းယူဆသည်နွမ်ပါတော့ပညာတတ်ဖဖေကကိုရတဲ့ရထိုက်သည့်လာကကိုတောင်းဆိုဖို့ကျွန်တော်အားပြောသည်တနအီလရင်အနိုင်ဆုံး25ဆင့်ရအောင်တောင်းရမည်ဆို၏တူတောင်းဒီလာကမပေးဘူးဆိုလျင်ချက်ချင်းအလုတ်ထွက်ခဲ့ဖို့လဲမှားသည်အောက်တန်းကြတဲ့ဒီအလုတ်ကိုမင်းလုံနေဖို့မလိုဘူးဟုလဲစိတ်ဆိုးမှန်ဆိုပြောသည်စနေနေ့နေ့၈နာရီတွင်ကျွန်တော်ဒီမိုက်တူဤခနော်ခနဲတကားဖောက်ကိုဖြတ်ကျော်ဝင်ခဲ့၏မင်းလည်းရောက်တဲ့အထိထိုင်ဆောင်နေကျွန်တော်အခန်းထဲသို့ဝေ့ကြည့်မိတ်ကိုဘယ်နေရာမှမမတွေ့ရစိတ်ထဲမတင်မချဖြစ်သွားသည်ပြီးတော့လုံခိုင်တည်တင်းဘတ်လေးဘတ်တုံကဒီနေရာမှာပင်တွေ့ကြရသည့်မိမကြီးနှစ်ယောက်ပေတွင်ခတ်ကြွကြထိုင်လိုက်၏သူတို့ကပြုံးပြသည်ကျွန်တော်ထိုင်သာအောင်နေရာရွှေ့ပေးကြသည်45မိနစ်ရှိသွားပြီကျွန်တော်လည်းဒေါရာတွေပုတ်ပွက်ဆူနေပြီမိမကြီးနှစ်ယောက်လည်းအဖိုးကြီးနဲ့တွေ့ပြီးလွန်ခဲ့သည့်나희ဝက်ကလေးကပြန်သွားကြပြီအတဲကြီးကြီးလူကြီးတွေရုံခန်းထဲဝင်ပြီးမိနစ်20လောက်စကားပြောသည်ယခုတူလဲပြန်သွားပြီအိမ်ထဲမှာဘာသူများမရှိကျွန်တော်ဒါဟာဝိုင်ဤနေကြီးဝင်းလဲတာယာလာပါတီနေတနေတွင်မှုစုံနှံ့နေပြီမုံကုတ်ကုတ်ဧကန်ကလေးထဲမှာထိုင်ဆောင်နေရသည်ကလေးတွေကိုခေါင်းပုံဖြတ်စားသည့်အောက်တန်းစားအလုရှင်နဲ့စကားပြောဖို့သူရုံခန်းထဲမှာဟိုလျှောက်ဒီလျှောက်နေတန်းတွေကြားရသည်ဖုန်းဖြင့်စကားပြောတန်းကြားရသည်ကျွန်တော်ကတော့လစ်လျူရှူထားသည်ကျွန်တော်ဆန္ဒပြပြီးပြန်ထွက်ခဲ့ဖို့အသင့်ဖြစ်နေပြီသူတော့အကြောင်းတစ်ခုခုကြောင့်ဆက်ထိုင်နေဖြစ်သည်နောက်ဆုံးနောက်ထပ်15မိနစ်အကြာ9နာရီတိတိတွင်ဖဖေဦးချမ်းသာကြီးသူ့ရုံငန်းထဲကထွက်လာသည်စကားတခွန်းမှမပြောသူ့ရုံငန်းဆုပ်ဆုပ်ပြက်ပြက်ကလေးတဲကိုဝင်ဖို့ကျွန်တော်ကိုလက်ဝေးပြသည်မင်းလောက်ခတူးလို့ခြင်းနဲ့မရရင်ထွက်မယ်လို့ငါသိထားရတယ်သူရုံခန်းကလထိုင်ကိုချားကနေလဲလိုက်ရင်သူပြော၏ဟုတ်ကဲ့ဒီကိစ္စမှာဥပကစကားမမတီးပဲကျွန်တော်မျက်ရည်တွေဝဲလာပြီးပြောချလိုက်၏တကယ်တော့ကိုနှစ်သားကလေးတယောက်အနေဖြင့်လူကြီးတူမတူဦးနဲ့ထိတ်တိုက်ရင်ဆိုင်ရသည်မှာအမှန်မင်းစိတ်ချောက်ချားစရာကောင်းပါသည်ဥစီမှာအလုလုပေးရင်ကျွန်တော်ကိုတင်ပေးမယ်လို့ပြောခဲ့တယ်လေကဲကျွန်တော်ဥစီမှာအလုလုပေးခဲ့ပြီစူးစားပန်းစားလုပ်ပါတယ်ဥစီမာအလုပ်လုပ်ဖို့ကျွန်တော်ဘေ့စ်ဘောတောင်မကစားတော့ဘူးဒါပေမဲ့ဥကစကားမတီးဘူးကျွန်တော်ကိုဘာမှတင်မပေးဘူးညိုတဲ့ကလူတွေအားလုံးဥကိုမြင်ထားတဲ့အတိုင်းလူလိမ်ပဲဥကလောဘကြီးတဲ့လူရတဲ့မြငွေတွေအားလုံးတိမ်ကျုံယူပြီးကိုယ့်အလုပ်သမားတွေကြတော့လက်မကြည့်တဲ့သူဥကျွန်တော်ကိုအကြာကြီးဆောင်ခိုင်းထားတယ်တစ်ချက်ကလေးမှလေးစားတမှုမပြုဘူးကျွန်တော်ဟာကလေးပဲရှိပါလေတဲ့ဒီထက်ညာတာတဲ့ဆက်ဆံရေးမျိုးကိုကျွန်တော်ခန်းစားထိုက်ပါတယ်။ဖဖေချမ်းသာကသူ့ဆုံးလေကလက်ထိုင်ကိုလှုပ်ရမ်းနေသည်။လက်နှစ်ဖက်ကမေးစေးစီမှာကျွန်တော်အားစူးစူးဆက်ဆက်ကြည်နေသည်။ကျွန်တော်ကိုလေလာအကဲခတ်နေပုံမျိုး။မဆိုးပါဘူး။တလာမပြစ်မီအတွင်းမင်းလဲငါရဲ့တခြားအလုသမားအများစုရဲ့လေတံမျိုးထွက်လာတာပါပဲကလား။ဗျာ၊သူပြောသည့်စကားအတိတ်ပဲကိုနားမလဲ။ဒီတော့ကျွန်တော်နှစ်နာချက်တွေကိုဆက်ပြောသည်ကျွန်တော်ကဥပကစကားတီးပြီးကျွန်တော်ကိုတင်ပေးလိမ့်မယ်ထင်ထားတာအဲ့ဒါလို့တင်ပေးမယ်အစားဥကကျွန်တော်ကိုညင်းပန်းနှိပ်စက်တယ်ဒါဟာရက်ဆက်တာတကယ်ကိုရက်ဆက်တာငါမင်းကိုတင်ပေးနေတယ်လေသူကခက်အေးအေးပြော၏ဘာတင်ပေးလို့လဲဘာမှတင်မပေးဘူးကျွန်တော်စိတ်ဆိုးမှန်ဆိုပြော၏မဖြစ်စလောက်လောက်ခကလေးနဲ့အလုလုပေးဖို့လက်ခံပြီးကလေးကဥကိုတခါတောင်စကားမပြောခဲ့ရဘူးတနာရီဆယ်စင်ဟာကျွန်တော်ဦးအချောင်းအစိုးရကိုအချောင်းကြားတဲ့နယ်သိတယ်မဟုတ်လားကျွန်တော်တို့မှာကလေးတူငယ်အလုတ္တမဥပဒေရှိရလေကျွန်တော်ဖဖေကအစိုးရစီမှာအလုတ်လုတာအဗျသိတယ်မဟုတ်လားဟေးတဲဟုတ်ပါလားကွာငါစီမှာအလုတ်လုခဲ့တဲ့လူတွေတဲကအများစုရဲ့လေဒဏ်နဲ့ခုမှတစ်ထက်တည်းတူသွားတာဟေ့ငါကဖြုတ်ရင်ဖြုတ်ဒါမှမဟုတ်သူတို့ဘာသာအလုတ်ထွက်သွားသူတွေလေဒီတော့ဥပပြောမလဲငချွတ်တူးအနေဖြင့်ရဲတွေကလေးဝင်လာကတောင်းဆိုလိုက်ဦးကျွန်တော်ကိုလိန်တယ်ကျွန်တော်ဦးအထွတ်အလုပ်လုပ်ပေးခဲ့တယ်ဦးစကားမတီးဘူးဦးကျွန်တော်ကိုဘာဆိုဘာမှတင်မပေးခဲ့ဘူးမင်းကိုဘာတခုမှတင်မပေးဘူးဆိုတာမင်းဘယ်လိုတည်လဲဖေဖေချမ်းသာတည်ငြိမ်အေးချမ်းစွာမေး၏ပြောမယ်ဦးကျွန်တော်ကိုတခါမှစကားမပြောခဲ့ဘူးကျွန်တော်လုပ်ဝင်နေတာတုံးဖက်ရှိပြီဒါပေမဲ့ကျွန်တော်ကိုဘာမှတင်မပေးခဲ့ဘူး
ကျွန်တော်နှုတ်ခမ်းဆူပြီးပြော၏တနေဆိုတာစကားပြောတာဒါမှမဟုတ်ဟောပြောတာလို့အတိတ်ပဲထွက်တလားအဲဟုတ်ကဲ့အဲ့ဒါကစာသင်ကျောင်းမှာမင်းတို့ကိုသင်တဲ့နည်းလေဒါပေမဲ့ဘွားကမင်းတို့ကိုအဲ့ဒီနည်းနဲ့သင်မပေးဘူးငါပြောလိုက်မယ်ဆရာတကဆရာကြီးတဲမှာဘဝကအတော်ဆုံးဆရာကွာများသောအားဖြင့်ဘဝကမင်းကိုပြောပြမနေဘူးဟိုဟာလို့ဒီဟာလို့ဆိုပြီးမောင်းနေတာတခါမောင်းတိုင်းဟိတ်ကောင်ခြားစမ်းမင်းပညာယူစေချင်တာတခုရှိတယ်လို့ဘဝကပြောနေတာဒီဖိုးကြီးဘာတွေလျှောက်ပြောနေတာလဲဟုကျွန်တော်ကိုမေး၏ဘဝကငါ့ကိုမောင်းတာဟာငါ့ကိုစကားပြောတာတဲ့လားခုတော့တိပြီငါလှုပ်ထွက်တော့မှငါဟာစိတ်တစဆေးုံထဲမှာတော့ခတ်ထားရမယ်အဖိုးကြီးကိုစကားပြောနေမိတာပါကလားမင်းဘဝပဲသင်ခန်းစာတွေကိုလေ့လာစီးပူးခြင်းမင်းကြည့်ပွားမယ်အဲ့လိုမှမဟုတ်ရင်တော့မင်းကိုဘဝကဆက်ပြီးမောင်းနေမှာပဲလူတွေကနှမျိုးနှစားပြုတ်လောက်ကြတယ်တချို့ကဘဝရဲ့မောင်းနေချက်ကိုဆက်ပြီးပေပြီးခံကြတယ်တချို့ကသောသာထွက်ပြီးပြန်မောင်းကြတယ်ဒါပေမဲ့သူတို့ပြန်မောင်းတာကသူတို့ရဲ့အလုပ်ရှင်ဒါမှမဟုတ်သူတို့ရဲ့အလုပ်ဒါမှမဟုတ်သူတို့ရဲ့ယောက်ျားတို့မိန်းမတို့ကိုဖြစ်နေတယ်သူတို့ကိုမောင်းနေတာကဘဝကဘာကလားဆိုတာမသိကြဘူးသူဘာပြောနေဒီကိုကျွန်တော်စဉ်းစားလို့မရဘဝကငါတို့အားလုံးကိုမောင်းနေနေတာပဲတချို့ကစိတ်ပြက်လက်လျှော့လိုက်ကြတယ်တချို့ကရန်လှုပ်ကြတယ်လူနည်းစုကလေးပဲသင်ခန်းစာယူပြီးဘဝခရီးကိုဆက်နေကြတယ်သူတို့ကဘဝရဲ့မောင်းနေချက်ကိုကြိုးဆိုကြတယ်အဲ့ဒီလူနည်းစုကတော့ဘဝရဲ့မောင်းနေမှုဆိုတာလိုအပ်တယ်လို့ယူဆကြတယ်နောက်ပြီးသူတို့ကတခုခုကိုတင်ယူစီးပူးခြင်းကြတယ်လေသူတို့ကပညာယူတယ်စီးပူးတယ်ပြီးတော့ရှစ်ဆက်လျှောက်တယ်အများစုကလက်မြောက်အရှုံးပေးကြတယ်မင်းတို့လူစားအ ਨੇ အချင်းကတော့ရန်လှုပ်ကြတယ်ဖေဖေချမ်းတာမတ်တက်ထားသည်ပြုတ်ပြေမှုလုံနေပြီဖြစ်ပြီးတကြွကြွမြင်နေတော့တက်တာပရင်တကားကိုပိတ်သည်မင်းဒီသင်ခန်းစာကိုလေ့လာစီးပူးနိုင်ရင်မင်းဟာညံမျောမြင်ရှိပြီးကြွယ်ဝတဲ့ပျော်ရွှင်တဲ့လူတစ်ယောက်ဖြစ်လာလိမ့်မယ်။မတင်ယူမစီးပူးနိုင်ရင်တော့မင်းအလုတ်လောက်ခနေတာဒါမှမဟုတ်မင်းပြဿနာတွေအတွက်မင်းအလုတ်ရှင်ကိုအပြစ်ဖို့ရင်တသက်လုံးအချိန်ကုန်သွားမှာပဲ။မင်းရဲ့ငွေကြေးအခက်ခဲတွေကိုဖြေရှင်းနိုင်အောင်မဟာခံထူးရှင်ကြီးဖြစ်ဖို့မျောကိုစုတောင်းရင်မင်းဘဝတစ်လျှောက်လုံးနေထိုင်ကျင်လည်တော့ရလိမ့်မယ်။သူစကားကိုကျွန်တော်နားထောင်နေတည်းရလားဆိုတာသိရအောင်ဖေဖေချမ်းသာကကျွန်တော်ကိုငုံကြည့်သည်သူ့အကြည့်နဲ့ကျွန်တော်အကြည့်ကြည်ချင်းစုံသွားသည်တူးကိုတူးစိုက်ကြည့်နေကြသည်ကျွန်တော်တို့မျက်လုံးများမှတဆင့်ဆက်တွေ့မှုစီးကြောင်းတွေစီးဆင်းသွားသည်သူ၏နောက်ဆုံးဆိုလိုချက်ကိုတဘောပေါက်သွားသည်နှင့်ကျွန်တော်အကြည့်လွဲလိုက်၏သူပြောတာမှန်ကြောင်းကျွန်တော်သိနေသည်ကျွန်တော်သူ့ကိုအပြစ်ဖို့နေသည်နောက်ပြီးတင်းဦးလေးလာခွင့်ပြုဖို့ကျွန်တော်ကတောင်းဆိုနေသည်ကျွန်တော်ရန်လုံနေမိပါကလားပြပြချမ်းသာဆက်ပြောသည်ဒါမှမဟုတ်မင်းကသွေးကြောင်တဲ့လူစားမျိုးဖြစ်နေရင်တော့ဘဝကတစ်ချက်မောင်းလိုက်တိုင်းအလွယ်တကူလက်မြအရှုံးပေးလိုက်မှာပဲမင်းဟာအဲ့ဒါလိုလူစားမျိုးဖြစ်နေရင်တသက်လုံးအန္တရာယ်ကင်းဘေးကင်းကြင့်ကြံနေထိုင်တော့မယ်ဘယ်တော့မှဖြစ်မလာမယ့်ကိစ္စတစ်ခုအတွက်အားမွေးပြီးစောင့်နေလိမ့်မယ်နောက်တော့ဘဝကိုစိတ်ပြက်ပြီးညှိငွေ့နေတဲ့အဖိုးကြီးအဖြစ်နဲ့တည်သွားမှာပဲမင်းကိုတကယ်ချစ်တယ်ခင်တဲ့မိဆွေအပေါင်းအသင်းတွေအများကြီးရှိလိမ့်မယ်ဘာကြောင့်လဲဆိုတော့မင်းကခင်စရာကောင်းတဲ့အလုပ်ကျူးစားတဲ့ဒုတိယကိုမင်းဘဝတစ်လျှောက်လုံးအနေရကင်းဖေးရှင်းနေထိုင်သွားမယ်တင့်မြဲလျော့ကန်တဲ့ကိစ္စတွေပဲလှုပ်ဆောင်သွားမယ်ဒါပေမဲ့အမှန်တရားကမင်းကိုဘဝကအနိုင်ယူခွင့်ပေးထားတာအရေးကိုစွန့်စားရမှာကိုရင်ထဲအတဲတဲကကြောက်နေတာတကယ်ကမင်းနိုင်ခြင်းနဲ့ဒါပေမဲ့ရှုံးနိမ်တွားမှာကြောက်တဲ့စိတ်ကနိုင်လို့ရင်ခုန်လိုက်မောရမယ်စိတ်ထက်ပိုပြီးကြီးမားနေတယ်မင်းအရေးမကိုဘူးဆိုတာကိုမင်းနဲ့မင်းတယောက်ပဲသိတယ်မင်းရင်ထဲကကြောက်စိတ်ကိုမင်းမဲ့သိတယ်ဒါတော့ခြေချော်လက်ချော်မရှိတဲ့လမ်းကြောင်းကိုမင်းရွှေ့တော့တာပေါ့ကျွန်တော်တို့မျက်လုံးတွေစုံမိပြန်သည်10စက္ကန့်လောက်တဦးကိုတဦးကြည့်နေ၏ဆိုလိုချက်ကိုတဘောပေါက်ပြီးဆိုမှအကြည့်လွဲကြသည်ဦးကကျွန်တော်ကိုမောင်းနေတာပဲတချို့ကတော့အဲ့ဒါလိုပြောကြလိမ့်မယ်ငါကတော့မင်းကိုဘဝရဲ့အရာသာမြည်းစမ်းကြည့်ခိုင်းတာလို့ပဲပြောမယ်ဖေဖေချမ်းသာပြုံးပြီးပြော၏ဘလို့ဘဝရဲ့အရာသာလဲကျွန်တော်မေးလိုက်စိတ်ဆိုးနေစေသို့သောစူးစမ်းခြင်းစိတ်ကလေးဝင်နေပြီ
tin yu bo bin a tin phin ni bi ngwe sha ni tin be ba lo nga khu pyo da min no ne yak patthama u song me kwa nga sei ma a lut ta ma baung 150 jor shi de a di a the ga ti yak ma ngwe ne pat da de nga bahu tu da ri go me de lu ma shi u tu ro taung na a lut ta khu naw bi lut kha da be ngwe chang tin be bo ta kha ma pyo bo ma ya ja u ဒီတော့တို့တွေကအများစုဟာတို့တို့ဘာအတွက်အလုပ်လုပ်နေရဲဆိုတာကိုတကယ်တမ်းနားမလဲပဲငွေရဖို့အလုပ်လုပ်ကြတာရောငွေရဖို့အလုပ်လုပ်ရင်းနဲ့ပဲတို့ရဲ့အရွယ်အကောင်းဆုံးအချိန်တွေကုန်ဆုံးသွားကြရတယ်လေကျွန်တော်ဆက်ထိုင်ပြီးစူးစူးဆိုက်ဆိုက်နားထောင်နေသည်ဒါနဲ့မင်းကငွေရှာနေတည်ယူခြင်းနေတဲ့အကြောင်းမိုက်ကပြောလာတော့ဘဝနဲ့နီးစပ်တဲ့တင်ယုံးတစ်ခုပုံစံချဖို့ငါဆုံးဖြတ်လိုက်တယ်ငါပါစက်ကအမြုပ်တွေထွက်အောင်ဟောလို့ပြောလို့ရတာပေါ့ကွာဒါပေမဲ့မင်းနားတဲ့ကိုတလုံးမှဝင်မှာမဟုတ်ဘူးဒီတော့ငါစကားတွေမင်းနားဝင်အောင်ဘဝကိုနည်းနည်းမောင်းခိုင်းလိုက်မယ်လို့ဆုံးဖြတ်လိုက်တယ်လေဒါကြောင့်မင်းကိုတဆယ်ဆင့်ပေးတာပေါ့ဒီတော့တနားကြီးတဆယ်ဆင့်နဲ့အလုပ်လုပ်ရတဲ့အတွက်ကျွန်တော်ရတဲ့သင်ခန်းစာကပါလေဥဟာအချောင်လိုက်ပြီးအလုပ်သမားတွေကိုခေါင်းပုံဖြတ်တယ်ဆိုတဲ့သင်ခန်းစာလားဖေဖေချမ်းသာကလထိုင်ကိုလှုပ်ရမ်းပြီးဥလိုက်သေးလိုက်ရေးသည်သူကအရေရက်ပြီးမှပြောသည်မင်းအယူဆကိုပြောင်းရင်ကောင်းမယ်ကွာငါပြဿနာကောင်းဆိုပြီးငါ့ကိုပစ်ဖို့နေရရက်လိုက်တော့ပြဿနာကငါဆိုရင်မင်းငါ့ကိုပြောင်းလဲအောင်လုပ်ရမယ်အဲပြဿနာကမင်းဖြစ်နေတော့မင်းကုန်မင်းပြုပြင်ပြောင်းလဲလို့ရတယ်တခုခုတက်အောင်တည်ယူစည်းပူးပြီးအမျိုးမင်းရှိအောင်လုပ်ယူလူများစုဟာသူတို့ကိုသူတို့ကလွှဲရင်ကဘာကြီးတဲ့ကလူတွေအားလုံးကိုပြုပြင်ပြောင်းလဲစေချင်ကြတာကလားငါပြောလိုက်မယ်တခြားလူတိုင်းကိုပြောင်းလဲအောင်လုပ်ရတာထက်မင်းကမင်းပြောင်းလဲအောင်လုပ်ရတာပိုပြီးလွယ်တယ်ကွာကျွန်တော်တဘောမပေါဘူးမင်းပြဿနာတွေကြောင့်ငါ့ကိုအပြစ်ဖို့မနေနဲ့ဖေဖေချမ်းသာစိတ်မရှိနိုင်တော့ပဲပြော၏ဒါပေမဲ့ဦးကတဆယ်ဆင့်ပေးတာကိုဒီတော့မင်းဘာပညာရလဲပြုံးလျက်မေးသည်ဦးဟာအချောင်းသမားဆိုတာပေါ့ကျွန်တော်ပြောင်းချောချောအပြုံးဖြင့်ပြောလိုက်တွေ့လားပြဿနာကငါလို့မင်းထင်နေတယ်လေဟုတ်နေတာပဲဟာကဲအဲ့ဒီတိုင်းသဘောထားလို့ကတော့မင်းဘာမှပညာရမှာမဟုတ်ဘူးပြဿနာကငါလို့သဘောထားနေတော့မင်းဘာဆက်လုပ်မလဲကျွန်တော်ကိုလောက်ခပို့မပေးရင်ဒါမှမဟုတ်ကျွန်တော်ကိုဒီထက်ပို့ပြီးလေးလေးဆန်းဆန်းဆက်ဆံပြီးတင်မပေးရင်ကျွန်တော်လောက်ထွက်မှာပေါ့အပြောကောင်းတကွာလူများစုပြောတာလေအဲ့ဒီတိုင်းကွက်တိပဲသူတို့အလုတ်ထွက်တယ်။နောက်ထပ်အလုတ်တစ်ခု။နောက်ထပ်အခွင့်အလန်းတစ်ခုနဲ့လောက်ခပူရမယ့်နေရာကိုရှာကြတယ်။အလုတ်တစ်ကဒါမှမဟုတ်လောက်ခပူရတာကပြဿနာတွေကိုဖြေရှင်းပေးလိမ့်မယ်လို့သူတို့တကယ်ယုံကြည်ကြတယ်လေ။များသောအားဖြင့်တော့ပြည်လဲမတွားပါဘူး။ဒီတော့ပြဿနာကိုဘယ်ဟာကဖြေရှင်းပေးမှာလဲ။တနာရီ30ဆင့်လောက်ခကိုပဲယူပြီးပြုံပြုံကလေးနေရမှာလား။ဖေဖေချမ်းတာပြုံးလိုက်၏။တခြားလူတွေလုံနေတာအဲ့ဒီတိုင်းပဲလေ။သူတို့နဲ့သူတို့မိသားစုတွေငွေကြေးအရာရက်ကန်ရက်ကန်ဖြစ်နေမယ်ဆိုတာတိတိကျကျနဲ့ပဲလာကကိုလက်ခံယူနေကြတာပဲလေပြီးတော့ပိုက်ဆံပူရရင်သူတို့ပြဿနာပြေလည်မှာပဲထင်ပြီးလောက်ခတိုးရဖို့မျှော်လင့်ကြတယ်လေအများစုကတော့ဒီအဖြစ်ကိုလက်ခံကြတာပဲတချို့ကတခြားအလုပ်တစ်ခုတွဲလုပ်ပြီးကြိုးစားအားထုတ်ကြတယ်ဒါပေမဲ့လည်းလောက်ခနည်းနည်းကလေးပူရတာပါပဲကျွန်တော်ထိုင်ရင်ကြမ်းမြင်ကိုစိုက်ကြည့်နေသည်ဖေဖေချမ်းသာတင်ပေးနေသည့်သင်ခန်းစာကိုတဘောပေါက်စာပြုလာသည်။ဤကဘဝဤအရာသာဖြစ်ကြောင်းရိပ်မိလာသည်။နောက်ဆုံးကျွန်တော်မော့ကြည့်ပြီးစစောကမေးခွန်းကိုပင်ထပ်မေးသည်။ဒီတော့ပြဿနာကိုဘယ်ဟာကဖြေရှင်းပေးမှာလဲ။ဒီဟာကကျွန်တော်ကောင်းကိုအသားအရာပုတ်ပြီးပြောသည်။မင်းနှရွက်နှစ်ဖက်ချာကဒီဟာကဖြေရှင်းပေးမှာပေါ့။ဤအချိန်ဤသမယကလေးကသူအဓိကအချက်ချာကြတော့အယူအဆကိုမျှဝေဖွင့်ပြောသည့်တမယကလေးပေသည်အေးအယူအဆကကျွန်တော်ဖြဖေနွမ်းပါနဲ့သူ့အလုပ်သမားတွေကိုသူမသူအောင်ခွဲခြားပေးလိုက်သည့်အယူအဆဖြဖေနွမ်းပါကထက်တန်းပညာတွေတက်တော်လဲတတ်တလို့ငွေကြေးအရာလုံးလေချားလဲလိုက်နေခြင်းတွင်ဖြဖေချမ်းသာဟာဝိုင်ယီမှာအချမ်းသာဆုံးပုဂ္ဂိုလ်ဖြစ်လာစေသည့်အယူအဆဤကဘဝတစ်လျှောက်လုံးကိုအသွင်ကူးပြောင်းလဲစေမည်ထူကယ်တော်အယူအဆသိရပါသည်ဤအယူအဆကိုဖေဖေချမ်းတာကထက်ကတလဲလဲပြော၏ဤအယူအဆကိုကျွန်တော်ကသင်ခန်းစာအမတ်သိဟုသတ်မှတ်ပါသည်စင်ရာများနှင့်လူလက်တန်းစားများကဝင်ငွေရဖို့အလုံလုံသည်ချမ်းသာသူများတွင်သူတို့ကိုအလုံကျွေးပြုမည်ငွေရှိသည်
နေကြီးတောက်ပါတော့ထိုစနေနေ့နဲ့တွင်ဖဖေးနွမ်းပါကတင်ပြီးတော့အယူအဆနဲ့လုံးဝအုတ်တုံချနာတော့အယူအဆတရက်ကိုကျွန်တော်တင်ယူစီးပူးလိုက်ရ၏အသက်၉နှစ်အရွယ်တွင်ဖဖေးနှစ်ဦးစလုံးကကျွန်တော်အားစီးပူးလေ့လာစေခြင်းကြောင့်ကျွန်တော်တတိပြုမိလာ၏ဖဖေးနှစ်ဦးစလုံးကစီးပူးလေ့လာဖို့အားပေးတိုက်တွန်းကြ၏သို့တော့ဒီလိုစီးပူးလေ့လာစေလို့သည့်အကြောင်းအရာတွေကတော့မတူညီကျွန်တော်ဤအထက်တန်းပညာတတ်ဖေဖေကကျွန်တော်အားသူ့လောက်တလို့လှုပ်စေခြင်းလေငါကတော့မင်းကိုစာကြိုးစားစေခြင်းနဲ့အဆင်ကောင်းကောင်းနဲ့စာမေးပွဲအောင်ဒါမှအီယာမကုမ္ပဏီကြီးတစ်ခုမှာဘဝအာမခံချက်ရှိမဲ့အလုပ်တစ်ခုရမယ်အမြင့်ဆုံးခန်းစား권တွေရအောင်တော့လှုပ်ပေါ်ကွာဖေဖေချမ်းတာကကျွန်တော်အားငွေလဲပပုံကိုလေ့လာစီးပူးစေခြင်းသည်သူ့မှာကျွန်တော်အတွက်အလုပ်လုပ်ပေးအောင်ငွေကိုခိုင်းတတ်မည်ဆို၏ဒီသင်္ကန်းစာများကိုကျွန်တော်ဘဝတခြားလုံးလေ့လာတော့ရပြီမိဖေဖေချမ်းသာ၏လက်ညှိုးမှုကြောင့်ဖြစ်၏စာသင်္ကန်းကတင်ပေးလိုက်တော့ကြောင့်မဟုတ်ဖေဖေချမ်းသာကကျွန်တော်ဤပထမသင်္ကန်းစာကိုဆက်တင်သည်တနားဤ30စစ်နဲ့အလုပ်လုပ်ပေးရတဲ့အတွက်မင်းစိတ်ဆိုးတာကိုငါဝမ်းသာတကွတကယ်လို့မင်းစိတ်မဆိုးပဲပျော်ပျော်ကြီးလက်ခံမယ်ဆိုရင်မင်းကိုတင်မပေးနိုင်ဘူးလို့ငါပြောရတော့မှာသိတယ်မဟုတ်လားတကယ်တမ်းသင်ယူလေ့လာတော့မယ်ဆိုရင်အားထုတ်မှုနဲ့ပြင်းပြတဲ့စန္ဒဆိုတာတွေရှိရမယ်။ရမက်ဆိုတာဒေါသနဲ့အချစ်ပေါင်းဆက်ထားတာဆိုတော့ဒီသင်ယူရေးကိစ္စမှာဒေါသကကြီးမားတဲ့အစိတ်ပိုင်းတစ်ခုဖြစ်လာတယ်။ငွေကြေးကိစ္စနဲ့ပတ်သက်လာရင်လူများစုဟာတေချာရေးရမှလှုပ်ချင်ကြတယ်။ဒီတော့သူတို့ကိုဥဆောင်နေတာကရမက်မဟုတ်ပဲကြောက်စိတ်ဖြစ်နေတယ်။ဒါကြောင့်သူတို့တွေလောက်ခနည်းနည်းပဲရတဲ့အလုပ်တစ်ခုကိုလက်ခံကြတာလားယင်ဟုတ်တယ်တချို့လူတွေကပြောတယ်ငါကလူတွေကိုခေါင်းပုံဖြတ်စားနေတယ်တဲ့ဘာဖြစ်လို့လဲဆိုတော့ငါကကြံစိုက်ခင်းတို့အစိုးရဌာနတို့လောက်မှမပေးဘဲကိုငါကတော့လူတွေဟာသူတို့ကိုသူတို့ခေါင်းပုံဖြတ်နေတာလို့ပြောမယ်ကြောက်နေတာကသူတို့လေငါမှမဟုတ်ပဲဒါပေမဲ့သူတို့ကိုပိုပေးတဲ့နယ်လို့ဥမထင်မိဘူးလားပေးဖို့မလိုဘူးလေတခုရှိတာပိုက်ဆံပို့ရတာကသူတို့ပြည်တနာကိုဖြည့်ရှင်းပေးမှာမဟုတ်ဘူးမင်းဖေဖေကိုပဲကြည့်လေသူပိုက်ဆံတွေအများကြီးရတယ်ဒါလဲသူ့အကျွေးတွေကြည့်အောင်မဆက်နိုင်ဘူးပိုက်ဆံတာပို့ပေးကြည့်လူများစုဟာကျွေးပို့တင်မှာပဲဒါကြောင့်တနားီ30စစ်မယ်ပြတာပေါ့လေကျွန်တော်ပြုံးပြီးပြောလိုက်ဤဒါဟာသင်္ကန်းစာတစ်စိတ်တစ်ပိုင်းပေါ့အဲ့ဒါအမှန်ပဲကြည့်လေမင်းဖေဖေကြောင်းတက်တယ်အစ်စ်မြင့်ဆုံးပညာတွေတင်တယ်ဒီတော့လကကောင်းတဲ့အလုပ်တစ်ခုရမယ်ပေါ့ရလဲရပါတယ်ဒါပေမဲ့သူဟာခုထိငွေကြေးပြဿနာပုံနေတုံးပဲ။ဘာဖြစ်လို့လဲဆိုတော့เจ้าမှာငွေကြေးအကြောင်းတလုံးတပါတာတောင်မတင်ခဲ့ရလို့ပဲ။အဲဒါထက်ပူဆိုးတာကသူဟာငွေရဖို့အတွက်လှုပ်လှုပ်တာကိုယုံကြည်နေတာပဲ။ဥကမယုံဘူးလား။ဟင်ဟင်နှစ်နှစ်ကကောင်မယုံဘူး။မင်းငွေရှာဖို့အလုပ်လုပ်ချင်တပါဆိုရင်เจ้าဆက်တက်နေအဲ့ဒီပညာသင်ဖို့အသင့်လျော်ဆုံးနေရာကเจ้าပဲ။ဒါပေမဲ့မင်းကိုအလုပ်လုပ်ပေးမယ်ငွေရှာနေတင်ယူခြင်းတပါဆိုရင်တော့ငါတင်ပေးမယ်။ဒါပေမဲ့မင်းတင်ယူခြင်းနဲ့စိုးမပါ။အဲ့ဒီပညာကိုလူတိုင်းမတင်ယူခြင်းကြဘူးလားယင်။ဟင်ဟင်။ဘာကြောင့်လဲဆိုတော့ငွေရဖို့အလုပ်လုပ်တာကိုတင်ယူရတာပိုလွယ်လို့ပဲ။အထူးသဖြင့်ငွေအကြောင်းဆွေးနွေးလာရင်မင်းရဲ့ကြောက်စိတ်ကအဓိကစိတ်ခံစားချက်ဖြစ်နေရင်ပေါ့။ကျွန်တော်သဘောမပေါက်ဘူးဗျ။ကျွန်တော်မျက်မှောင်ကျုပ်ပြီးပြောလိုက်၏။အဲ့ဒီတော့လောလောဆယ်ဘာမှစိတ်ပူမနေနဲ့လူများစုအလုပ်တစ်ခုမှဝင်လုံနေတာကြောက်စိတ်ကြောက်လို့တာမှတ်ထားကျွေးတွေမဆက်နိုင်မှကြောက်တဲ့စိတ်အလုပ်ပြုတ်မှကြောက်တဲ့စိတ်ငွေလုံလုံလောက်လောက်မရမှကြောက်တဲ့စိတ်ဘဝကိုတိကနေပြန်ဆရမှကြောက်တဲ့စိတ်အဲ့ဒီကြောက်စိတ်ကြောက်မယ်ဝမ်းကြောင်းပညာတရက်ဒါမှမဟုတ်တက်မွေးပညာတစ်ခုကိုသင်ယူကြတာပေါ့နောက်တော့ငွေရဖို့အလုပ်လုပ်ကြတယ်လေလူများစုဟာငွေကြေးရဲ့ကြေးကျွန်ဖြစ်လာကြတယ်နောက်တော့သူတို့ရဲ့အလုပ်ရှင်ကိုစိတ်ဆိုးဒေါသထွက်ကြတယ်။ဥကိုအလုပ်လုပ်ပေးမဲ့ငွေရအောင်လုပ်ဖို့တင်ယူစီးပူးတာကငွေရဖို့အလုပ်လုပ်တာနဲ့လုံးဝမတူဘူးပေါ့ဟုတ်လားယင်။လုံးဝမှတကယ့်ကိုလုံးဝအုတ်တုံချနာတယ်။တာယာလာပါတော့ဟာဝိုင်ယီစနေနေ့နနက်ခင်းတွင်ကျွန်တော်တို့နှုတ်ဆက်စွာထိုင်နေသည်။ခုလောက်ဆိုကျွန်တော်တငယ်ချင်းတွေဘေ့စ်ဘောပွဲစနေလောက်ပြီ။တို့တော့အကြောင်းကြောင်းတော့အကြောင်းများကြောင့်တနာဤ30ဆင့်ဖြင့်အလုပ်လုပ်ပေးဖို့ဆုံးဖြတ်ခဲ့မိသည်ကိုကျွန်တော်ပီတိဖြစ်နေ၏။ကျောင်းမှာကျွန်တော်တငယ်ချင်းတွေမတင်ရသည့်ပညာတစ်ခုကိုကျွန်တော်သင်ယူတက်မြောက်တော့မည်ဟုစိတ်ထဲကသိနေသည်။ပညာယူဖို့အသင့်ဖြစ်ပြီလား။
ဖေဖေချမ်းသာကမေးသည်ဒေချာဗောကျွန်တော်ခက်ပြုံပြုံပြောလိုက်သည်ငါကတိတီပါတယ်ကွာငါမင်းကိုအဝေးကနေပြီးတင်ပေးနေတာကွာအသက်9နှစ်အရွယ်မှာငွေရဖို့လှုပ်လှုပ်ချင်းရဲ့အရာတာကိုမင်းသိသွားပြီလူငယ်တဲ့လားအတွေ့အကြုံကိုနှစ်ပေါင်း90နဲ့တာမြောက်ကြည့်လိုက်အဲ့ဒါဆိုလူများစုသူတို့ဘဝတက်တမ်းမှာဘာတွေလှုပ်ပြီးဘယ်လိုခံစားကြရတယ်လဲဆိုတာမင်းသဘောပေါက်သွားလိမ့်မယ်ကျွန်တော်နားမလည်သေးဘူးခမငါနဲ့တွေ့ရဖို့မင်းတန်းစီပြီးစောင့်နေရတာဘယ်လိုခံစားရလဲတစ်ချိန်ကအလုတ်တောင်းဖို့နောက်တစ်ချိန်ကလှုပ်ခါပူတောင်းဖို့စိတ်ဆင်းရဲတယ်ငွေရဖို့အလုပ်လုပ်မယ်လို့ဆုံးဖြတ်ရင်ဘဝဆိုတာဒီလိုပါကလားလို့လူတော်တော်များများခံစားကြရလိမ့်မယ်။နောက်ပြီးမစ္စမာတင်ကမင်းလက်ထဲကိုအကြွေစေးတုံးစေးထည့်ပြီးတော့ကိုဘလို့ခံစားရလဲ။ဇင်ငွေကလေးဟာမဖြစ်စလောက်ပဲလို့ခံစားရတယ်။ဘာမှမရတယ်လို့ပဲပေါ့။ကျွန်တော်မကြေမနက်ဖြစ်မိတာပေါ့။အေးအဲ့ဒါဟာလာခထုတ်ချိန်မှာအလုပ်သမားအများစုခံစားရတဲ့ခံစားချက်ပဲ။အထူးသဖြင့်အခွန်အခအားလုံးနဲ့တခြားဖြတ်တောက်ငွေတွေဖြတ်တောက်ခံရပြီးတဲ့နောက်မှာပေါ့ရုပ်စွာဆုံးမင်းကမှလောက်ခပြေးဝါရရည်တယ်ဟင်အလုသမားတွေသူတို့ရဲ့လောက်ခကိုအပြစ်မရဘူးလို့ဥဆူလို့တာလားကျွန်တော်အန်အော်တကြီးမေးမိ၏ဟာဘယ်ရမလဲကွာအစိုးရကသူ့ဝေစုကိုအမြဲတမ်းအရင်ဆုံးဖြတ်ယူတာကွာသူတို့ကဘလို့လုပ်ပြီးဖြတ်ယူတာလဲအခွန်အခတွေပေါ့ကွာမင်းငွေသုံးရင်အခွန်ကောက်တယ်မင်းဝင်ငွေရရင်အခွန်ကောက်တယ်မင်းငွေစုရင်အခွန်ကောက်တယ်မင်းသေးရင်အခွန်ကောက်တယ်လူတွေကဘာဖြစ်လို့အဲ့ဒီလိုလှုပ်ခံနေကြရတာလဲချမ်းသာလူတွေကအဲ့ဒီလိုအလုံးမခံဘူးကွာဖေဖေချမ်းသာခပ်ပြုံပြုံပြောသည်စင်ရသားတွေနဲ့လူလက်တန်းစားတွေကခံနေကြရတာငါပြောရပါတယ်ကွာငါဆိုမင်းဖေဖေသက်ဝင်ငွေများတယ်ဒါပေမဲ့အခွန်ခတွေကြတော့သူကငါထက်ပိုပေးနေရတယ်ဘယ်လိုလုပ်ပြီးဖြစ်နိုင်မှာလဲဦးယာကိုနေတာကောင်းလေးတယောက်အတွက်ဒီအဖြစ်မျိုးကမဖြစ်နိုင်အတိတ်ပဲမရှိအစိုးရကအဲ့ဒါလိုလုပ်နေတာကိုလူတယောက်ကဘာဖြစ်လို့ခွင့်ပြုနေရတာလဲဖေဖေချမ်းတာတိတ်ဆိတ်စွာထိုင်နေ၏ကျွန်တော်ခုလိုဟောင်းဖွားဟောင်းဖွားပြောနေမိအစားသူပြောတာကိုနားထောင်စေချင်တယ်ဟုကျွန်တော်ထင်သည်နောက်ဆုံးတော့ကျွန်တော်စိတ်ငြိမ်သွားသည်ကြားကြရသည့်အကြောင်းတွေကိုကျွန်တော်မနှစ်မြို့ဖေဖေစုအခွန်အခောက်တွေအများကြီးပေးရသည့်အတွက်အမြဲကြီးတွားတတ်၏သူပင်မဲ့ဒီကိစ္စနဲ့ပတ်သက်၍သူဘာမှမလုပ်ခဲ့တူတူဖြစ်နေခြင်းသည်ဘဝကသူ့ကိုမောင်းနေတာလားဖေဖေချမ်းသာကသူ့ဆုံးလဲကရထိုင်ကိုဖြေးလေးစွာနဲ့တိတ်ဆိတ်စွာလှုပ်ရမ်းနေ၏ကျွန်တော်ကိုအကဲခတ်ကြည့်နေသည်ပညာယူဖို့အသင့်ဖြစ်ပြီလားကျွန်တော်ခက်ဖြည်းဖြည်းခေါင်းငိတ်ပြလိုက်၏ငါပြောခဲ့တယ်လို့ပဲသင်ယူစည်းပူးစရာတွေအများကြီးရှိတယ်ငွေကမင်းကိုအလုပ်လုပ်ပေးလာအောင်ဘလို့ခိုင်းရမယ်ဆိုတာကတော့မင်းတသက်လုံးလေ့လာရမယ်ပညာပဲလူများစုဟာတက်ကတူမှာလေးနှစ်တက်ကြတယ်လေးနှစ်လည်းပြည့်ရောသူတို့ရဲ့ပညာရေးလည်းအဆုံးတက်သွားရောငါရဲ့ငွေအကြောင်းသင်ယူလေ့လာမှုကတော့တသက်လုံးဆက်ပြီးနှင်းနေရမယ်ဆိုတာငါသိပြီးသားဘာဖြစ်လို့လဲဆိုတော့ရှင်းရှင်းလေးပါပို့ပြီးသိလာလေတက်လာလေဒီထက်ပိုပြီးတိဖို့တက်ဖို့လူလာလေးဆိုတာကိုတွေ့မြင်လာလို့ပဲလူများစုကဒီပညာကိုဘယ်တော့မှမလိလာကြဘူးကွာသူတို့အလုပ်ဝင်လုပ်တယ်လုခထုတ်တယ်ဝင်ငွေတဲကနေထွက်ငွေကိုနှုတ်ချလိုက်တယ်ဒါပဲအဲ့ဒါလိုလဲလုပ်ပြီးရောသူတို့ဘာဖြစ်လို့ငွေကြီးအခက်ခဲရှိနေရပါလဲလို့တွေးကြတယ်အဲ့ဒီနောက်တော့ငွေပိုးရရင်အခက်ခဲတွေပြေလည်တွားလိမ့်မယ်လို့သူတို့တွက်ကြတယ်ငွေကြီးအချက်တဲတွေ့နေရတာဟာငွေကြီးဆိုင်ရာအသိပညာမရှိလို့ဆိုတာကိုလူနည်းစုကလေးပဲတဘောပေါက်ကြတယ်ကွာဒါဆိုကျွန်တော်ဖေဖေအခွန်ခေါက်ပြဿနာတွေပေါ်နေတာဟာသူငွေအကြောင်းနားမလည်လို့လားကျွန်တော်အတွေးရှုပ်စွာမေး၏ငါပြောမယ်ငွေကမင်းကိုအလုပ်ကျွေးပြူလာအောင်ဘလို့ခိုင်းရမယ်ဆိုတဲ့ပညာရက်ကိုလေ့လာစီးပူးရမှာအခွန်ခေါက်ဆိုတာအစိတ်အပိုင်းတေးသေးလေးတစ်ခုပဲရှိသေးတယ်ဒီနေ့ကတော့မင်းအတွက်ငွေကအလုပ်လုပ်ပေးစေတဲ့ပညာကိုစီးပူးဖို့မင်းမရမက်ရှိသေးလားဆိုတာသိချင်တာတော့ပါပဲလူများစုမှာအဲ့ဒီရမက်မရှိဘူးကွာသူတို့ကအကြောင်းကိုတွားကျင်ကြတယ်ဝမ်းချောင်းပညာတရက်သင်မယ်လုပ်ငန်းခွင်မှာဟေးလေးဝါလာနေမယ်ပြီးတော့လာခတွေအများကြီးထုတ်ယူမယ်ဒီနေ့မှာတော့ကြီးမာတဲ့ငွေကြေးအချက်တဲတွေ့ကြုံပြီးအိယာကပြူးပြူးပြပြထလာမယ်အဲ့ဒီနောက်မှာတော့သူတို့ဟာအလုံးမလုံးပဲနေလို့မရတော့ဘူးငွေကမင်းအတွက်အလုလုပေးပုံကိုမတင်ယူမစည်းဘူးပဲငွေရဖို့တာအလုလုတက်တဲ့အတွက်ပေးဆက်ရတဲ့တန်ကြီးကအဲ့ဒါပဲကဲ
ဒီတော့မင်းလေးလာစီးဘူးဖို့ရမရှိသေးရဲ့လားကျွန်တော်ခေါင်းညိတ်လိုက်ဤကောင်းပြီခုအလုတ်ပြန်လုတော့ဒီတခါတော့မင်းကိုငါကြပြားမှမပေးဘူးဗျာကျွန်တော်အန်အော်တကြီးမေးလိုက်ဤမင်းကပြောတာကြားတယ်မဟုတ်လားကြပြားမှမပေးဘူးအရင်တိုင်းစနေနေ့တိုင်း၃နာရီအလုတ်လုပ်ရမယ်ဒီတချီတော့တနားရီ၁၀ဆင့်လည်းမရတော့ဘူးမင်းပြောခဲ့တယ်လေငွေရဖို့တက်တဲ့အတွက်အလုံးမလုတ်တဲ့အကြောင်းကိုသင်ယူခြင်းနဲ့ဆိုဒီတော့ငါမင်းကိုတပြားမှမပေးတော့ဘူးကျွန်တော်ကိုနားပင်ကိုမယုံနိုင်ခုမင်းနဲ့ပြောတဲ့စကားတွေကိုမိုက်နယ်လဲပြောပြီးပြီသူဆိုအလုံးလုံးနေပြီစီတွတ်ဘူးတွေဖုံခါပြန်စီအလကားပဲတင်းနဲ့လှုပ်ပေးတာမင်းလဲအဲ့ဒီကိုမြင်မြန်ဆန်ဆန်တွားလို့တော့လေအဲ့ဒါမတရားဘူးကျွန်တော်အော်ပြစ်လိုက်ဦးတစ်ခုခုတော့ပေးရမှာပေါ့မင်းမဲပညာသင်ယူခြင်းနဲ့လို့ပြောခဲ့တယ်လေကွာမင်းဒီပညာကိုခုလုံလုံးစေမှမသိဘူးယင်မင်းလည်းငါဧကန်ထဲမှာထိုင်ဆောင်ဆောင်နေတဲ့ဟိုမိန်းမနှစ်ယောက်နဲ့ဟိုလူကြီးလိုပဲကြီးပြင်းလာမှာပဲငွေရဖို့အလုပ်လုပ်ရင်တို့တို့လိုငါအလုပ်မပြုတ်ပါစေနဲ့လို့ဆုတောင်းရင်းပေါ့ကွာဒါမှမဟုတ်လဲမင်းဖေဖေလိုဝင်ငွေတွေအမြောက်များရပြီးကျွေးတွေလဲပင်းခိုက်အောင်တင်ငွေပိုရရင်ကျွေးပြဿနာပြေလည်မယ်လို့ညွှန်လင့်အဲ့ဒီဘဝမျိုးမင်းလိုလားတယ်ဆိုရင်တော့ငကိုအတိုင်းတနားရီ၁၀ဆင့်ပြန်ပေးမယ်လေကွာဒါမှမဟုတ်လူများစုလုတ်တယ်လို့မင်းလဲလိုက်လို့လို့ရတယ်လောက်ခပေးတာနဲတယ်လို့ညင်းညူအလုတ်ထွက်နောက်အလုတ်တစ်ခုရှာဒီတော့ကျွန်တော်ကဘာလုပ်ရမလဲဖေဖေချမ်းသာကကျွန်တော်ခေါင်းကိုပုတ်ပြသည်ဒါကိုအတုံးချမင်းသားကိုကောင်းကောင်းအတုံးချရင်ခုလိုခွင့်ရေးပေးတဲ့အတွက်မကြမီတွင်ငါ့ကိုကျေးဇူးတင်လာလိမ့်မယ်နောက်ပြီးမင်းတထေးကလေးအဖြစ်နဲ့လူလားမြောက်လာလိမ့်မယ်ကျွန်တော်မတ်တက်ရက်နေသည်ကျွန်တော်အားကန်းလန်းလိုက်သည်ကျန်တန်တော်ရက်ဆက်တော်အပေးယူကိစ္စကိုမယုံနိုင်လောက်အောင်ဖြစ်နေသည်ကျွန်တော်ဒီနေရာတို့လာခဲ့သည်မှာလောက်ခတူတောင်းဖို့ခုတူကကျွန်တော်အားပြောနေသည်မှာဘာမှမယူပဲအလုတ်လုတ်ပေးဖို့ဖေဖေချမ်းသာကကျွန်တော်ခေါင်းကိုပုတ်လိုက်ပြန်သည်ဒါကိုအသုံးချကွာကဲဒီကနေမြင်မြန်သွားပြီးလုပ်ငန်းခွင်ဝင်ကြတော့သင်္ကန်းစာတဲ့ချမ်းသာသူတွေကဝင်ငွေရဖို့အလုတ်လုတ်ခြင်းမဟုတ်ကျွန်တော်လောက်ခါမရကြအောင်ဖေဖေနွမ်ပါအပြုံးမပြကျွန်တော်ကိုယ်တိုင်နားမလဲသေးသည့်အကြောင်းတစ်ခုကိုကျွန်တော်ခွေးအားလဲနေတယ်လို့ရှင်းပြမနေခြင်းမိုက်နေကျွန်တော်နောက်ထပ်၃ပတ်စနေနေ့တိုင်းအလုပ်လုပ်သည်တနေ့လျင်၃နာရီဘာမှမရလုပ်ငန်းနေပတ်သက်၍မပူအမြဲလုပ်နေရသည့်အလုပ်ဖြစ်၍တဖြည်းဖြည်းလွယ်ကူလာသည်စိတ်ကတိကအောင်ဖြစ်နေသည်မှာကစားခွင့်မရတော့သည့်ဘေ့စ်ဘောပွဲများနောက်ပြီးရုပ်ပြစာအုပ်အနေအချင်းပင်မဝယ်နိုင်တော့သည့်အဖြစ်တတိယမြောက်တည်င်ပတ်တွေမိုက်ဖဖေးဝင်လာသည်ကရက်ကွင်းတို့တူထရက်ကဝင်လာသည်ဆက်တက်တော့အခါဖွချစ်ဖွချက်နဲ့ဆက်ရက်တွားသံများကိုကျွန်တော်တို့ကြားကြရသည်သူဆိုင်ထဲဝင်လာသည်မစ္စမာတင်ကိုပွေဖက်နှုတ်ဆက်သည်အလောက်ကိုင်ချင်းတွေကိုမေးမြန်းသည်ပြီးတော့ရေခဲမုံအေးတတကြီးဖွင့်ပြီးရေခဲမုံနှစ်ခုယူသည်ချာတင်ငွေကိုပေးသည်ပြီးတော့မိုက်နေကျွန်တော်ကိုလက်ဝေပြသည်သားတို့တို့များလမ်းလျှောက်ကြရအောင်ကျွန်တော်တို့လမ်းကိုဖြတ်သည်ကားနစီတုံးစီးကိုရှောင်သည်ကြီးမားကျယ်ပြန့်သောမျက်ခင်းပြင်ကြီးကိုဖြတ်လျှောက်သည်မျက်ခင်းပေါ်တွင်လူကြီးတချို့ဘေ့စ်ဘောကစားနေကြ၏ခက်လန်းလန်းရှိပျော်ပွဲစာစပွဲတစ်လုံးတွင်ဝင်ထိုင်သည်သူကမိုက်နှင့်ကျွန်တော်ကိုရေခဲမုံတစ်ခုစီပေးသည်အစဉ်ပြေကြရလားသားတို့ဦးကြီးပဲမိုက်ကပြောသည်ကျွန်တော်ကတဘောတူကြောင်ခေါင်းညိတ်ပြသည်ဘာရီတက်ပြီလဲမိုက်နှင့်ကျွန်တော်တဦးကိုတဦးကြည့်လိုက်ကြ၏အခုံးတွေတွန့်လိုက်ကြ၏ပြီးတော့ပြိုင်တူလိုခေါင်းခါပြလိုက်ကြ၏ဘဝဤအကြီးမားဆုံးထောင်ချောက်ကိုရှောင်ရှားခြင်းကဲတားတို့နေအောင်စဉ်းစားသင့်ပြီဘဝရဲ့အကြီးမားဆုံးသင်ခန်းစာတွေတဲကတခုကိုမင်းတို့မြင်တွေ့နေရပြီဒီသင်ခန်းစာတွေကိုမင်းတို့တက်မြောက်တွားရင်အလွန်တရာလွတ်လပ်ပြီးအမခံချက်ရှိတဲ့ဘဝတခုကိုပျော်ရွှင်စံစားရလိမ့်မယ်ဒီသင်ခန်းစာကိုမတက်မြောက်လို့ကတော့မင်းတို့မစ္စမာတင်လို့ဘဝမျိုးဒီပန်းချန်ထဲမှာဘေ့စ်ဘောကစားနေဒူဒူရဲ့ဘဝမျိုးနဲ့စက်သိမ်းကြရလိမ့်မယ်။ဒူဒူဟာလောက်ခကလေးမဖြစ်စလောက်ရဖို့အလုပ်ကိုကြိုးစားပန်းစားလုပ်ကြတယ်။အမခံချက်တို့တနေ့တရင်ပတ်၃ဘတ်လောက်အပန်းဖြေခီးထွက်ဖို့လို45နှစ်လုံးလုံးအလုပ်လုပ်ပြီးမဝရည်စာအငိမ့်စားလကကလေးရဖို့လို့စူးတဲ့အစွဲမားကိုဖက်တွယ်ထားကြမယ်။အဲ့ဒါလို့နေရတဲ့ဘဝကိုမင်းတို့ရင်ခုန်ကြည့်နူးတယ်ဆိုရင်မင်းတို့ကိုတနားရီ25ဆင့်ပေးမယ်။ဒါပေမဲ့သူတို့ဟာကြိုးစားပန်းစားအလုပ်လုပ်တဲ့လူကောင်းတူကောင်းတွေပဲ။ဦးကသူတို့ကိုလှောင်နေတာလား။ကျွန်တော်ရန်လှုပ်လိုက်ဤ
ဖဖေချမ်းသာ၏မျက်နှာပေါ်တွင်အပြုံးရိပ်ကလေးတန်းသွားသည်မစ်မာတင်ဟာငါမိတယောက်လိုပါပဲငါဘယ်တော့မှအဲ့ဒါလောက်မရက်ဆက်ပါဘူးငါပြောတာတွေကရက်ဆက်တယ်လို့ဖြစ်ကောင်းဖြစ်နေမယ်ဘာဖြစ်လို့လဲဆိုတော့မင်းတို့နှစ်ယောက်တစုံတစ်ခုကိုသိမြင်လာအောင်ထောက်ပြခြင်းလို့ဒီလိုပြောနေရတာမင်းတို့တစ်ခုခုကိုမြင်တွေ့လာအောင်မင်းတို့ရဲ့အမြင်ကိုချဲ့ပေးခြင်းနဲ့လူများစုဟာအဲ့ဒီတစုံတစ်ခုကိုမြင်ခွင့်တွေ့ခွင့်မရကြရှာဘူးဘာဖြစ်လို့လဲဆိုတော့သူတို့ရဲ့အမြင်ကကျဉ်မြောင်းလွန်းနေလို့လူများစုဟာသူတို့ချေကျွနေတဲ့ထောင်ချောက်ကိုဘယ်တော့မှမမြင်ကြမတွေ့ကြဘူးမိုက်နေကျွန်တော်ထိုင်နေကြသည်သူဆိုလိုချက်ကိုတိတိပါပါနားမလဲသူပြောပုံကရက်ဆက်တယ်လို့ရှိ၏ဒါပေမဲ့ကျွန်တော်တို့တစုံတစ်ခုကိုသိမြင်လာအောင်အစွမ်းကုန်ကြိုးစားနေကြတော့ရိပ်မိကြသည်ပပေချမ်းသာကအပြုံးတစဖြင့်ပြောသည်အဲ့ဒီတနာကြီး25ဆင့်ဆိုတာမနှိပ်ဘူးလားအဲ့ဒီနှုံးကမင်းတို့ကိုရင်ခုန်တဲ့နည်းနည်းမြတ်မလာစေဘူးလားကျွန်တော်ခေါင်းခါပြီးဟင်းအင်းဟုပြောလိုက်တကယ်တော့ရင်ခုန်တဲ့တော်တော်ကလေးမြန်သွားပါသည်တနာရီ25ဆင့်ဆိုပြီးလောက်ခါမှာကျွန်တော်အတွက်နည်းနည်းနှုံးနှုံးမှမဟုတ်ပဲကောင်းပြီဒါဆိုတနာရီဒေါ်လာပေးမယ်ကွာဖေဖေချမ်းသာမထစ်တထီအပြုံးဖြင့်ပြော၏ခုတော့ကျွန်တော်ရင်ခုန်တဲ့တဒိန်ဒိန်မြည်နေပြီကျွန်တော်အုံနောက်ကတန်ကုန်အော့ဟစ်နေ၏ယူလိုက်ယူလိုက်တဲ့ကျွန်တော်ကြားနေရတာတွေဟုတ်မှဟုတ်ရဲ့လားတို့တိုင်ကျွန်တော်ဘာမှမပြောโอเคတနားကြီး2ဒေါ်လာကွာကိုနေတက်တန်းသာရှိသေးသည်ကျွန်တော်အုံနောက်နဲ့နှလုံးသားဒီပေါက်ကွဲထွက်လူခမန်းဖြစ်နေပြီတကယ်တော့အချိန်ကာလက1956ခုနှစ်တနားကြီး2ဒေါ်လာလောက်ခရလျင်ကျွန်တော်ဒီကဘာပေါ်မှာအချမ်းသာဆုံးခြားတိတ်တရားဖြစ်လာပြီမီဒီလာဝင်ငွေရဖို့ကိုကျွန်တော်စိတ်ပြေမကူရဲ့ဟုတ်ကဲ့ဟုတ်ကျွန်တော်ပြောလိုက်ခြင်းသည်အပေယူကိုလက်ခံလိုက်ခြင်းသည်ကျွန်တော်မျက်စိရဲ့မှာမြင်အောင်လို့ရနေသည်ဆက်ပြီးအစ်တစီဘေ့စ်ဘောလေးအစ်တစုံနောက်ပြီးကျွန်တော်ငွေသားတွေကိုဖြိုးခနဲ့ဖျက်ခနဲ့ထုတ်ပြလိုက်တော့အခါဝိုင်းအောင်ချစ်ခင်လာမိတူငယ်ချင်းတွေထို့ပြင်ဂျီမီနဲ့တူငယ်ချင်းတထေးသားတွေကကျွန်တော်အားငမွဲဟုဘရောမခေါ်ဝေါ်လို့ရမည်မဟုတ်တော့သို့တော့တနည်းတစ်ပုံအားဖြင့်ကျွန်တော်ပါဇက်မှာအတန်ထွက်မလားကျွန်တော်အုံနောက်တွေအပူလွန်ပြီးပောက်ကွဲထွက်ကုန်တာဖြစ်ကောင်းဖြစ်မည်ဒါပေမဲ့ရင်းနေအတဲတဲကတော့တနားရီ2ဒေါ်လာလောက်ခါအဲသဲအတန်ကိုလိုချင်တက်မဲ့နေ၏ရေခဲမုံကရီပြောပြီးလက်ပေါ်သို့စီးကျနေပြီရေခဲမုံကတော့ထဲမှာရေခဲမုံမကြံတော့မြေကြီးပေါ်မှာတော့စေးကက်ကက်ရေခဲမုံအကြီးများကိုပျော်ရွှင်စွာစားသုံးနေသည့်ပျော်စိတ်များဖေဖေချမ်းသာကကျွန်တော်တို့ခြားသိမ့်နှကောင်ကိုအကဲခတ်ကြည့်နေ၏ကျွန်တော်တို့ကသူ့ကိုပြန်ပြီးငေးကြည့်နေသည်မျိုးလုံးကြီးတွေအပြူသားဖြင့်အုံနောက်တွေထဲမှာတော့ဗလာနတ်တိဘာမှမရှိကျွန်တော်တို့ကိုစမ်းသက်စစ်ဆေးနေကြောင်းသူသိသည်သူကန့်လန့်ချက်ကိုကျွန်တော်တို့လူလားတက်မှန်နေပြီဆိုတာလည်းသူသိသည်လူသားတူဦးချင်းတွင်သူတို့၏စိတ်ဓာတ်ကိုဝယ်ယူလို့ရသည်ပြော့ညံ့ချက်နှင့်လိုအပ်ချက်တစ်ခုရှိနေကြောင်းသူသိသည်နောက်ပြီးလူသားတူချင်းတွင်ငွေဖြင့်ဝယ်လို့မရသည့်စိတ်ထက်ခိုင်မာမှုနှင့်စိတ်ပြတ်ထန်းချက်ပက်သားမှုဆိုတာရှိကြောင်းလည်းသူသိသည်။ဘဲစိတ်ဓာတ်ကပုံမအကောင်းတလဲဆိုတာပဲရှိသည်။သူကသူ့ဘဝတွင်စိတ်ဓာတ်ပေါင်းထောင်ပေါင်းများစွာကိုစမ်းသပ်စစ်ဆေးခဲ့ပြီးပြီ။တစုံတရာအလုလာလျှောက်သဖြင့်လူတွေမေးမြန်းတိုင်းထိုလူတွေ၏စိတ်ဓာတ်ကိုသူစမ်းသပ်စစ်ဆေးခဲ့၏။ကဲကွာတနားရီ5ဒေါ်လာ။ရုပ်တရက်ဆိုသလိုကျွန်တော်ရင်ထဲမှာသိတ်စိတ်တွားသည်။အပြောင်းလဲတစ်ခုခုဖြစ်ပေါ်သွားပြီ။ကန်လန်းချက်ကတိတ်များလွန်းနေပြီ။မထုံမနှမ်းဖြစ်နေပြီ။1956ခုနှစ်လိုခေတ်ကာလမျိုးတွင်တနားရီ5ဒေါ်လာထက်ပိုရသည့်လူကြီးဆိုလိုတိတ်များများဆဆာမရှိ။တတ်မှတ်မှုတွေပျောက်သွားသည်။တည်ငြိမ်အေးချမ်းမှုဝင်လာသည်။မိုက်အားဖြည်းဖြည်းချင်းလဲကြည့်လိုက်၏။သူကကျွန်တော်ကိုပြန်ကြည့်သည်။ကျွန်တော်စိတ်ဓာတ်ဤပျော့ညံ့ပြီးလိုလားတတ်မှတ်သောအစိတ်ပိုင်းဒီအတန်တိတ်နေပြီ။ဈေးဖြလို့မရတော့အစိပ်ပိုင်းကလွမ်းမိုးချုပ်ကင်လာသည်ငွေချင်းနှင့်ပတ်သက်၍တည်ငြိမ်မှုတစ်ခုနှင့်တေချာရေရာမှုတစ်ခုတည်းကျွန်တော်အုံနောက်နှင့်စိတ်ဓာတ်ထဲသို့ဝင်ရောက်နေရယူခဲ့လေပြီမိုက်လည်းထိုတိုင်းဖြစ်လာမည်ဖြစ်ကြောင်းကျွန်တော်သိနေသည်ကောင်းပါလေကွာဖဖေချမ်းသာဖော့ဖော့ကလေးပြောသည်လူများစုမှာဈေးနှုန်းတစ်ခုရှိတယ်ကွာသူတို့မှာဈေးနှုန်းတစ်ခုရှိနေတာသူတို့ရဲ့ကြောက်စိတ်နဲ့လောဘဆိုတဲ့စိတ်ခံစားချက်တွေကြောင့်ပေါ့ပထမအဦးဆုံးအနေနဲ့ပြောရရင်ငွေမရှိမှကြောက်တဲ့စိတ်ကသူ့ကိုစူးစမ်းပန်းစားလှုပ်လှုပ်အောင်တွန်းအားပေးတယ်။အဲ့ဒီနောက်လကလည်းရလာရောလောဘ
ဒါမှမဟုတ်စန္ဒာကငွေနဲ့ဝယ်လို့ရတဲ့ကိစ္စတွေအကြောင်းစပြီးစဉ်းစားစီတော့တာပဲ။နောက်တော့ပုံစံဝင်သွားရော။ဘလို့ပုံစံလဲရင်ဟုကျွန်တော်မေးလိုက်ဤ။အိယာကထာအလုတ်သွားကျွေးတွေဆက်အိယာကထာအလုတ်သွားကျွေးတွေဆက်ဆူတဲ့ပုံစံပေါ့။အဲ့ဒီနောက်တူတူတွေရဲ့ဘဝကိုစိတ်ခံစားချက်နှစ်ခုကမောင်းနေနေတာပဲ။ကြောက်စိတ်နဲ့လောဘလေ။သူတို့ကိုပိုက်ဆံပေးကြည့်သူတို့ကပို့တုံးပြီးအဲ့ဒီတန်နေရာကိုဆက်ကြတယ်အဲ့ဒါကိုငါပြောတာပေါ့ကြွက်ပြေးပြိုင်ပွဲဆိုတာတခြားနီလန်းတစ်ခုရှိသေးလားဟုမိုက်ကမေးသည်ရှိတာပေါ့ကွာဒါပေမဲ့အဲ့ဒါကိုလူနှဲစုလောက်ပဲရှာဖွေတွေ့ကြတယ်ကွာအဲ့ဒီနီးကဘလို့လဲဟင်မိုက်ကမေး၏မင်းတို့အလုတ်လုတ်ရင်ငါနဲ့တွဲပြီးလေ့လာရင်ရှာဖွေတွေ့လိမ့်မယ်လို့ငါမျှော်လင့်ထားတာအဲ့ဒီနီးပဲပေါ့ဒါကြောင့်ငွေပေးတဲ့ပုံစံအားလုံးရုတ်တိမ်ထားတာပေါ့အရေးမွဲကလေးလောင်ပြောမပြန်နိုင်ဘူးလားမိုက်ကမေးကျွန်တော်တို့စူးစားပန်းစားအလုပ်လုပ်နေရတာညင်းငွေလာပြင်အထူးသဖြင့်ဘာမှမရပဲလှုပ်ပေးနေရတာကိုပေါ့အင်းပထမအဆင့်ကမန်းနဲ့စကားကိုပြောဖို့ကျွန်တော်တို့လိန်မပြောကြပါဘူးကျွန်တော်ပြောလိုက်မင်းတို့လိန်ပြောနေတယ်လို့ငါမပြောပါဘူးမန်းနဲ့စကားကိုပြောဖို့သာငါပြောတာဘယ်အကြောင်းကိုအမှန်တမ်းပြောရမှာလဲမင်းဘလို့ခံစားရတယ်လဲဆိုတာပေါ့မင်းတခြားဘယ်သူကိုမှပြောပြဖို့မလိုဘူးမင်းကိုမင်းပဲပြောရမှာဒီမန်းညာနယ်ကလူတွေဥစီမှာအလလုံနေတဲ့လူတွေမင်းစမာတင်တို့တွေဟာအဲ့ဒါလို့မလုပ်ကြဘူးလို့ဥစုလိုတာလိုက်ငါတော့တဲပြီးမထင်ဘူးအဲ့ဒီအစားသူတို့ဟာပိုက်ဆံမရှိမှကိုကြောက်ကြတယ်အဲ့ဒီအကြောက်စိတ်ဓာတ်ကိုထိတ်တိုက်ရင်ဆိုင်ဖို့တွေးခေါ်စံစားရမယ်အစားသူတို့ကတုံ့ပြန်လှုပ်ရှားကြတယ်သူတို့ဟာအုံနောက်တုံးပြီးတုံပြန်လှူရှားရမယ်အစားစိတ်ခံစားချက်နောက်ကိုလိုက်ပြီးတုံပြန်လှူရှားကြတယ်လေပြပချမ်းသာကကျွန်တော်တို့နေရောက်ဤခေါင်းကိုပုတ်ပြပြီးပြောသည်အဲ့ဒီနောက်တူတူလက်ထဲမှာငွေကလေးနည်းနည်းရသွားရောအဲ့ဒီမှာတခါပျော်ရှင်ကြည်နူးမှုစန္ဒာနဲ့လောဘဆိုတဲ့စိတ်ခံစားချက်တွေကလွမ်းမိုးလာပြန်ရောဒီတော့စဉ်းစားကြံစားရမယ်အစားနောက်တခါတုံပြန်လှူရှားကြပြန်ရောဒါဆိုတူတူရဲ့စိတ်ခံစားချက်တွေကတူတူအတွေးကိုလွမ်းမိုးနေတာပေါ့နော်ဟုမိုက်ကမေးသည်အဲ့ဒါအမှန်ပေါ့တူတူပဲလို့ခံစားရတဲ့ဆိုတာကိုအမှန်တမ်းပြောရမယ်အစားခံစားချက်နောက်ကောက်ကောက်ပါအောင်လိုက်ပြီးတုံ့ပြန်လှူရှားကြတော့တာပဲအဲစဉ်းစားစင်ကြယ်မှုတော့မလုပ်ကြဘူးတူတူကကြောက်ရွံ့မှုကိုခံစားရတယ်ဒီတော့အလုတ်တွားတယ်ပိုက်ဆံကကြောက်ရွံ့မှုကိုဖြည်းဖြောင်းပေးလိုက်မယ်လို့မျှော်လင့်ကြတယ်တကယ်တော့ဖြည်းဖြောင်းမပေးပါဘူးအဲ့ဒီကြောက်စိတ်အဟောင်းကြီးကတူတူကိုချောင်းလန့်နေဒီတော့အလုပ်ကိုပြန်သွားတယ်ပိုင်ဆံကတူတူရဲ့ကြောက်စိတ်တွေကိုငြိမ်တက်သွားစေလိမ့်မယ်လို့ညွန်လင့်ပြန်ရောပိုင်ဆံကအဲ့ဒါလိုလုံမပေးနိုင်တာတွေတွေ့ရပြန်ရောကြောက်စိတ်ကတူတူကိုထောင်းချောက်ထဲတွန့်ဖို့ထားတာလေအလုပ်လုပ်ငွေရအလုပ်လုပ်ငွေရကြောက်စိတ်ပြောက်သွားမယ်လို့ညွန်လင့်ဆိုတဲ့ထောင်းချောက်ပေါ့ကွာတူတူနေတိုင်းနေတိုင်းအိယာကထတိုင်းတူတူနဲ့အတူလိုက်ပြီးထလာတာကကြောက်စိတ်အဟောင်းကြီးလေတန်ပေါင်းများစွာချီတဲ့လူတွေဟာအဲ့ဒီကြောက်စိတ်အဟောင်းကြီးကြောင့်တညလုံးအိတ်မပြောနိုင်ကြဘူးပူပန်တော့ကနဲ့နပန်းလုံးနေရတဲ့ညတွေကိုကြော်ဖြတ်ကြရတယ်ဒီတော့တို့ဘာလုပ်ကြလဲအယံကထပြီးအလုတ်တွားကြတာပေါ့တို့ရဲ့စိတ်ကိုတရရညင်းပန်းနှိမ့်ဆက်နေတဲ့ကြောက်စိတ်ကြီးကိုအသေးတက်နိုင်မှာပဲလို့မျှော်လင့်ကြတယ်တကယ်တော့တို့ဘဝတွေကိုငွေကဦးစီးဦးဆောင်ပြုနေတာအဲ့ဒါကိုတူတူကအမှန်အတိုင်းဝန်မခံကြဘူးတူတူရဲ့ခံစားချက်တွေနောက်တော့တူတူရဲ့စိတ်ဓာတ်တွေကိုပါငွေကချုပ်ကန်ထားတော့တာပဲပြပြချမ်းသာတိတ်ဆိတ်ငြိမ်သက်စွာထိုင်နေသူစကားလုံးတွေကကျွန်တော်တို့အုံနောက်ထဲသို့စိတ်ဝင်နေသည်သူစကားတွေကိုမိုက်နေကျွန်တော်ကြား၏သူပင်မဲ့သူဘာတွေပြောနေသည်ကိုအပြည့်အဝနားမလဲကျွန်တော်သိတာတခုတော့ရှိသည်ကမန်ကရန်အလုတ်ချိန်အမီပြေးကြသည်လူကြီးတွေကိုကြည့်ပြီးမကြာခဏဆိုသလိုအတွေးကြွေခဲ့မိ၏အလုတ်တွားရတာတိတ်ပျော်ရှင်ကြည်နူးစရာကောင်းမှုတော့မရသူတို့ဒီတဲ့ဘယ်တော့မှစိတ်ချမ်းသာနေဖို့မပေါ့သူဝင်မဲ့အချောင်းတစ်ခုခုကြောင့်သူတို့ဒီအလုတ်ခွင်းတို့ကတော်ကမျောပြင်းနေကြရပုံရှိသူဆိုလိုချက်တွေထိုက်တင်တဲ့လောက်ကျွန်တော်တို့ကောင်းနေဝင်သွားပြီဆိုတာသိတော့ဖေဖေချမ်းသာကဆက်ပြောသည်ငါကတော့မင်းတို့နှစ်ယောက်အဲ့ဒီထောင်ချောက်ကိုရှောင်ရှားစေခြင်းနဲ့မင်းတို့ကအဓိကတင်ပေးချင်တာအဲ့ဒါပဲ
ချမ်းသာယုံတက်တဲ့မရင်မှန်းချနဲ့ဘာကြောင့်လဲဆိုတော့ချမ်းသာယုံနဲ့ပြဿနာကပြေလည်မသွားဘူးမပြေလည်ဘူးဟုတ်လားကျွန်တော်အားအသတင်မေးလိုက်ဤဟင်အင်းမပြေလည်ဘူးတခြားစိတ်ခံစားချက်အကြောင်းအပြီးတက်အောင်ပြောဦးမယ်လူရင်းဆန္ဒလေတချို့ကလောဘလို့ခေါ်တယ်ဒါပေမဲ့ငါကတော့လူရင်းဆန္ဒလို့ခေါ်တာပိုကြိုက်တယ်ပိုကောင်းတာတခုခုပိုလာတာပူပြောစရာကောင်းတာဒါမှမဟုတ်ပူပြီးရင်ဖူစရာကောင်းတာတခုခုကိုလူကျင်တက်မဲ့တာဟာလုံးဝတဘာဝကြတယ်ကြီးတော့လူတွေငွေရဖို့အလုပ်လုပ်ကြတယ်ဘာကြောင့်လဲဆိုတော့လူရင်းဆန္ဒကြောင့်ဒီတို့ဟာငွေနဲ့ဝယ်လို့ရမယ်ထင်တဲ့ပျော်ရွှင်မှုကိုရယူဖို့ငွေကိုလူကျင်ကြတယ်ဒါပေမဲ့ငွေကြောင့်ရတဲ့ပျော်ရွှင်မှုကတက်တန်းကိုတူတတ်တယ်ဒီတော့ပူပြီးပျော်ရွှင်အောင်ပူပြီးကြည်နူးအောင်ပူပီတက်တောင်ပူပီလုံကြုံမှုရှိအောင်ပူပီငွေလိုလာရောဒီတော့အလုတ်ကိုဖိလုတ်တယ်ကြောက်စိတ်နဲ့လူဝင်ဆန္ဒကြောင့်ငိမ့်ချက်မှုမရတဲ့တူတူစိတ်တွေကိုငွေကတက်တာပြောက်ကင်းစေမယ်လို့မျောလင့်ကြတယ်ဒါပေမဲ့ငွေကတူတူမျောလင့်တာကိုလုံးမပေးနိုင်ဘူးတတိရွေတောင်မရဘူးလားဟုမိုက်ကမေး၏တတိရွေအပါဝင်ပေါ့တကယ်တမ်းပြောရရင်တထေးတော်တော်များများချမ်းသာတာဟာလူရင်ဆန္ဒကြောင့်မဟုတ်ဘူးကြောက်စိတ်ကြောင့်ငွေကတော့ဒီကြောက်စိတ်ကိုဖျောက်ဖျက်ပေးမှာပဲလို့တွက်ကြတယ်ဒီတော့ငွေတွေတောင်ပုံရပုံဖြစ်လာအောင်စုဆောင်းကြတယ်ဒီလိုကြုံတွေ့လာရတာကကြောက်စိတ်ပိုပြီးကြီးထွားလာတာပဲဖြစ်တယ်ခုတော့ဒီငွေတွေဆုံးရှုံးသွားမှကြောက်နေပြီလေတူတို့မှာငွေတွေပုံအောရှိနေပြီမဲ့လေအလုံးနဲ့လက်နဲ့မပြတ်အောင်လုံနေတဲ့ငေါမိတ်ဆွေတွေရှိတာပေါ့သူတို့နွမ်းပါနေစဉ်တော့ငါထက်ပိုးပြီးကြောက်ရွံ့တုန်လှုပ်နေတဲ့ငါမိတ်ဆွေတန်းကြွယ်တထေးတွေရှိတာပေါ့သူတို့ငွေတွေပြက်ကုန်သွားမှကိုပိုးပြီးကြောက်ဒူးတုန်နေကြတယ်လေချမ်းသာဖို့ချမ်းသာဖို့ဆိုပြီးသူတို့ကိုမောင်းနေတဲ့ကြောက်စိတ်တွေကပိုးပြီးစိုးတထက်စိုးလာတယ်သူတို့စိတ်ထဲရဲ့ပြော့ညံ့ပြီးလူကျင်တက်မဲ့တဲ့အစိတ်ပိုင်းကပိုးပြီးကြဲကြဲလောင်လောင်အော်ဟစ်လာတယ်ငွေကစောင့်ချင်းပေးထားတဲ့အင်ကြီးရခိုင်တွေမော်တော်ကားတွေထက်တန်းစားဘဝတွေဆုံရှုံတွားရင်ဒူတို့မိတ်ဆွေတွေကဘာပြောကြမလဲဆိုတာစိုးရင်ပူပန်ကြတယ်ဒူတို့ဟာချမ်းသာတယ်ပတ်စံတွေပိုရှိလာတယ်ဒါပေမဲ့ဒူတို့တော်တော်များများဟာစိတ်ပန်းအရာကြံရမရဖြစ်နေကြတယ်ကြောင်ချောက်ချာဖြစ်နေကြတယ်ဒီတော့ဆင်းရဲသူတယောက်ကပို့ပြီးစိတ်ချမ်းသာသလားကျွန်တော်မေးလိုက်ဤဟင်အင်းငါတော့မထင်ဘူးငွေကိုမက်လွန်းတာဟာစိတ်ယောဂတစ်မျိုးဖြစ်တယ်လို့ငွေကိုရှောင်ရှားတာလဲစိတ်ယောဂတစ်မျိုးပဲထိုခိုက်တွင်ခြေစလုံးအိမ်တိုင်းလူကြီးတူကျွန်တော်တို့စပွဲနားမှာဖြတ်သွားသည်အမိုက်ပုံကြီးတစ်ခုအနီးမှာရက်ပြီးအမိုက်ပုံနဲ့မွေနောက်ရှာဖွေနေသည်ထိုလူကြီးကိုကျွန်တော်တို့တုံးရစိတ်ဝင်တစားကြည့်နေသည်ရခင်ကဆိုရင်တော့သူ့ကိုကျွန်တော်တို့လေ့လီရှုထားပေးမည်ဖဖေချမ်းသာကသူ့ပိုက်ဆံအိတ်ထဲမှာတဒေါ်လာတန်တရွက်ထုတ်ယူပြီးထိုလူကြီးကိုပြသည်ပိုက်ဆံကိုမြင်သွားတော့ချင်းနေမဲ့လူကြီးချက်ချင်းပြေးလာတယ်ပိုက်ဆံကိုယူတယ်ကျေးဇူးတင်စကားတွေအများကြီးပြောတယ်ပြီးတော့ကန်ကောင်းထောက်မှစွာရလာတော့အတပြန်ငွေစကိုကင်ပြီးဝမ်တာအာရလစ်သွားတော့ဤငါအလုတ်သမားအများစုဟာသူနဲ့တိတ်မထူးလာဘူးအိုးကျုပ်ကငွေကိုတိတ်အာရုံစိုက်တာမဟုတ်ဘူးလို့ပြောတဲ့လူတွေအများကြီးငါတွေ့ဦးတာပေါ့ဒါပေမဲ့လည်းသူတို့ဟာတနေ့၈နာရီလောက်ရတဲ့အလုတ်ကိုလုပ်နေကြတာပဲအဲ့ဒါအမှန်တရားကိုညှင်းပယ်တာပေါ့ငွေကိုစိတ်ဝင်စားဘူးဆိုရင်သူတို့ဘာကိစ္စအလုပ်လုပ်နေကြတယ်လဲအဲ့ဒီတွေးပုံတွေးနေဟာငွေကိုချစ်ချစ်ပါအောင်စုတဲ့လူတယောက်ထက်တောင်စိတ်တစဆန့်သေးတယ်ထိုနေရာမှာထိုင်ပြီးဖဖေချမ်းသာပြောတဲ့စကားတွေကိုနားထောင်ရင်ကျွန်တော်စိတ်ကကျွန်တော်အဖေရင်ပြောတဲ့စကားတွေကိုပြန်ပြီးကြားရောက်မိ၏ဖဖေအချိန်ပေါင်းမရေတွက်နိုင်အောင်ပြောခဲ့သည့်စကားတွေကတော့ငါကငွေကိုစိတ်ဝင်စားဘူးကွာဟူ၏နောက်ပြီးငါအလုတ်လုပ်နေတာငါအလုတ်ကိုမျက်နှိုးလို့ဟုလေသူ့ကိုယ်သူကာကွယ်ပြောတတ်သေးသည်ဒီတော့ကျွန်တော်တို့ကဘာလုပ်ရမလဲကြောက်စိတ်နဲ့လောဘတွေတစွန်းတစမှမရှိတော့တဲ့အထိငွေရဖို့အလုံးမလုပ်ရဘူးလားကျွန်တော်မေး၏မဟုတ်ဘူးအဲ့ဒါလိုလုပ်တာအချိန်ဖြုန်းရပဲရောက်မယ်လူဆိုတာစိတ်ခံစားချက်တွေနဲ့ဖွဲ့စည်းထားတာစိတ်ခံစားချက်တွေရှိမှလူပီတတာစိတ်ခံစားချက်ဆိုတာလှုပ်ရှားနေတဲ့စွမ်းအားပဲမင်းတို့ရဲ့ခံစားချက်တွေကိုမမှန်ကန်ကန်သုံးသပ်မင်းတို့ရဲ့စိတ်နဲ့ခံစားချက်ကိုမင်းတို့တို့အကျိုးရှိအောင်အတုံးချ
မင်းတို့ကိုမင်းတို့အကျိုးမဲ့အောင်အသုံးမချနဲ့အောင်မလေးဗျာဟုမရေရွတ်လိုက်၏ငါခုပြောသွားတာတွေကြောင့်စိတ်မညစ်ကြနဲ့နောက်နေ့တွေနောက်နေ့တွေကြာလာတော့ဒီစကားတွေဟာပိုပြီးအတိတ်ပဲရှိလာလိမ့်မယ်မင်းတို့ရဲ့စိတ်ခံစားချက်တွေကိုလိလအကဲဖြတ်သူအဖြစ်နဲ့ပဲနီးတုံ့ပြန်လှောက်ရှားသူမဖြစ်စေနဲ့လူများစုဟာသူတို့ရဲ့စဉ်စားတွေးခေါ်မှုကိုသူတို့ရဲ့စိတ်ခံစားချက်တွေကဥဆောင်နေတယ်ဆိုတာမသိကြဘူးကွာမင်းတို့ရဲ့စိတ်ခံစားချက်ဟာမင်းတို့ရဲ့စိတ်ခံစားချက်တွေပဲဒါပေမဲ့ကိုယ်ပိုင်စဉ်စားတွေးခေါ်မှုပြုတတ်အောင်တော့လိလသင်ကြားရမယ်ကွာဥပမာတစ်ခုလောက်ပေးနိုင်ရလားသိရတာပေါ့ငါတော့အလုပ်တစ်ခုရှာဖို့လိုနေပြီလို့လူတစ်ယောက်ကပြောလာပြီဆိုရင်စိတ်ခံစားချက်တစ်ခုကစဉ်စားတွေးခေါ်မှုကိုဥဆောင်ပြုလုပ်နေတာဖြစ်ဖို့အလားအလာများတယ်ပိုက်ဆံမရှိမှကြောက်စိတ်ကအဲ့ဒီတွေးကိုမွေးထုတ်ပေးတာဒါပေမဲ့လူတွေကပေးစရာကြွေးတွေရှိနေရင်ငွေလိုလာကြတာပဲမဟုတ်လားဟုတ်တာပေါ့လိုလာကြတာပေါ့ပြောတာကစဉ်စားတွေးခေါ်မှုကိုခဏခဏဆိုသလိုဥဆောင်နေတာကကြောက်စိတ်လို့ပြောတာပါကျွန်တော်တဘောမပေါက်ဘူးဟုမိုက်ကပြောသည်ဥပမာအဖြစ်ပြောရရင်ငွေကြေးမလောက်မငါဖြစ်မှကြောက်တဲ့စိတ်ပေါ်လာပြီဆိုရင်အဲ့ဒီကြောက်စိတ်ပျောက်သွားအောင်ငွေစားနည်းနည်းပါးပါးရမယ်အလုပ်တစ်ခုကိုချက်ချင်းပြေးရှာရမယ်အစားကိုကိုကိုမိခွန်းတစ်ခုမေးကြည့်ဖို့ကောင်းတယ်အလုပ်တစ်ခုဝင်လို့တာဒီကြောက်စိတ်ရေရှည်ပျောက်သွားဖို့အကောင်းဆုံးအဖြေဟုတ်ရဲ့လားလို့ငါအမြင်မှာတော့အဖြေကဟင့်အင်းပဲအထူးသဖြင့်မင်းတို့လူတဦးရဲ့တက်တက်တာလုံးကိုလမ်းမျောကြည့်ရင်ပေါ့အလုပ်တစ်ခုဝင်လုပ်တယ်ဆိုတာရေရှည်ပြဿနာတစ်ရက်ကိုရေတို့ဖြည့်ရှင်းနည်းပဲကွာဒါပေမဲ့ဖဖေအမြဲတမ်းပြောတာကတော့ကျောင်းနေအဆင်ကောင်းကောင်းရအောင်ကြိုးစားဒါမှအမခံရရှိတဲ့အလုပ်တစ်ခုရမှာတဲ့ကျွန်တော်အတွေးရှုပ်ရှုပ်ဖြင့်ရင်ဖွင့်လိုက်ဤဟုတ်တယ်သူအဲ့ဒါပြောတာကိုငါတဘောပေါက်တယ်လူများစုကအဲ့ဒီနီးကိုအကြံပြုကြတယ်အဲ့ဒါဟာလူများစုအတွက်တော့အကြံကောင်းညံကောင်းပဲဒါပေမဲ့လူတွေအဲ့ဒီအကြံပြုချက်ကိုပေးရတဲ့အခြေခံအကြောင်းရင်းကတော့ကြောက်စိတ်ကြောင့်ပဲကျွန်တော်ကိုဖေဖေဒီစကားပြောတာသူကြောက်လို့လို့ဥစုလို့တာလားဟုတ်တယ်မင်းဝင်ဝင်ရအောင်မရှာနိုင်ပဲလူတော်သူတော်မတို့မှသူကြောက်နေတယ်လေငါပြောတာကိုတလွယ်အတိတ်ပဲမကောင်းနဲ့သူမင်းကိုချစ်ပါတယ်မင်းကိုအကောင်းဆုံးဖြစ်စေခြင်းနဲ့သူဒီလိုကြောက်တာလျော်ကန်တင့်မြတ်တယ်လို့ငါထင်ပါတယ်။ပညာရေးတစ်ခုနဲ့အလုပ်တစ်ခုဟာအရေးကြီးပါတယ်။ဒါပေမဲ့အဲ့ဒါတွေကကြောက်စိတ်ကိုမထိန်သိမ်းနိုင်ဘူး။ပိုက်ဆံကလေးနည်းနည်းပါးပါးရဖို့မနှက်မိုးလင်းရင်ကြုံယုံထရတဲ့ကြောက်စိတ်မင်းကြောင့်တက်မှဖြစ်မယ်ဆိုတဲ့အစွဲလန်းကြီးဖြစ်ပေါ်နေစေတဲ့ကြောက်စိတ်အတူတူပဲပေါ့ကွာ။ဒီတော့ဥကကောဘယ်လိုကြံပေးမလဲ။ငါကတော့မင်းငွေရဲ့စွမ်းအားကိုပိုင်ပိုင်နိုင်တဲ့အသုံးချတတ်အောင်သင်ပေးခြင်းနဲ့အဲ့ဒီစွမ်းအားကိုကြောက်မနေအောင်ပေါ့အဲ့ဒီအကြောင်းကိုသူတို့ကကြောက်မှသင်မပေးကြဘူးမင်းအဲ့ဒီပညာကိုမတတ်ရင်မင်းဟာငွေရဲ့ကြေးကျွန်တယောက်ဖြစ်သွားလိမ့်မယ်နောက်ဆုံးတော့ရေးရေးကလေးအတိတ်ပဲပေါက်လာပါပြီသူကကျွန်တော်တို့ကိုအမြင်ကျေစေခြင်းဒီမစ်မာတင်မမြင်နိုင်တာသူ့အမှုထမ်းတွေမမြင်နိုင်တာသူမဟုတ်ငွေကိစ္စနဲ့ပတ်သက်၍ကျွန်တော်ဖေဖေမမြင်နိုင်တာတွေကိုကျွန်တော်တို့မြင်ဖို့သိဖို့သူခိုင်းနှိုင်းတဲ့ဥပမာတွေဒီသူပြောစင်ကတော့ရက်ဆက်လွန်းရာမဆန္နာလွန်းရာရောက်သည်ထင်ရ၏ဒါပေမဲ့သူစကားတွေကိုကျွန်တော်ဘယ်တော့အခါများမမေ့တော့ထိုနေ့ကပင်ကျွန်တော်အမြင်ကျေလာသည်နောက်ပြီးလူများစုရှိမှရှိနေသည့်ထောင်ချောက်ကိုကျွန်တော်မြင်သာထင်သာဖြစ်လာ၏မင်းတို့ဘာသိလဲငါတို့အလုံးဟာနောက်ဆုံးတော့အလုတ်သမားတွေကြီးပါပဲအလုတ်လုတ်တဲ့အဆင့်တွေဒါမတူညီကြတာငါကတော့မင်းတို့နဲ့အဲ့ဒီဘဝထောင်ချောက်ကိုရှောင်တိန်ခွင့်ရစေချင်တာပါပဲ။ကြောက်စိတ်နဲ့လူဝင်ဆန္ဒဆိုတဲ့စိတ်ခံစားချက်တွေကြောင့်ဖြစ်ပေါ်လာတဲ့ထောင်ချောက်။အဲ့ဒီခံစားချက်နှမျိုးကိုမင်းတို့အတွက်အကျိုးရှိအောင်သုံး။မင်းတို့အတွက်အကျိုးရုပ်အောင်မတုံးနဲ့။မင်းတို့ကိုငါတင်ပေးချင်တာအဲ့ဒါပဲ။မင်းတို့ငွေတွေတပုံကြီးရယုံလောက်တင်ပေးဖို့ငါအာတီတမရှိဘူး။အဲ့ဒီငွေတွေတပုံကြီးကကြောက်စိတ်ကိုကလူဝင်ဆန္ဒကိုပါမထိန်ချုပ်နိုင်ဘူး။ကြောက်စိတ်နဲ့လူအင်ဆန္ဒကိုအရင်မထိန်ချုပ်နိုင်ပဲငွေကြေးချမ်းသာလာရင်မင်းတို့ကြေးကြီးစားကျွန်ွေပဲဖြစ်လာလိမ့်မယ်ဒီတော့အဲ့ဒီထောင်ချောက်ကိုကျွန်တော်တို့ဘလို့ရှောင်ကွင်းရမလဲဟုကျွန်တော်မေးလိုက်၏စင်ရမွေးတိမ်မှုဒါမှမဟုတ်ငွေကြေးမပြည့်စုံမှုဖြစ်ပေါ်လာတဲ့အကြောင်းရင်းကကြောက်စိတ်နဲ့အတိညာခေါင်းပါမှုပဲလူတွေထောင်ချောက်ထဲကမထွက်နိုင်တာကို့ဘာသာကိုဖန်တီးတဲ့ကြောက်စိတ်နဲ့အတိညာခေါင်းပါမှုကြောင့်ပဲဒီတော့မင်းတို့နှစ်ယောက်ကြောင်းတက်ကြပါတက်ကတူဘွဲတွေယူကြပါငါကမင်းတို့ကို
ထောင်ချောက်ထဲမရောက်အောင်တင်ပေးပါမယ်။ဘဟေဒီဤအဖြေတွေတစချင်းပေါ်လာပြီ။ကျွန်တော်ဖေဖေထက်တန်ပညာတတ်ကြီးသည်ပညာတွေအများကြီးတတ်၏။အစင်မြင့်ဝမ်းကြောင်းအလုပ်တစ်ခုရှိ၏။ဒို့တော့ငွေကြေးကိုခိုင်းစေနီ။ဒို့မဟုတ်သူကြောက်စိတ်တွေကိုထိချုံနီးတွေတော့ကျောင်းကတင်မပေးလိုက်။ခုလိုရှင်းသွားပြီ။ကျွန်တော်အနေဖြင့် ဖေအင်းအူးထံမှအတူချမ်းသာပြီးအရေးကြီးတော့ပညာရည်များကိုတင်ယူလေ့လာနိုင်ပေပြီ။ဖေဖေကပတ်စံမရှိမှကြောက်တဲ့စိတ်အကြောင်းပြောပြခဲ့တယ်။ငွေလိုချင်တဲ့ဆန္ဒကကျွန်တော်တို့ရဲ့အတွေးကိုဘယ်လိုထိခိုက်စေလို့လဲ။မိုက်ကမေးသည်။မင်းတို့ကိုလောက်ခတိုးပေးတဲ့နီးနဲ့ဆွဲဆောင်တော့မင်းတို့ဘယ်လိုခံစားရလဲ။မင်းတို့ရဲ့လူဝင်ဆန္ဒတွေတိုးလာတာတတိထားမိကြရဲ့လား။ကျွန်တော်တို့ခေါင်းညိတ်လိ
နေတွားပြီးစဉ်းစားချင့်ချိန်နိုင်စွမ်းရှိလာတယ်။အဲ့ဒါဟာအရေးကြီးဆုံးပဲ။ငါတို့မှာကြောက်စိတ်နဲ့လောဘဆိုတဲ့ခံစားချက်တွေအများအားရှိနေမှာပဲ။ခုချိန်ကစပြီးမင်းတို့အတွက်အရေးကြီးဆုံးကအဲ့ဒီစိတ်ခံစားချက်တွေကိုမင်းတို့အကျိုးရှိအောင်နောက်ပြီးရေရှည်အကျိုးရှိအောင်အသုံးချတတ်ဖို့ပဲ။မင်းတို့ရဲ့စဉ်းစားတွေးခေါ်မှုကိုအဲ့ဒီစိတ်ခံစားချက်တွေကဥဆောင်ပြီးမင်းတို့ကိုခိုင်းတွားခွင့်မပြုလေနဲ့။လူများစုဟာကြောက်စိတ်နဲ့လောဘကိုဒီလိုအကျိုးမဲ့ရမယ့်ကြောင်းအတွက်အတုံးချတယ်ကွာအဲ့ဒါဟာအသိဉာဏ်ခေါင်းပါမှုရဲ့အစပဲဒီလိုဟာငွေနောက်တကောက်ကောက်လိုက်ကြတယ်အဲ့ဒါလိုစိတ်ခံစားချက်ဥဆောင်တဲ့အတွေ့တွေဟာဒီလိုကိုဘယ်ဘဝရောက်အောင်ခေါ်သွားနေတယ်ဆိုတာမစင်ခြင်းမစင်းစားကြဘူးအဲ့ဒီအဖြစ်ကဘာနဲ့တူတယ်လဲဆိုတော့လဲတစည်းကိုဆွဲလာတယ်မြေးတစ်ကောင်နဲ့တူတယ်ကွာသူ့ပိုင်ရှင်ကမီးရဲ့နှာခေါင်းနားလေးမှာမုံလောက်ဥတလုံးတွဲလောင်းချပေးထားတယ်။ပိုင်ရှင်ကတော့သူသွားကြည့်ရန်လျှောက်သွားတာပဲ။ဒါပေမဲ့မီးခမားမှာတော့မုံလောက်ဥကိုဆားရနိုးဆားရနိုးနဲ့အာယုံမာပြီးလိုက်နေတာကလား။နောက်နေ့ကျတော့လေဒီမီးလိုက်နေရမယ်မုံလောက်ဥတလုံးရှိနေပြန်ရော။ဒါဆိုကျွန်တော်စိတ်ထဲမှာဘေ့စ်ဘောလက်ရည်အသစ်တို့တကြားချောင်းနဲ့ကစားစရာအယုတ်တွေကိုမြင်အောင်ကြည့်လိုက်တာနဲ့မြင်းရဲ့မုံလာဥလိုဖြစ်လာတာပေါ့ဟုတ်လားဖေဖေဟုမိုက်ကမေးဤဒါပေါ့နောက်အသက်ကလေးနည်းနည်းကြီးလာတော့မင်းရဲ့ကစားစရာအယုတ်ကလေးတွေကပိုပြီးဈေးကြီးလာရောမော်တော်ကားတက်မော်တော်ဘုတ်အီယာမအင်ဂျီမင်းတူငယ်ချင်းတွေထင်ကြီးအောင်လေကြောက်စိတ်ကမင်းကိုတကားအပြင်ရောက်အောင်တွန်းထုတ်တယ်လူရင်းဆန္ဒကမင်းကိုခေါ်တယ်ကြောက်ဆောင်တွေနဲ့တွေ့အောင်မြူဆွဲဖျားယောင်းနေအဲ့ဒါထောင်ကြောက်ပေါ့ဒီတော့အဖေကပါလဲဟုမိုက်ကမေးသည်ကြောက်စိတ်နဲ့လူဝင်ဆန္ဒတွေပူပြီးပြင်းထန်လာစေတာကအသိဉာဏ်ခေါင်းပါမှုကွအဲ့ဒါကြောင့်ငွေတွေတောက်တောက်လဲချမ်းသာတယ်လူချမ်းသာတွေပူပြီးချမ်းသာလာလေကြောက်စိတ်တွေပိုကြီးလာလေဖြစ်တာပေါ့ငွေဟာမောင်းလာဥပဲအာယုံမားမှုပဲတကယ်လို့အဲ့ဒီမိတာအချိန်တည်းတည့်ရလုံးခြုံငုံကြည့်နိုင်မြင်နိုင်ရင်မောင်လာဥနောက်ကိုဒီဇိုင်းမမလိုက်နေဖို့ကိုပြန်ပြီးစင်စားတော့မှာပဲဖေဖေချမ်းသာကဘဝဆိုဒီမှာအသိဉာဏ်မဲ့မှုနည်းညာအလင်းရောင်အကြာရုံးကန်လှုပ်ရှားနေရခြင်းဖြစ်ကြောင်းဆက်ရှင်းပြသည်လူတူဦးဒီမိမိဤစိတ်တနာအကြောင်းသိနာလေအောင်ရှာဖွေစူးစမ်းမှုရက်ဆိုင်လိုက်တဲ့နည်းအသိဉာဏ်မဲ့မှုဖြစ်ပေါ်လာသည်ဆို၏အဆိုပါရုံးကန်လှုပ်ရှားမှုသည်ဖြိုးကနဲဖြက်ကနဲဆုံးဖြတ်ချက်တစ်ခုဖြစ်ကြောင်းအမြင်ကျင်ကျင်ထားမီလားသို့မဟုတ်အမြင်ကျင်ကျင်ဖြင့်တင်ယူလေလာထားမိလားဆိုသည့်ဆုံးဖြတ်ချက်ဖြစ်ကြောင်းရှင်းပြသည်ငါပြောမယ်စာတင်ကျောင်းဆိုတာအလွန်အလွန်အရေးကြီးတယ်မင်းတို့ဟာလူအဖွဲ့အစည်းမှာအတုံးဝင်သူတူဖြစ်အောင်ကျောင်းနေတယ်ကျွမ်းကျင်မှုတည်းရဓမ္မမဟုတ်ဝမ်းကျောင်းပညာတည်းရတင်ယူတယ်လူအဖွဲ့အစည်းတိုင်းမှာကျောင်းဆရာတွေဆရာဝန်တွေစက်ပြင်ဆရာတွေအနုပညာရှင်တွေထမင်းချက်တွေစီးပွားရေးသမားတွေရဲသားတွေမိသက်သမားတွေစစ်သားတွေလိုအပ်တာပဲเจ้าတွေကတူတူကိုလေ့ကျင့်ပေးတယ်။ဒါမှလူအဖွဲ့အစည်းကြီးရှင်တန်ဖွင့်ဖြိုးလာမယ်လေ။စိတ်မချမ်းသာစရာကောင်းတာကလူများစုအတွက်စာတင်เจ้าဆိုတာအဆမဟုတ်ပဲအဆုံးဖြစ်နေတာပဲ။အချင်းအချာကြီးအတန်မဲ့နေသည်။ဖေဖေချမ်းသာကပြုံးလေးရဲ့။ထုံလေးကသူပြောသမျှအားလုံးကိုကျွန်တော်အတိတ်ပဲမပေါ့။သို့တော့ကြီးမြတ်သောဆရာများစု၏အရှိန်အဝါအတိုင်းတူတူ၏စကလုံးများကနောက်နှစ်ပေါင်းများစွာကြာညိတိုင်းဆက်လက်တင်ပြနေစေဖြစ်သူတို့မရှိတော့တာကြာမြင့်ကြာရှည်ဖြစ်တော့လဲဒီတို့ရီစကလုံးများသည်ယနေ့ထက်တိုင်ကျွန်တော်ရင်ထဲမှာရှင်သန်နေစေပြီဒီနေ့ငါပြောတာတွေကနည်းနည်းကျန်းတယ်လို့ဖြစ်နေတယ်ကွာအကြောင်းတစ်ခုခုကြောင့်ကျန်းရတာပါဒီစကားတွေကိုမင်းတို့အမြဲတရိယာနေစေခြင်းနဲ့လေ
Mino miss matengo, a mietrian is a gene. Me de gango, a mietrian is a gene. Mino ye, senza tricomugo, chausine, lu in sanaga, pecai nibi sura, tri metami, mino boye, ti mazo, tam jauje, chatuanine sura, pero mammailine. Go a matui, gante pogue meabe, chausi dune, shentan niare boaha, naci siabe. Mushi, go say chantazime a yari, velu yare subi. Muyabo, Pimandaji, Lulu Yarale, Najiziabe. Ni legama, Lanu labi, Pesayame, a true rejao, Megalu Samja, Piare Boamuma, Niaraha. Below six seasia gauli. Laza, Wipamanaga, Kaise Nunjare, Ni Tamune, Shenda Niara, Boase Boama, Mahobu. A load to Kushini, Naboa Lonjo, say Chayabi, Lu, Duidaha, Minuku Minu Lenira, Leza Nira. Eddie Pimuha, Balao Najizia Goundle. Dajao, Pinai, Eddie Town Chow Gio, Minu, Shang Gwen Sijena. Luduebuang, Wiga, Balo Joga and Gere Sura, Nadribu Labi. Minu Edelu Mapisine. Wiga Minu Boago, a Mima Bizine, Jo Makaisine. Baseball the low, Genoru, somewhere outdo, Langwen Ladi, Pepe Chandaga, Gau Ubi, Pianpi Bilai. Tiro, a senior memune, lobaru, chop say tune, balu patane lulehu, geno me lai. We jay chow, mati namale muga, they loba jia, they chow on pantira boga. Nga upama de chu, pupiabami. See, I want dioga, do me dasu, and ne tenzebu, we bulu jenny. Tiro, segu daga, do pian lite. Tiro, do that address, segu dazi, mientelare. Tiro bapidale. เสียนดารุอัญญาสงเล่นขันยาดาบ่เสียนดารุเยจำมาอีหางวยชีอยู่ฤทธิ์แท้ซูยาลาดาบ่ติคาเสียวนี่กสิกุตากะตะไล่แต่ด้วยชีนี่ฤกะแลซีตะกะยอจ้องเสียฤกะแลโตตองจินจาเดอะดิด้วยวนๆกวนวยฤกะแลตะตวายอนอกตออเมบ่เยตุฉีกินผิดกုံนาบ่กวาเมจาเกนด้วยเสียนชันตากวาหามุกะจ้องเสียลั่นเสียจีมาลาเม Dido, Puyo Pier, Bian Pajari Pibi, Nauta, Kimmy, Lupe, Sijiku, Bio Grip, Yasi Dwalame. See a Chanta Guahamu, Jima Lunai, Jimare, Kimmy, Lupe, Sijiri, Bio Grip, Yasi Jarabe. America Halle, Eddie Lanjamo Yamide. Yazawin beat a bad lady at Jow, that day too late on me. Maruha, the mind jown sire, Nizwedri, Namerube, Mamida Gua, then Ansariku, Mamami Jabu. See no nigga, deyama behola. Geno me. Senator Seaman go get a day, a suya ocho day, Binada Lupezi de Kuma, seen only depo malubu. Degan ampioyae, seen only jadown jadie. Ili, Dagale, Diri yara manabo. Seen only dade, Patale sudo, Dinan kamba muga, we took bilade, Lovane chalcy jump. Degalo, Chamrigara, Lurigo, we jay jump ten bilaye. Lurima by sample she be. Say no, we that alame. Kudo, Johnnyga. We are yet to a little poor way, quite be thin be like day. We are so awo, but little choker yame sura, thin be like jabu. Tabby me, General Sima, see boy degaduri, she em hola. General see boy degadu that be, Maha waisa where you bogo, Pippi ama babula who, my gammy. A be barigua. Tabby me, see boy degaduriga, legend in jabi lily shida. Handalone, bandalone, selling moose sainy there, a mood and regi nyare qua. Selling moose sainy there, saying going to yaw, let her see boy long and to coo, walk away alo, pepe bamale qua. Dudodori low daga, canan rigo jime, Lurigo low pio bime, bido, long and to coo lomba, pio pio piono rabe. Edari ngati nide, papi lule suro, eddie selling mood marigo, nga low pitarago, dudodrida to coo where she de. A don't see a chabi, see no new depo. Dido, bitanari, pupo, conorabo. Selling musega, a ye jibare. Dijang will lure po di jazzy jenny. Tabi me, selling musa hale, me and Gwenji de coulon, maho debuli. Dido, a pit the cushini, dila, my ga me. She de, menuye, say canza jadrigo, don't chabi, senza da out, then you lila. Menuye, say canza jadrine, madrine. Minunia a kame a little be melo, the word to light daha, Minuye say kanzaja drigo, tain cho nine line nine ave. Dido,
Minu itu la la kau ne sura, ngati la yare. Nau dekha minu gu, bayan bo baby, piayu nole, minu say kanza cegu, usah baby, mesen zabu, nale tebo paula biane. Era ha, pertama senbo. Eri pertama senga papilo, tayi cia la leh, hu, ceno mimi. Eh, thagaro, minu para minu shapui potuja, minu. ตีอยู่ลีลาเจเน่สุยงานเนี่ยดูนิ้นสิยันชงโนกูไล่เขย่าไอ้ที่ชงโนกูดูร้านเช่าจ้าเลยตัวยามาดูร้านเจ้าเดมิโนงานเนี่ยไอ้ที่กูไล่ลายงวยอาบุลุลุ่มเอสุระใส่กูกูสนลบีงวยกูใครซาดละเลยไหมนิ้นสิยันชงโนสุระชิลุลาอุยเอชิบาตัวกบยานิ้นสิยันชงโนสุระงาดูเย่เจ้าสิเน่งาดูเย่โลบาบ่งาดูเย่เจ้าสิกูยินใส่ไหม งาดูเย่ล้อบ้างาดูเย่เปลี่ยนใจด้วยงาดูเย่มวยเตะมือเรโก้ทิ้งใจยินใส่เมสุรางาดูเย่ทรัพย์เบาเบงาดูเย่ดูเรโก้ยื้อเชยเรนี่เน่อะไรทรัพย์เบาโก้งาดูใส่เทมาชายาเรกว่าจนเราดูเรโก้ยื้อเชยเมหูลาไม่เมดีดูเฉยนี่ดีหูเดงาดูเย่ใส่ขันซาเจดูได้ต้องเปลี่ยนเล่าชามเอซางาดูบาร์ดูไม่เลสุราจุ้ยเชยเมจุ้ยเรสุรา Minu ko minu megon tuku mira le pia nai ne. Di yu kai kai pia shen mo, bobi lau jo za ra ha, kong song pia shen jen la su re megon miu po. Lu miya zu ga ro, tudu ko tudu, man jai piu ya ma tai wun li cha re. Jau se ka tudu ko so mo ni bi go. Di ro, tudu ma sen sa nai mo. Sen sa me sa, e ne ga trap di bi, a lu dwa lu cha re. Jau se ka tudu ko kai ne bi. A tudu ko, yu che ba su re tapo ga, e ra be bo gwa. เอ้าโก้จันโอรูบลูเล่าอย่างมาเลยไม่เอ็มมี่มินูโก้งาเต็มไปมาเอ็ดาเบ่บ่เบ่บ่มันนั่นมูเลยก็ฟีตะคัวกว่าคะแนนเต้าชาบีแต่กาพูกันนี่ทับยีตัวเลยต้องเปลี่ยนมูมิวพิลูเมียซาบลูจ้องยารีช่วยเฉยเส้นใจยามเมสุรางาเต็มยาบีไหมงาเบียวเกเรสกาโก้มาท่าอะไรตะคัวเล่าเดสุรางี้ชิ้นพิจารณาตะคัวยีดูพิชิมูตะคัวเบ่ดูมียาสุเย่ใส่เทม่า เจตนาตะคู่เวชีเดเอร่าก็ยีดูเจตนากว่าลากูยีเปียเมช่วยเสียงด้วยเลยคือดอจุดูบ่าวเรโก้งวยกาจูไก่เนบีจุดูเจตนากูพิเศษบ่นาตันนี่ชี้เจตนาลู่เมย์บ่เชิงเมย์ยาจาบูจุดูเย่จุยกูจุดูเย่ใส่ขันซาเจตุยกาเชิงกูเนบีจุดูเย่อุกาวนิมฮอดอบูใส่ขันซาเจตุยกาจุยร้านเนอองนาวกาจุยโตราบลูชานาทะเลพีพีโอ้ชานาราบ่ งาเดเชิงลงจานียาลาเวลูไรเอาลูกเลี้ยมาบ่สุรามิวฉันตาดูดูฮะลูเลนลูเก้าจุยเวสุรามิวโจ้เดี๋ยวฉันเอาลูกดูคู่ชามิโจ้ลากาตัวยาใช่เด็กขมยาโจ้กูมองในลูมียาบุสุรามิวจะมาดีลูกกูใช่เด็กพอเพื่อลูเลสุรออามาขันเจชิลูสุรามิวเรียงอาจายาเลยเด็กเกอร์ดินียามางาบ้าช่วยนี่เลยลูเส้นใจยามาเอ็ดลูเส้นใจลากาใส่ขันจามุลวันเนตจุยกูเป๊ะเพียบี ข้องเส้นเส้นเนี่ยจุ๊บอ่ะเชิงไปเลยอีกาตีอยู่สิบบ่จีเมียตัวติงงานสาดคู่พี่จังจันโอวันแข่งยาบามีจู่ๆเดียวดีเส้นหัวกูว่าเปลี่ยนเนี่ยจริงละจู่ๆเส้นเส้นพี่เปลี่ยนเนี่ยจริงละสุราเข้าชาติบ่อีติงงานสาดจันโอบอกว่าจะเช่าลงเลยจันโออาเจเจปุ่มปุ่มอ่ะลูกจู่ๆเปลี่ยนเนี่ยติงงานสาบาดี ทุกทีเพียงเจ้าหนี้ทุกทีเส้นเส้นเพียงมาเปลี่ยนมีเว้ลูกเลี้ยวต้องเปลี่ยนบีเปลี่ยนสูนี่มีดีข้ามยูมาบ่สูสั่งไปดูเพียงเช่าแล้วลูกชายตาดีอแมนดี้เก็บเงินทุกโลกจ้าจังเชียงบ่ายดูดูกาเงินทุกอารมณ์โลกจ้าไม่เนี่ยเจ้าหนูงาเส้นเนี่ยจุ้ยจุ้ยทุกโลกจูจ้าจ้าเจนี่ลูกชายตาดีจุ้ยนี่นี่ตัวจริงนิสัยดีหูตัวก้าเปลี่ยนดีเปลี่ยนหน้ามา ทุกโลกจะนอนรู้เรื่องนี้ที่อาเหมือนเจ้าพี่ทุกโลกสู้ยานี่แผ่นดินก็รู้เลยที่อาเหมือนดีเลยโลกอะไรเงินทุกโลกที่อาเหมือนนิรันดร์ชีดลูที่อาเหมือนนิรันดร์เลยสิจ้าตัวก็เชื่อใจเลยดิอาชาดูด้วยมีสิ่งมั่งในที่กูจุ่มยิ่งจริงสตูสันเชื่อมาเยอะท่าดีน่าพูนทรัคกาเกลีปอดูเตยอารมณ์สลบพี่เอาเลือดจ้าตาดู Minu lo ka lo jene a chao, miam miam mi ta nai ni, minu ye lu ji bo wa ha, lue gu chong mui li pi ma ve. O nao gu zong, a ka me a lo lo.
Majagin dream minogu nga pe nine, nguit, a sabang miazwa tare, nguri pilame, nilanrigo, minuye seka, nyum piale me, who, biodi. De charlie, peroma, memine a yarigo, minumian lame. Did we a messy she did a machine day, quen lan really? Eddie quen lanrigo, lumiazuha, peroma, mammy matrijabu gua, papillule, suro, did o like genidaha, nguine lonjo mugo. Dido, did o erari ve yarabo. Mino a quenlan to cugo, sabi. Mean like do like be, surane. Now to tell on a quenlan rigo. Mean no trido rabe. Mino edelo gide, mean that be surane. Not a chahari, then be me. Dilo gide mean da ona, sipulilla. Mino boye, gimazo, town jow gigo, shan quen nang lay me. Eraso, see yang namomu surago, mino beroma, twitchon canza, yamam hobu. My nature, so sign dega, general pisirigo, Judy, Miss Mardingo, Labia no city. Sazoga banjan sido pianabi, Sazoga sabwe mabi, tanjadi. Bido, no ten naibo, a doja, senza jadi, jensa jadi, sagapio jadi. Not a bad champion tedole, general nea, debubu de redwe, senza jadi, diamond jadi. Non the palolo, senza ye, diamond, a kame a lolo be jadi. Judyam Yosanini, a loche a bidule, General Miss Mardingo, Lapia no sedi. No saying, Shopia Saudi den Hari single, Dan and Dada, Niji. Sanini, I sent those at Yara Wusuro, Genoma, Shopia Saudi Webo Pesamishi. Miss Mardinga, my name Genogo, no saying, Do Lonida to Kugo, Geno Yotia to Lai. Do the Lo Lonida go, Yakinga, the Kamia, Mamian Buke, Solo Dima. Do the low lonely dago, me and do it nitty, though we may, the chain to come ya, the dee matagay me. Miss Mardinga, show piasa a pongo, napine petty, a poor bango, dain tardy. Janari alongo, got to boo on your jitero, did teddy. Legon, show piasa drigo, palo dale who, janel me jido, Eddie saw drigo, limpia de, show piasa o pianchi the ma, saw did we la be a car, a pong a poor chango, do see a lady. Tama, a tree well, yamali. Now the night also, do la rome who, shame yadi. My nature, no, the night long long sound needy, majami, sao pianchi the ma yaw ladi. Genorugo, sao tree, a tree well, yamala who, genor me gidi. Mino, these stores I'm a little needy. Now be, my yobia sao drigo, pian yama sahu suing, minule yama bo who, tobogo a pity. Genoruni yaw eat, trepen longa, pian let a dead one lady. My e mimima, a thumb of beauty, Nini tat a camp boot to can she needy. Two cango, General Shin Lindy. Be your two canary, yabam yazwaro, show piasa outry, soup bone tardy. Majami a drink, General E, show piasa o sati dago, puin lai. My e nimalego, a low can tardy. Duga, si bulila yala, wadana body. Sati daimu pitcheni. Duga, show pia la paddi galidango, peka, the say sinzi downy. Saji Daigo, Nizin, Jamlo BJ, Nanai Donzema, Lenai Donze T, Pwenny, Nina Wenjema Galeri, Bedumasu La 90. Saji Dai Pwenjin Adrin, the Sazen Baby, Go Panin the Lao Palo Yadi, Dudu Devo Jadi, Shubia to Owilin, the Sazen Piama Sudo, Genodu Saji Dai Ma La Palin, Nanai Adrin, Lingha O Palo Yadili, Maini Maliga, Galeri Bialin Society, Saudi Pamadwazian. Duga, Sao Drigo, Sanitaja, Tain City. Denile, Kale Peneo Laja. Nese, say ye muddy. Kaleri e matche. We panja drigule ye mad tardy. My name, General, don't lie alone on the belly in Piamia. Go to the man, I say, Dola Yajadi. My inimaligo, the belly in the Dola Bedi. My name, General Garo, Stozaima, a low salodi. Sadoza didima, Shopia Saudi, like Sudi. Sao Drigo, Bian Yang Masava Sudi Grigo, General Tain Tardy. Saudi, Sopia Lomaga Sopia Lali, General Misho Piedili. Saji Dai Quetuku Pimu, Jansi Didi. Duro, my inimalilo. Yongi Sechayabi, Sepa Labba, Lelomidu, the Udalibi, Shamia. When I gong Dio Yabu, Palau Kakejau, Ninga Yuebua Gregabi, General Tigayai. Saji Dai Sapwembi, Dona Ajari. Saji Dai Tema, Shamwe Pit Dwari. The Chaya Guama, Luzo Gledu Yau Labi, Jamwe Pandi Jam Pi. Sajiago, Bailai Po, my Pibiga, Jam Bedi. Genorule, Stozaima, a little chingo, yes, sign like Jai.
Babi Pipi, Pipi Chantaga, Say Losha de Joanity. General A. Tembebu, the Cha Chang Yari, she needed. Do Tembedi Tingan Sago, General A. Tem Yandi Dre, Do Wan Taniti. General Niaudi, General Josie Badwe, we go kind at Drabi. Sadozaima, Lokama Yabe, A Lolo Yadi Dre, General Rudi, we pin me, quite land to go potto now. Mayamani sends our Jan Saga Jadi. General Gubai, Shopia Sao Saji Dai Punlight Champion, Gumwe Gu Shagadi, Gumwe Gu Tangedi, General Lotion, the Yayogu, Mami Koge, Amakoge, the Longai, a council by Ma, Longanguini, General Guranja Shimini Dai, General Adua, we trendy Jimmy P. General Wiga, General Adua, a little low beijing, General A, Loka Bimiasa, the Jamaga, Mia Pianwigu, Pippi Chantaga, Bigger Lady.